အားလုံးပဲမင်္ဂလာပါခင်ဗျာပရလောကဝိတုဇ္ဇလန်တွေကိုတင်ဆက်ပေးရမချိန်ကြာရလို့လာပြန်ပါပြီဒီညတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူတွေးဆက်ကရဲ့ကညာစင်တိုင်းဆွဲဇာတ်လမ်းလေးအပိုင်း1ကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ဒီဇာတ်လမ်းလေးမတင်ဆက်ခင်ကျွန်တော်ရဲ့ဒုတိယ channel လေးဖြစ်တဲ့ Family မြန်မာ channel လေးကိုလည်း subscribe လုပ်ပေးဖို့တောင်းဆိုပါရစေခင်ဗျာဒီ channel လေးကနေဟာတာဗီဒီယိုတွေမိဘမေတ္တာပွဲဇာတ်လမ်းတွေပရလောကဇာတ်လမ်းတွေနဲ့ပညာပေးဇာတ်လမ်းတွေကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ် Family မြန်မာ channel ရဲ့ link လေးကိုတော့ကျွန်တော်အောက်က description ထဲမှာထည့်ပေးထားပါမယ်ခင်ဗျာအင်းဝမျိုးကိုတက်ကြိတ်8263ခုနှစ်မှာသရုံးမင်းမြတ်ကစပြီးတော့တည်ထောင်ခဲ့တယ်။ဘယင်နာရပရိတိုင်အောင်မင်းတဆက်၄ပါတိုင်အောင်စိုးစံအုပ်ချုပ်ခဲ့ရာတက်ကြိတ်888ခုနှစ်ကိုရောက်တဲ့အခါမှာတော့ရှမ်းစော်ဘာမိုးညင်းစလုံးလက်ကိုကျောက်ခဲ့ရတယ်။မိုးညင်းစလုံးကအင်းဝကိုရတဲ့အခါမှာတော့ကားတော့တူဟန်ဘွားလက်ကိုအပ်ပြီးတော့နေရက်ကိုပြန်သွားတယ်။တူဟန်ဘွားကမင်းစိုးမင်းညစ်တစ်ပါးဖြစ်တယ်။ဘာသာသာသနာကိုဖျက်ဆီးတယ်။အမျိုးကိုဖျက်ဆီးတယ်။အင်းဝကိုရတဲ့အခါမှာတော့တူဟန်ဘွားနဲ့ရှမ်းစစ်သားအပေါင်းတို့ကတမျိုးလုံးမှရှိတဲ့မိန်းမတွေကိုဖမ်းဆီးခေါ်ဆောင်ပြီးတော့တာမယာပြုကြတယ်။ဒါကြောင့်မဲအင်းဝနဲ့အဲ့ဒီနယ်တဝိုင်းမှာရှိတဲ့မိန်းမပြုမိန်းမငယ်တွေကနေစရာမရှိအောင်လို့ကြောက်ရွံ့ထိတ်လန့်နေဖြစ်ကြရတယ်။ဟိုရင်တော့ကတော့မြင့်ငယ်မြည်ရဲ့အရှိတ်ကမှမနော်ရမဥယျာဉ်ကြီးရှိတယ်။အဲ့ဒီဥယျာဉ်ကြီးနဲ့အနည်းတဝိုင်းမှာလည်းရွာတွေရှိကြတယ်။အဲ့ဒီရွာတွေထဲမှာမှမနော်ရမရွာကြည်ကျစီကားရွာကြီးတကအကြီးဆုံးပဲအဲ့ဒီရွာမှာနေကြသူတွေကစီးပွားဥစ္စာအဆင်ပြေပြီးတော့အေးချမ်းစွာနေထိုင်ကြသူတွေဖြစ်တယ်မနော်ရမရွာမှာတော့အင်ဂျီပေါင်း100ကျော်ခန့်ရှိပြီးရွာလူကြီးကဦးမျက်ဆန်ဆိုသူဖြစ်တယ်ဦးမျက်ဆန်ကရိုးသားဖြောင့်မတ်သူဖြစ်တာကြောင့်တရွာလုံးကလေးစားကြတယ်သူမှာလက်မရမီအများအများပိုင်ဆိုင်ထားပြီးတော့စီးပွားဥစ္စာနဲ့ပြည့်စုံတယ်အင်ဝမျိုးတော်ကိုမြမဘီရင်တွေအုပ်စိုးစင်တော်ကတော့မနော်ရမရွာကြီးမှာအခွန်တော်ဆက်တက်ရတဲ့ရွာကြီးတွေဖြစ်ခဲ့တယ်။အဲ့ဒီရွာနဲ့မနီမွေးမှာမနော်ရမဥယျာဉ်ရှိတာကြောင့်လည်းပို့ပြီးတော့လူသိများတယ်။ရွာလူကြီးဦးမျက်ဆန်နဲ့ဇနီးဖြစ်သူဒေါ်ရွှေမုံတို့မှာတားယောက်ကြလေးမထုံကပဲနဲ့တမီးသုံးယောက်သာထုံကခဲ့တယ်။တမီးသုံးယောက်ကတယောက်နဲ့တယောက်အသက်နှစ်နှစ်ခန့်သာကွာခြားတယ်။အကြီးဆုံးတမီးဖြစ်သူမြားနှင်းဖြူကတော့24နှစ်အလက်ဖြစ်သူမြားသိန်းကျော်က22နှစ်အငယ်ဆုံးတမီးဖြစ်သူမြဝင်းသူပင်အသက်20အရွယ်အောင်နေပြီအဲ့ဒီမိန်းကလေးတောင်းအောင်စလုံးကရုပ်ရည်ချုံမလှပ်ပါပြီလိမ္မာရင်ကျင်းမှုရှိပြီးတော့မိဘစကားကိုမိဝယ်မကျနားထောင်ကြသူတွေဖြစ်တယ်ရုပ်ရည်ချင်းလဲစင်သူအရွယ်ချင်းကလည်းမတင်မြင်ရှိကြတာကြောင့်ရုပ်ရည်ကြည့်ရင်တော့အမွှာညီမလို့ထင်ရတယ်အဲ့ဒီမိန်းကလေးတောင်းအောင်တော့မှမိဘတွေကလည်းချမ်းသာရုပ်ရည်ကလည်းချုံမလှပ်ပါတာကြောင့်လူချင်းသူတွေဝိုင်းဝိုင်းလည်နေကြတယ်မနော်ရွာမတာမကတခြားရွာမှာရှိတဲ့လူမျိုးကာလာသားတွေကလည်းစိတ်ဝင်စားကြတယ်။သူတို့နဲ့လက်ဆက်ခွင့်ရရန်မိအမျိုးမျိုးနဲ့ကြိုးစားကြတယ်။အဲ့မြာမကတိပဲနဲ့မြားနှင်းဖြူတို့ညီမတောင်းအောင်တရင်ကအင်းဝရွှေမျိုးတော်မှာရှိတဲ့လူမျိုးကာလာသားတွေအထိတရင်ပေါတာကြောင့်ဥပဒံမြင့်နဲ့လာရောက်ချင်းကန့်ကြသူတွေတောင်ရှိကြတယ်။မိပါချင်းကန့်လန့်မှုလည်းရှိကြတယ်။လုံငယ်ချင်းချင်းနှိစက်မှုရှိစေရန်ကြိုးစားကြသူတွေလည်းရှိတယ်။ဒါပေမဲ့လည်းမြားနှင်းဖြူတို့ညီမတောင်းအောင်ကတော့ဒီကိစ္စတွေကိုမစင်တာပဲအေးအေးတသာသာနေကြတယ်တကယ်လို့ဆိုတင်းစီစဉ်လာပါကအလိမ္မာတော့မိညင်းပယ်ခဲ့ကြတယ်ဘာကြောင့်လဲဆိုတော့တောင်းအောင်စလုံးကအိမ်အောင်ပြုရမှာကိုဝင်လေးနေတာကြောင့်ဖြစ်ပါတယ်အိမ်အောင်ပြုရန်ဝင်လေးရခြင်းကြောင့်ကလည်းတခြားတော့မဟုတ်ဘူးညီမတော့ရောအခုလိုအတူတူဝင်နေရပဲနဲ့အိမ်အောင်ကြောက်ပြီးပါကတကယ်တပြားစီခွဲခွာနေရမှာဆိုတော့ကြောင့်ဖြစ်ပါတယ်ငါတို့ညီမတော့ရောကရှိတဲ့ဘွားကရေစက်ပါလာကြလို့ဒါအခုဘွားမှာအတူတူနေခွင့်ရကြတာတကယ်လို့တခြားတယောက်နဲ့အိမ်အောင်ပြုလိုက်ရင်တော့အခုလုံနေခွင့်ရမှာမဟုတ်တော့ဘူးဟုတ်တယ်မမကြီးဒါကြောင့်မိဘတွေနဲ့အတူတူဒီလိုပဲနေသွားကြမယ်တိတ်လဲတူရှင်လဲတူတူပဲမကောင်းဘူးလားကောင်းတယ်ကောင်းတယ်ကျမတို့ညီမတို့ရောချစ်တူလည်းမရှာဘူးတကယ်လို့တယောက်ကချစ်တူနဲ့တွေ့တယ်ဆိုရင်တော့မှကျန်တဲ့ညီမနှစ်ယောက်ကတဘောမတူရင်မယူရဘူးငယ်စုံညီမဖြစ်သူမြဝင်းသူရဲ့စကားကြောင့်ကျန်တဲ့ယောက်ကသဘောကျစွာပြုံးနေကြတယ်သူတို့ညီမ၃ယောက်က
ရုပ်ရည်ချင်းတူတယ်လို့စိတ်သဘောထားချင်းကလည်းတူကြတာကြောင့်အပူမရှာဘဲနဲ့အခုလိုအပြိုစင်ဘွားနဲ့ပဲနေလာခဲ့ကြခြင်းဖြစ်တယ်။မိခင်နဲ့ဖခင်တို့ကလည်းသဘောမနှောဖြူစင်ရိုးတာကြပြီးတော့ဂုံပကတနာကိုမမောကြသူတွေမဟုတ်တာကြောင့်တမိတောင်ရောက်ဆန္ဒမပါဘဲနဲ့မိတိကိစ္စကိုမှစုအတင်မစီစဉ်နိုင်ကြဘူး။မိခင်ဖြစ်သူဒေါ်ရှိမုံကတော့တခါတည်းရင်ပြောတယ်။ခေတ်ကာလကမကောင်းတော့ဘူးနော်။တနေ့မဟုတ်တနေ့ရှမ်းတွေရောက်လာလို့သူတို့ကိုမြင်တွေ့သွားရင်အေးရမှာမထင်ဘူး။ဒီတော့အချင်းကလေးရတော့တမိတောင်ရောက်စလုံးကိုတင့်တော်တဲ့သူတွေနဲ့နေရာချပေးလိုက်ရင်မကောင်းဘူးလားကိုမြတ်ဆန်။အိုးဒီလိုတော့ဇုံးမလုပ်ပါနဲ့ကွာသူတို့မှအိမ်တော်မှပြုတ်ကြနေတာအေးစိနေကြပါစေအဲ့လိုပြောတာကြောင့်ဒေါ်ရှင်မုံလည်းနောက်ထပ်စုအတင်ပြောတာတော့တနေ့မှတော့အဲ့ဒီရွာကိုအင်းဟောဘက်မှနေတဲ့တထေးကြီးဘောကပလာနဲ့တမီးခင်ဆောင်မှုတို့ရောက်လာကြတယ်သူတို့နောက်မှတော့စိတ်ချယုံကြည်ရတဲ့လူယုံတော်တချို့လည်းပါလာတယ်သူတို့ကတာမန်လူတွေအတွင်ရုပ်ဖြတ်ပြီးတော့ရောက်လာကြခြင်းဖြစ်တယ်တထေးကြီးဘောကပလာနဲ့ဦးမြတ်ဆန်တို့ကရခင်ကလေးကခင်မင်ရင်းနေနေတဲ့မိဟောင်းဆွေမြောင်းလည်းဖြစ်ကြတယ်။တထေကြီးရောက်လာတဲ့ခါမှာတော့ဦးမြတ်ဆန်ကနေရာထိုင်ခင်းပေးပြီးတော့လာရင်ကိစ္စကိုမေးမြန်းနေ။ဘလို့အကြောင်းကိစ္စတွေပေါ်လာလို့များအရေးတကြီးရောက်လာရတာလဲတထေမင်းခမားစီကအကူအညီလိုချင်လို့လာခဲ့တာဦးမြတ်ဆန်လိုတဲ့အကူအညီကိုသာပြောပါကျုပ်စီမံဆောင်ရွက်ပေးပါမယ်။ဒီစကားကြားရတာဝမ်းသာလိုက်တာဗျ။ဒီနေရာတစ်ပိုက်မှာဖရဲတဆုတဲခြင်းနဲ့အဲ့ဒါခမားအကူအညီပေးပါ။ဘယ်နေရာဆိုရင်တက်တော့မထင်လဲ။အဲ့ဒီကကြားတဲ့ခါမှာတော့ဦးမြတ်ဆန်ကကုန်းဝါနေနေစဉ်းစားတယ်။အတန်ကြာတော့မှကျုပ်သဘောပြောရရင်တော့မနော်ရမဦးရင်နဲ့မဝေးလာတဲ့နေရာမှာမဟာဘောဓိကုန်းဆိုတာရှိတယ်။အဲ့ဒီကုန်းပေါ်မှာဖျားတည်ရင်တော့တက်မြတ်မထင်နဲ့။ခမားတင့်တော်တဲ့ထင်ရင်ပြီးတာပဲဗျာ။ပယံဘိတုကာကစပြီးတော့အလုတ်သမားတွေကိုလည်းအဆဆရရခမားကပဲစီစဉ်ပေးပါ။အထူးသဖြင့်မြေအောက်ထာဝနာတိုက်ကိုတော့လေးပတ်လေးတန်းဥတ္တရိုင်းကာရံပြီးတော့ကြည်ကြောင်းတာလောက်ထားပြီပါအဲ့လိုပြောရဦးမြတ်ဆန်လည်းပြုတ်လုပေးမယ်လို့ကတိပေးလိုက်တယ်အဲ့နောက်မှာတော့တထေးကြီးလည်းပြန်သွားတယ်နောက်ရက်တွေကျတော့ဦးမြတ်ဆန်တယောက်ပယံဘိတုကာလောက်သမားတွေကိုစုယုံခေါ်ရောပြီးတော့မဟာဘောရီကုံတဝိုက်မှာဖျားတယံတော်စတင်ဆောင်ရွက်တယ်အဲ့ဒီချိန်ကတော့အင်းဝါတစ်မျိုးလုံးကြီးလန့်ဆာဆာဖြစ်နေတဲ့ချိန်ကာလဖြစ်တယ်ရက်အတန်ကြာတဲ့ခါမှာတော့တထေးကြီးမှာကြားထားတဲ့အတိုင်းကျေဝန်းနဲ့ထာဝနာတိုက်ကြီးပြုတ်လုပစ်စီသွားတယ်မြောက်တိုက်တွင်ကိုထာပနာထည့်ပြီးပါကအပေါ်ကပယံအစင်းသင်းပြုတ်ထားတယ်။တညမှာတော့တထေးကြီးရောက်လာပြီးတော့အကြောင်းဆုံးပြောပြတယ်။အဲ့ဒီထာပနာတခဲမှာသူ့ပိုင်ဆိုင်တဲ့ရွှေငွေရတာတွေအုပ်ဆာပစ္စည်းတွေထည့်သွင်းမြုပ်နှံမဲ့အကြောင်းအတိပေးပြီးတဲ့နောက်လှေတွေနဲ့တည်ယူလာတဲ့ရတနာတွေကိုအဲ့ဒီမြေတိုက်တွင်ကိုထည့်ပြီးတော့အပေါ်ကနေကြောက်ပြအုပ်ပြအင်္ဂရီနဲ့ပိတ်ဆို့လိုက်တယ်။နောက်ရက်အလုသမားတွေရောက်လာတဲ့ခါမှာတော့အပေါ်ကနေစေတီကြီးတူတည်တယ်စေတီပြီးတဲ့ခါမှာတော့မဟာဘောဓိစေတီရောလို့ဘွဲမြည်ပေးတယ်နောက်ပိုင်းမှာတော့အင်းဝါကိုတူဟန်ဘွားတိတ်ပိုင်အုပ်ချုပ်တဲ့ခါအင်းဝါတမျိုးလုံးမှရှိတဲ့တထေးတချို့တွေကိုခေါ်ပြီးတော့သူတို့ပိုင်ဆိုင်တဲ့ရှင်ငွေရတနာဥစ္စာပစ္စည်းတွေကိုအပ်စေတယ်တချို့ကလည်းတချို့တဝက်လောက်တာအပ်တယ်တချို့ကတော့မအပ်ဘူးတူဟန်ဘွားကအဲ့လိုမအပ်သူတွေကိုတတ်ဖြတ်ပစ်တယ်တတ်ဖြတ်ခံရတဲ့သူတွေထဲမှာတထေးကြီးဘောကဗလာနဲ့တမီးခင်ဆောင်မှုအချွေရန်ချုပ်လဲပါလာတယ်။တထေကြီးဘောကပလမှာအင်းဝါမှာနမဲအကြီးဆုံးတထေတူဖြစ်ပေမဲ့သူ့ထံကနေရွှေငွေရတနာတွေဖြည်းဖြည်းမြောက်မြောက်မရတာကြောင့်တူဟန်ဘွားကမကြည်မနှစ်ဖြစ်တယ်။နောက်တော့လူယောတော်တူထံကနေသတင်းတခုရတယ်။တထေကြီးဘောကပလပိုင်ဆိုင်တဲ့ရွှေငွေရတနာတွေကိုမနော်ရမဥယျင်ရှိတဲ့ဘက်မှာတွားရောက်ဖွားထားတယ်ဆိုတဲ့သတင်းပဲ။ဒါကြောင့်တေချာစုံစမ်းပေမဲ့မြည်တိနေရာမှာဖွားထားတယ်ဆိုတာကိုတော့တဲ့င်းစားနာမရဘူးလူယုံတော်တွေကိုမနှော့ရမရွာမှာရှိတဲ့နေရာကိုဆဲလှုပ်ပြီးတော့စနီနာပြီးတော့ထောက်လန်းစေတယ်တရွာလုံးကိုစုံစမ်းပေးမယ်တဲ့င်းအစားနာတော့မရဘူးလာရောက်စုံစမ်းသူတွေကတတိကြီးဘောကပလာရဲ့ဥစ္စာပစ္စည်းတဲ့င်းကိုအစားနာမရပေမဲ့တဲ့င်းတစ်ခုတော့ရသွားကြတယ်တခြားတော့မဟုတ်ဘူးမနှော့ရမရွာမှာမြနှင်းဖြူမြသိန်းကျူမြဝင်းတို့ညီမတို့ရောက်တဲ့င်းကိုတော့တိသွားကြတာကြောင့်တူဟံဘွားကိုပြန်ပြီးတော့ရှောက်တကြတယ်တူဟံဘွားကလည်းမြန်းနှင်းဖြူတို့ညီမသုံးဖို့တရင်ကြတာနဲ့တိမ့်ပယံပစ်စင်းနေအဲ့ဒီတရင်ကိုဦးမြတ်ဆန်တို့မိသားစုကကြွတင်ပြီးတကြတယ်ဒါကြောင့်မိသားစုတွေတိုင်ပင်ကြတယ်ဒီလိုလူရုံးမာတွေလက်ထဲတော့ငါသမီးတွေကိုဘယ်တော့မှမရောက်စေရဘူးဒါပေမဲ့ဒီတိုင်းနေလို့တော့ရပါမလား
သူကတမျိုးလုံးမှရှိတဲ့လူတွေရောပစ္စည်းတွေပါတဘောကျတိမ့်မှရှင်နေတာမဟုတ်လားအခုတထိတ်ကြီးဘောကပလာတို့တားဖာတော့အသက်ခံကြပြီမဟုတ်လားတော့ကြကျုပ်တို့မိသားစုတွေကိုတက်ဖြတ်ရင်တော့ကိုကျိုးနေရကြည်အဲ့လိုဒေါ်ရွှေမောင်းကစိုးရိမ်ပူပန်တော့ကြောင့်ပြောတယ်ဒီတိုင်းဆိုရင်တော့ငါတို့သမီးသုံးယောက်ကိုတိမ့်ပိုက်ဖို့လာကြတော့မှာပဲဒီတော့သူတို့မလာခင်ထွက်ပြေးကြမှာဘယ်ကိုပြေးကြမှာလဲသူတို့ဆက်ကွင်းကနေလုတ်ကင်းအောင်ပြေးကြရမှာပဲဒီမှာနေတရားမတူတော့ပြေးကြတာကောင်းမယ်အဲ့လိုပြောဆိုတိုင်ပြီးတော့သူတို့ပိုင်ဆိုင်နဲ့လေမီယာမီဥစ္စာပစ္စည်းတွေကိုဆွေမျိုးသားချင်းတွေထံအနှံထားခဲ့ပြီးတော့အတွင်းပစ္စည်းတွေချုပ်လောက်တာတင့်တော်တလောက်ယူဆောင်ပြီးတော့အဲ့ဒီရက်ကနေထွက်ပြေးကြတယ်နောက်တစ်ရက်မှာတော့ရှမ်းဆော့ဘွားရဲ့စစ်သားတွေရောက်လာတဲ့အခါမတွေ့ရတော့ဘူးမတွေ့တဲ့အခါမှာတော့တရွာလုံးကိုမြေလိုက်ရှာဝဲပြီးတွေ့သမျှကိုဖျက်ဆီးတယ်။တချို့ကလည်းတက်ဖြတ်ပြစ်တယ်။အဲနောက်မှာတော့ဦးမြတ်ဆန်တို့တားဖာထွက်ပြေးရနောက်ကိုခြေရခံပြီးတော့တောင်းနှင်းရှာဝဲကြတယ်။ဒါပေမဲ့လည်းလုံးဝမတွေ့ရဘူး။နောက်ဆုံးမှာတော့မနှော့ရမရွာနဲ့မဝေးလာတဲ့ဒေါက်တာရီမိကန်တနေရာမှာသူတို့ရဲ့အုံဆောင်ပစ္စည်းတွေကိုသာပြန်တွေ့ရပြီးတော့လူတွေကတော့တရားမှမတွေ့ရဘူး။အဲ့ဒီနေရာကကြောက်ကဘာရှိပြီးယေຊုနှက်လာတဲ့နေရာရှိတယ်။ဝဲကတော့တွေရှိပြီးတော့ဝဲကျင်းတဲ့နေရာလေးဖြစ်တယ်။ဦးမြတ်ဆန်တို့မိသားစု9ယောက်ကပြေးလို့မလွတ်တာကြောင့်ဒေါက်တာရီမြေဝဲအတွင်းကိုခုံဆင်းသွားကြတယ်လို့ယူဆကြတယ်။နောက်ပိုင်းမှာတော့မြာနှင်းဖြူ၊မြာသိန်းကျူ၊မြာဝင်းသူတို့မိသားစုတရင်ကိုအစားနာပဲမကြားတော့ဘူး။မနော်ရမရွာကနေထွက်ပြေးသွားတဲ့မြာနှင်းဖြူတို့မိသားစုတရင်ကပျောက်ချင်းမလှပျောက်သွားကြပြီမဲ့နောက်ပိုင်းမှာတော့အဲ့ဒီညီမ၃ယောက်တရင်ကပြန်ပေါ်လာတယ်။မနှောရမရွာနဲ့အနည်းတစ်ပိုက်မှာပြန်တွေ့နေရတယ်ဆိုတဲ့တရင်ပဲ။နေ့အချိန်တွေမှာမတွေ့ရပြီမဲ့ညအချိန်တွေမှာတော့မကြာခဏတွေ့ရတယ်။သူတို့ပိုင်ဆိုင်တဲ့အိမ်နဲ့နေရာတွေမှာလည်းအမှတ်မထင်တွေ့မြင်ကြရတယ်။မြန်နေဖြူတို့အိမ်ကရှေးဟောင်းအိမ်ကြီးတစ်လုံးဖြစ်ပြီးတော့ရွာအဆုံဘက်မှာတည်ရှိတယ်။ခြံထဲမှာလည်းတစ်ပင်ကြီးငယ်တွေကလေပြောင်မထုတ်ပါအောင်အုံမိုးနေတာကြောင့်အပြင်ဘက်ကနေလှမ်းကြည့်ရင်တော့ရုတ်တရက်မြင်နိုင်မှုဆွေမျိုးသားချင်းတွေကလည်းသူတို့မိသားစုမရှိတော့တဲ့နောက်ပိုင်းအိမ်ကြီးနဲ့ခြံဝင်းတစ်ခါတွေကိုတောက်ကလောက်ကြီးခတ်ပြီးတော့ပိတ်ထားတယ်။မြန်နေဖြူတို့မိသားစုပျောက်သွားကြပြီးနောက်ပိုင်းမှာတော့အမျိုးမျိုးထင်ကျေးပေးပြီးပြောဆိုကြတယ်။တချို့ကလည်းလှေနဲ့အောက်ပြီးအောက်ရောက်ကိုထွက်ပြေးကြတယ်လို့ထင်တယ်။တချို့ကလည်းရန်သူတွေလက်ကိုမရလိုတာကြောင့်မိသားစုအားလုံးဒေါက်တာရီမြေဝဲအတွင်းကိုခုံဆင်းပြီးတော့အဆုံးစီရင်သွားတယ်လို့ယူဆသူတွေလည်းရှိတယ်။မိတိချက်ကမှန်မှန်ကိုမသိရပေမဲ့အဲ့ဒီမိသားစုကတော့ရွာကနေထွက်သွားပြီးကလေးကသတင်းအစားနာပြီးမကြားရတော့ဘူး။ဒီဖြစ်ပျက်တွေဖြစ်ခဲ့ပြီးလာအနေငယ်ကြားတဲ့ခါမှာတော့မနာရမရွာမှာထူးခြားမှုတွေကိုမြင်တွေ့လာရတယ်။မြန်နှင်းဖြူလို့နေတဲ့အိမ်ကြီးမှာမိအောင်တွေမြင်တွေ့ရတယ်။အိမ်ထဲမှာတော်လာနေတဲ့လူရဲတွေကိုမြင်တွေ့ရတယ်။ဒါကြောင့်မြန်နှင်းဖြူတို့မိသားစုပြန်ရောက်နေကြတာလားလို့ထင်တာကြောင့်တချို့ကလည်းအဲ့ဒီနေရာကိုတွားရောက်ကြည့်ကြတယ်။ဒါပေမဲ့ခြံဝန်းထဲကိုရောက်တာနဲ့မိအောင်လည်းပျောက်လူရိတ်လည်းပျောက်ကွယ်သွားတယ်။အဲ့ဒီခါမှာပဲသဘောပေါက်သွားကြတယ်။နောက်ပိုင်းမှာတော့ခြံဝန်းထဲမှာတွားလာနေကြတဲ့မြာနှင်းဖြူတို့ညီမသုံးဖို့ကိုတွေ့မြင်ကြရတယ်။ညချိန်ရောက်ရင်တော့အိမ်ချင်းမှာရှိတဲ့ခရီးပင်ကြီးအောက်မှာဆင်းထားတဲ့ဓာတ်ပုံမှာတချင်းဆုံနေတာကိုတွေ့ကြရတယ်။တချို့ကလည်းဖျက်သွားဖျက်လာရင်လည်းတချင်းတံတွေကိုကြားနေရတယ်။အဲ့ဒီတချင်းတံကိုကြားသူတိုင်းလွမ်းဆွတ်ကြေကွဲမှုတွေဖြစ်ပေါ်ကြရတယ်။တခြားရွာတွေကနေတဲ့သူတွေကတော့ဒီအကြောင်းကိုကောင်းစွာမသိကြတာကြောင့်တက်မျိုးထင်မြင်ကြတယ်။မြန်နေဖြူတို့မိသားစုကသူဟန်ဘွားရန်စနက်ကိုကြောက်အောင်ကြတာကြောင့်ရွာနဲ့မင်းမွေးမှာတွားရောက်ပုံအောင်နေကြပြီးရန်သူတွေမရှိတော့မှပဲအမှတ်တမဲနဲ့အိမ်ကိုပြန်လာကြပြီးနေထိုင်ကြတယ်လို့ထင်ကြတယ်။ဒါကြောင့်မြန်နေဖြူတို့ညီမ၃ယောက်ကိုနှစ်တက်ကြတဲ့တချို့ကာလသားတွေကအရေးဆုံးပြီးတော့လာရောက်ချောင်းချောင်းကြတယ်။ညအချိန်ရောက်မှတွေ့ရတယ်ဆိုတာကြောင့်ညအချိန်ရောက်တော့မှပဲအရေးဆုံးပြီးတော့လာရောက်ချောင်းချောင်းကြသူတွေရှိတယ်။အဲ့လိုလာရောက်ချောင်းချောင်းရင်တော့မြန်နှင်းဖြူတို့ညီမတွေကိုတွေ့ရပဲနဲ့အမော်ရွေတဲကနေထွက်လာတဲ့တရေတပတ်ဘလူးစားတဲ့ကြောက်စရာကောင်းတဲ့ပရာတော်ကသားတွေကိုသာတွေ့ကြရတာကြောင့်နောက်ကျောင်းပြန်လှည့်ပြရတယ်။နောက်ပိုင်းမှာတော့သတင်းတစ်ခုထွက်လာတယ်။မြန်နှင်းဖြူတို့ကလူဘွားမှာမရှိတော့ဘဲနဲ့တိုက်ဆောင်နေဘွားကိုရောက်နေကြတယ်ဆိုတော့တရင်မဖြစ်ပါရယ်အဲ့လိုတရင်ထွက်လာပြီးနောက်ပိုင်းမှာတော့တော်တော်များများကလက်လျှော့သွားကြတယ်တခါမှာတော့ညရကွန်ရွာကမောင်ရွှေရင်ဆိုတဲ့လူရဲ့တယောက်က
မြန်နင်းဖြူနဲ့ပတ်သက်တဲ့စမ်းကြဲတဲ့ပြတခုနဲ့ဆုံတွေ့ခဲ့ရတယ်။မောင်ရွှေကတော့မြန်နင်းဖြူကိုသဘောကျနှစ်သက်နေတဲ့လူပြည့်ရတဲ့ဦးဖြစ်ပါတယ်။ဒီနေ့မှာတော့မြန်ရကုံရမနော်ရမရွာဘက်ကိုလာတဲ့အခါမှာတော့အပြတ်မနောက်ကျပြီးမှပြန်ရတယ်။သူပြန်တော့မောင်စာပြောတဲ့အချိန်ကိုရောက်နေပြီ။ရွာဆောင်ကိုရောက်တဲ့အခါမှာတော့တောဆက်ကနေထွက်လာတဲ့အမျိုးသမီးတယောက်ကိုလှမ်းမြင်လာကြအောင်ကြည့်လိုက်တဲ့အခါမြန်နင်းဖြူဖြစ်နေတာကိုတွေ့ရတာကြောင့်ဝမ်းသာသွားတယ်။မောင်ရွှေကမြန်နင်းဖြူကိုပိုးပန်းနေသူဖြစ်တယ်။ဒါကြောင့်ထရေထူးထူးစဉ်းစားမနေတော့ဘဲနဲ့အနည်းကုန်လျှောက်သွားပြီးနှုတ်ဆက်စကားဆိုလိုက်တယ်။မြန်နင်းဖြူပါလား။အချိန်မရှိတော့မှဘယ်ကပြန်လာတာလဲ။ဒီနားကပါပဲ။ကိုရွှေရောဘယ်ကပြန်လာတာလဲ။မနော်ရမရွာကပါ။ဟိုတလောကတော့မြန်နင်းဖြူတို့တရင်တွေအမျိုးမျိုးကြားရတယ်။စိတ်မကောင်းဖြစ်ရသေးတယ်။အခုလိုတွေ့ရတော့မှပဲစိတ်အေးရတယ်ကိုရွှေရင်ကကျမအတွက်စိတ်ပူနေလို့လားပူရတာပေါ့ဗျာကျွန်တော်သဘောထားဘလို့ရှိတယ်ဆိုတာမျှနှင်းဖြူမရိပ်မိသေးဘူးလားမပြောဘဲနဲ့ဘလို့သိမှလဲဒီလိုဆိုရတော့လေအခုလိုခွင့်ရတော့ပြောချင်တဲ့စကားကိုပြောပါရစေတခြားတော့မဟုတ်ပါဘူးဗျာကျွန်တော်ကဟိုးအရင်ကတည်းကမျှနှင်းဖြူပေါ်မှာမေတ္တာရှိနေတာအဲ့ဒါမျှနှင်းဖြူရဲ့သဘောကိုလည်းသိကြပါတယ်ချက်ချင်းကြီးတော့ပဲတည်ရပါမလဲရှင်ကဖွင့်ပြလာတော့ကျမဘက်ကစဉ်းစားဖို့တော့အချိန်ပေးရမယ်ဒါထက်မေးပြစေဦးကျမကိုဘာသဘောကျပြီးတော့မေတ္တာရှိနေတာလဲပြောသမှာအောင်မြန်နင်းဖြူကဒီနေ့မှတော့အလှဆုံးချော်ဆုံးမင်းကလေးတူပဲဒါကြောင့်သဘောကျတာပါဒါဆိုကျမရုပ်ကအကြီးတန်းနေရောအခုလိုမေတ္တာရှိပေးနိုင်မလားအကြီးတန်းလဲကျွန်တော်ကတော့ချစ်နေမှာပဲဒါဆိုမျက်စိခဏလောက်မှိတ်ထားပေးပါမစီပြဖွင့်ရင်တော့ချင်းကိုကျွန်မအပြည့်ပေးမယ်။အဲ့လိုပြောတာကြောင့်မောင်ရွှေရင်လည်းဝမ်းမြောက်ဝမ်းသာနဲ့မျက်စိမိတ်ထားလိုက်တယ်။အတန်ကြာတော့မှပဲ။မျက်စိဖွင့်ကြည့်လို့ရပါပြီ။အဲ့လိုအတန်ကြာတာကြောင့်မျက်စိကိုဖွင့်ကြည့်လိုက်ရအောင်။မြန်နှင်းဖြူကကြောပေးပြီးရက်နေရမျက်နှာကမမြင်ရဘူး။ဒီဘက်ကိုလှည့်ကြည့်ပါဦး။ကျွန်မမျက်နှာရုပ်ဆိုးနေရင်ကောတကယ်လက်ခံမလား။အိုးကျွန်တော်ကစကားတခွန်းပြောထားပေးရင်ဘယ်တော့မှဖြစ်တဘူး။မြန်နှင်းဖြူဘလို့အချိန်လေးပဲရရောက်မေတ္တာရှိနိုင်တယ်ဒီဘက်ကိုသာလှည့်ပါအဲ့လိုပြောတော့မှသူ့ဘက်ကိုလှည့်လာတယ်အမလေးဗျဘလို့မျက်နှာကြီးလဲသူမြင်ရတဲ့မျက်နှာပြည့်မျက်နှာကစောစောကမြင်ရတယ်လို့ချုံမောလှပတဲ့မျက်နှာမျိုးမဟုတ်တော့ဘဲနဲ့ကြောက်စရာကောင်းတဲ့မျက်နှာမျိုးဖြစ်နေတယ်မျက်လုံးကပြိုထွက်နေပြီးတော့ဗစက်တွင်းကရှာကအပြင်ကိုထွက်လိုက်ဝင်လိုက်ဖြစ်နေတယ်မျက်နှာတစ်ခုလုံးရုပ်ပြက်စင်ပြက်နဲ့တရေတစ်ပတ်မျက်နှာမျိုးဖြစ်နေရမောင်ရွှေတယောက်ထရွေထူးထူးစဉ်းစားနေတော့ပဲနဲ့အဲ့ဒီနေရာကနေထွက်ပြေးသွားတယ်။အဲ့အချိန်မှာတော့မြန်နှင်းဖြူရဲ့မျက်နှာကကြောက်စရာကောင်းတဲ့မျက်နှာမျိုးမဟုတ်တော့ပဲနဲ့ချောမောလှပတဲ့မျက်နှာမျိုးပြန်ဖြစ်နေတယ်။ယောက်ျားတွေရဲ့အခြေဆိုတာအပေါ်ရန်အရေးပြားတထောက်စာပဲရှိတာကိုရေစရာတော့တော်တော်ကောင်းတာပဲ။အဲ့လိုရေရွတ်ပြီးတော့နေရာကနေထွက်သွားတယ်။နောက်ပိုင်းမှာလည်းမြန်နှင်းဖြူတို့ညီမသုံးယောက်ကိုမကြာခဏတွေ့ရတယ်။ဒီတဲ့ရင်ကိုကြားတဲ့အခါမှာတော့သူဟန်ဘွားကသူ့ရဲ့လူယုံတော်တချို့နဲ့စိတ်တတချို့ကိုမနော်ရမရွာကိုဆဲလွတ်တယ်။အဲ့ရွာကိုရောက်ပြီးစုံစမ်းကြည့်တဲ့အခါမှာတော့ရွာသားတချို့ကပြောတယ်။သူတို့ကိုတွေ့ကျင်တော့ဒီရွာမှာလာရှာလို့တွေ့ရမှာမဟုတ်ဘူး။ဒုဋ္ဌရီမြေကံဘက်ကိုသွားရှာမှာတွေ့နိုင်မယ်။သူတို့ကအဲ့ဒီမှာပုန်းနေတယ်။အဲ့လိုပြောတာကြောင့်ရွာကနေညွန်ပြလိုက်တဲ့တိုင်ဒုဋ္ဌရီမြေကံဘက်ကိုသွားပြီးတော့လိုက်လံရှာဖွေတယ်။ညနေပိုင်းချိန်လောက်မှာလူသူမရှိတဲ့မြေကန်တက်နေရာမှာအမျိုးသမီးတစ်ယောက်ကိုတွေ့တာကြောင့်ဝိုင်းဝန်းဖန်ဆီလိုက်ကြတယ်။နင်ဘသူလဲ။မြမြနှင်းဖြူပါ။ဒါဆိုထွက်ပြေးနေတဲ့ညီမ၃ယောက်ပဲပေါ့။ကျင်းတဲ့လူတွေဘာမှလဲ။ဟိုဘက်မြေကန်ထဲမှာပုန်းနေကြပါတယ်။အဲ့ဒီနေရာကိုနင်ကိုယ်တိုင်လက်ပြပေးစမ်း။ခလိညာရင်တော့နေရာမှာနေတက်ပြစ်မယ်။မလိန်ဝင်းမညာဝဲမအောင်ရှင်။အဲ့လိုပြောဆိုပြီးတော့ရှိကနေလမ်းပြပြီးခေါ်ဆောင်သွားတယ်။သူဟန်ဘွားလှုပ်လိုက်သူတွေကဆယ်ယောက်ခန့်ရှိပြီးတော့လက်နက်တွေကိုကန်ဆောင်ကနောက်ကနေလိုက်သွားကြတယ်။ဒုတ်ထရီမြေကန်တက်တော်တွေထူထပ်တဲ့နေရာကိုရောက်တဲ့အခါကိုပေါဝါတခုကိုတွေ့ရတယ်။အချိန်ကနေဝင်ချင်းပြစ်တာကြောင့်ပတ်ဝန်းကျင်တစ်ဝိုင်းမှာလည်းအမောင်ကြီးတွေတန်းနေပြီ။အဲ့ဒီနေရာကိုရောက်တော့မြန်နှင်းဖြူကပြောတယ်။ကျမတို့မိသားစုတွေကဒီကူထဲမှာပဲရှိကြတယ်။အဲ့လိုပြောတာကြောင့်လက်လက်တွေကိုအစင်းသင်းကင်ပြီးတော့ကိုယ်အတွင်းကိုဝင်သွားတယ်
အတွင်းကိုရောက်တော့အထဲမှာမီးအောင်တချို့မြင်ရပြီးတော့စကားပြောနေကြတဲ့တန်တွေကိုလည်းကြားရတာကြောင့်ဝမ်းသာသွားကြတယ်မင်းတို့ကဒီကူထဲမှာပုံနေလို့ရှာမတွေ့ကြတာကိုဒီတခါတော့ငါတို့လက်ကမလွတ်တော့ဘူးအဲ့လိုကြိမ်ဝါကြီးဝင်သွားကြတယ်ဒါပေမဲ့သူတို့ထင်တယ်လို့မဟုတ်ဘူးမီးအောင်တွေမြင်ရပြီးတော့လူတန်တွေကြားနေရပေမဲ့အထဲကိုရောက်တဲ့အခါမှာတော့တယောက်မှမတွေ့ရဘူးဒါကြောင့်စက်ဝင်သွားရင်းနဲ့ပဲအတွင်းကိုရောက်သွားကြတယ်အဲ့ဒီချိန်ရောက်တော့မှမီးအောင်ကလည်းပြောင်းအတန်တွေလက်တစ်စိတ်ငြိမ်သက်သွားတယ်သူတို့မှမီးတို့မီးတိုင်းတွေအစင်းနဲ့ပါမလာတာကြောင့်မီးမထွက်နိုင်မှရှိရဘာမှမမြင်ရတော့ဘူးခေါ်လာတဲ့အမျိုးသမီးတန်လည်းမကြားရတော့ပဲနဲ့တခြားအတန်တွေကကြားနေရတယ်အဲ့ဒါတွေကတော့လူတွေစကားပြောတဲ့အတိုင်းမဟုတ်တော့ဘူးတဟီတဟာနဲ့ရေမောနေတဲ့တန်တွေကြည့်လိုက်တော့အမောင်ရီထဲမှာကြောက်စရာကောင်းတဲ့ပုံမှန်တန်တွေရှိကြတဲ့တရေတပတ်နဲ့ဘလူးတွေထွက်လာကြတယ်။အဲဒီခါမှာတော့ကြောက်လန့်နေကြတဲ့ထွက်ပြေးကြပြီမဲ့မရတော့ဘူး။ဝင်လာတဲ့ကုပ္ပဝါမှာကြောက်တုံတုံနဲ့ပိတ်ဆို့ထားပြီ။အဲဒီခါမှာပဲတူဟန်မွားလှုပ်လိုက်တဲ့စစ်တီရဲမတွေကထွက်ပေါက်မရှိတာကြောင့်ကြောက်လန့်နေကြဖြစ်ကုန်ကြတယ်။အဲဒီချိန်မှာပဲတဏျာကမိမတယောက်အတန်ကိုအလိုလိုကြားလိုက်ရတယ်။ငါတို့မိသားစုကိုဒုက္ခရအောင်လုပ်ခဲ့တဲ့လူယုံမာတွေဒီတခါတော့နင်တို့တရားမလှဲ့ပဲနင်တို့ကိုတက်ပြီးတော့ငါတို့တိုက်ထဲမှာမကောင်းဆိုးဝါးဘွားနဲ့တသက်လုံးထားမယ်အတန်ကြားနေရပေမဲ့လူကမမြင်ရဘူးနောက်ဆုံးမှာတော့တရေတပတ်တွေကသူတို့ရှိရာကိုရောက်လာပြီးတယောက်မချန်တက်ဖြတ်ပြစ်လိုက်တယ်ဒီလိုနဲ့တူဟန်ဘွားကတူလှုပ်လိုက်တဲ့လူယုံတွေစစ်တီရဲမတွေတယောက်မှပြန်ရောက်မလာတာကြောင့်ရန်သူတွေနဲ့တွေ့ပြီးတော့တုတ်တင်ခံရပြီလို့ယူဆတာကြောင့်နောက်တစ်ချိန်မှာလဲပုံများတဲ့လူတွေကိုပြန်ထုတ်လိုက်တယ်။ထပ်လှုပ်တဲ့လူတွေလည်းပြန်ရောက်မလာကြဘူး။အဲ့တော့နောက်ထပ်ထပ်လှုပ်ရတော့ဘူး။အင်းဝါမှာသူဟန်ဘွားရဲ့နောက်လိုက်နောက်ပါတွေကတစ်မျိုးလုံးကိုဖျက်ဆီးကြတယ်။ရှေ့လူတွေရဲ့ကောင်းမှုတော်စေတီပထိုးတွေကိုဖျက်ဆီးတယ်။ဖောက်ထွင်းပြီးတော့ထပ်ပနာတွေကိုယူတယ်။ကျောင်းတွေကိုမီးရှို့ဖျက်ဆီးတယ်။ရဟန်းတန်ဃာတွေကိုဥပါဒံမြင်နဲ့အဆုတ်လိုက်ပြုံလိုက်တက်ဖြတ်တယ်။မြို့မှာရှိတဲ့တတိယတကြိမ်ဒီပိုင်ဆိုင်နဲ့အဥ္စာပစ္စည်းတွေကိုမတရားသိမ်းပိုက်တယ်။မရရင်တက်ဖြတ်ပြစ်တယ်။အပြိုရီယာမကလင်ယောက်ျားရှိတဲ့အရွယ်တင်သေးတဲ့အဝိုဒီကိုပါသိမ်းပိုက်ပြီးတော့ဖျက်ဆီးတယ်။ဒါကြောင့်အတွင်းလူတွေကမင်းကြီးရန်တော်ကိုရှောက်ထားကြတယ်။အဲ့ချိန်တော့ကတော့မင်းကြီးရန်တော်ကတူဟန်မွားလက်အောက်မှာအမှုတော်ထမ်းနေတဲ့အချိန်ဖြစ်တယ်။မင်းကြီးဒီချမ်းစိုးတွေကိုမတုတ်တင်နိုင်ရင်တိုက်မိပြတ်တော့မယ်။ဥပါဒံမြင်နဲ့တက်ဖြတ်မှသာတင့်တော့မယ်။အဲ့လိုပြောတာကြောင့်မင်းကြီးရန်အောင်လည်းစီမံနေ။တက်ကလေး904ခုနှစ်ရောက်တဲ့ကောင်မှာတော့တူဟန်ဘွားကိုယာယီနှံပြုတ်ပြီးနေရမယ်လို့ပညာရှိတွေကရှောက်ထားတာကြောင့်ဒီကိစ္စကိုမင်းကြီးရန်အောင်ကစီမံရတယ်။မင်းကြီးရန်အောင်ကလူယုံတော်တွေကိုအလင်းမြန်ဆေးလွတ်ပြီးတော့ယာယီနှံဆောင်ဆောက်ပြီးတော့အဲ့ဒီနေရာတော်ဝင်မှာလည်းဓာလန်လက်နက်တွေကိုကျော်နေမြုပ်ထားစေတယ်မိမိမြုပ်ထားတဲ့နေရာတွေကိုလည်းအမှတ်သားပြုလုပ်ထားတယ်အဲ့လိုစီမံပြီးတော့လက်ရွေးစင်ရဲမက်တွေကိုကျော်တင်မှာကြတယ်ကိုမြုပ်ထားတဲ့လက်နက်တွေကိုအမှတ်သားတွေထားပြီးတော့အနားမှာရှိပါစေငါအရေးချီကိုမျက်ချီမပြတ်ဘဲနဲ့ကြည့်ကြပါငါထားတာနဲ့လက်နက်ကိုတပါးလေးယူပြီးတော့ထပြီးတော့ရှမ်းအမှတ်တွေကိုခုတ်စေလို့မှားလိုက်တယ်ယာယီတန်းတန်းပြီးတဲ့ခါမှာတော့သူဟန်ဘွားကမင်းကြီးချန်တော်ကိုမေးတယ်ငါဘလို့နေရမလဲမြမဒလိထုံးဆိုင်ရမိမိတို့ရိုးရပါတာလိုက်ဝတ်စားဆင်ရင်ပြီးတော့ကို့အဖွဲ့နဲ့ကိုခွဲနေရပါတယ်လက်လိုက်ကင်ဆောင်ချင်းအလှမရှိစရာပဲနဲ့ရင်ကျေးစွာနေထိုင်ရတယ်အဲ့လိုလျှောက်တဲ့အခါရှမ်းတွေကရှမ်းရိုးရဝတ်စုံတွေဝတ်ဆင်ပြီးတော့မြမတွေကလည်းမြမရိုးရဝတ်စုံတွေဝတ်ဆင်ခစားတယ်ဝတ်စုံကိုကြည့်တာနဲ့ဘယ်ဟာကမြမဘယ်ဟာကရှမ်းဆိုတာကိုအလွယ်တကူသိနိုင်တယ်မြမမက်တွေကသူတို့ကြိုတယ်မြှောက်ထားတယ်ဓာတ်လန်လက်နက်တွေပေါ်မှာနေရာယူကြတယ်။သူဟန်ဘွားကလည်းယာယီတဲထဲမှာစံမြန်းနေတော့ဓာတ်ကောင်းတွေကြောင့်မင်းမျက်နှာကြောင့်မင်းကြီးရန်နာကရိမ့်နေပါဓာတ်ကြောင့်ပြောပြတယ်။ရိမ့်နေပါဓာတ်ကမင်းတို့ဓာတ်ဖြစ်တယ်နီ။အရှင်နရပတိကင်ဆောင်တဲ့ဓာတ်ဖြစ်ပါတယ်။အရှင်နရပတိကမင်းကြီးရန်နာရဲ့အကိုတော်ဆက်တယ်။ရိမ့်နေပါဓာတ်ကဘလောက်တော့အဆွမ်းထက်လဲ။စင်ဘောကလူကိုခုတ်ပါကလူသားမကပဲနဲ့စင်ကိုပါဖြက်စီပါတယ်ဒီသားကိုမြန်မာကမှတ်မိလားမင်းမှတ်မိပါတယ်ဒါကြောင့်တူဟန်ဘွားကသူကင်ဆောင်တဲ့သားကို
တဲ့အင်ကနေမချုပ်ပေးတယ်ကြည်ပါတဲ့အင်ကနေချုပ်ကြည့်တဲ့ခါမှာတော့အရှင်နရပတိကင်ဆောင်နဲ့ရိမ့်နဲ့ပါဒါမှန်သိရတာနဲ့ချက်ချင်းမဲ့နေရာကနေထပြီးတော့သူဟန်ဘွားကိုခုတ်တယ်လူတော်မကပဲနဲ့အောက်မှာခင်ထားတဲ့ဝက်ပိုးတိုင်နဲ့ကျန်းငါးချောင်းမှာပြတ်သွားတယ်ဦးကောင်ပြတ်ကျသွားတဲ့သူဟန်ဘွားကလည်းမျက်စိပြတ်မသွားပဲပိတ်မသွားပဲနဲ့မင်းကြီးရန်တော်ကိုကြည့်တယ်အဲ့ဒီခိုင်မှာပဲဓာတ်လှန်လက်နှက်တွေကိုကြိုတင်မြှောက်မှုထားတဲ့မုံမက်ဘိုးပါတွေကမိမိအောက်မှာရှိတဲ့လက်နှက်တွေကိုထုတ်ပြီးခောက်ရအတွင်းထဲမှာရှိတဲ့မုံမက်ဘိုးပါတွေတေးကြတယ်အဲ့ဒီချိန်တွေကိုမြင်တော့အပြင်ဘက်မှာရှိတဲ့ရှမ်းတွေပြေးဝင်လာတယ်အဲ့လူတွေလည်းတချို့တေးပြီးတော့ကြံတချို့လောက်သာထွက်ပြေးနိုင်ရတယ်သူဟန်ဘွားကိုမင်းကြီးရန်တော်ကရင်းနေပါဓာတ်နဲ့ခုတ်ပိုင်းတဲ့နေရာမှာမနောရမဦးရင်မှာရှိတဲ့ယာယီနန်းမှာဖြစ်ကြအောင်မှန်နန်းမဟာယာဇဝင်တော်ကြီးမှာတွေ့ရတယ်။အင်ဝမျိုးတော်ကြီးမှာရှမ်းမင်းစိုးတူဟန်ဘွားစက်သိမ်းသွားခဲ့ပြီမဲ့သူရဲ့လက်ချက်ကြောင့်တေကြီးပျက်စီးခဲ့သူတွေမမြင်လာဘူး။အဲလိုတေကြီးပျက်စီးသူတွေနဲ့ပတ်သက်ပြီးထင်ရှားတဲ့အကြောင်းအရာတွေလည်းကြားရခဲ့တယ်။တတိကြီးဘောဂဗလာနဲ့တမိဖြစ်သူခင်ဆောမှုတို့ဆောင်းလျှောက်တဲ့ဘောဂဗလာတိုက်မြောင်နှင်းဖြူမြတ်သိန်းကျူမြောင်ဝင်းသူတို့ညီမသုံးပေါ်ဆောင်းလျှောက်တဲ့ကညာစင်တိုက်တော်ပဲဖြစ်ကြပါလေ။မြန်မာတက္ကရာ926ခုနှစ်မှာတော့မင်းနေပြည်တော်ဖြစ်စတင်တည်ထောင်ခဲ့တဲ့အင်းဝမျိုးတော်ကတက္ကရာ888ခုနှစ်ရောက်တဲ့အခါငုံညစ်စော်ဝါစလုံးခေါင်းဆောင်နဲ့ရှမ်းစစ်တီတို့လက်အောက်ကိုကြောက်ရောက်ပြီးတော့ပြစီခဲ့ရတယ်။အဲ့ဒီဖြစ်ပျက်တွေဖြစ်ပျက်ခဲ့ပြီးနှစ်ပေါင်း400ကျော်ကြာတဲ့အခါမှာတော့မင်းနေပြည်တော်ဖြစ်ခဲ့တဲ့အင်းဝကမြို့ငယ်လေးများသာရှိပါတော့တယ်။အချင်းကလာက1940ခုနှစ်ဝန်းကျင်အချင်းကလာမိမောင်တို့မိသားစုကတောင်ပလူရက်မှာနေကြတယ်မိသားစုလို့ဆိုပေမဲ့လေးယောက်သာရှိတယ်ဖခင်ဖြစ်သူကဥပရှင်ဖြစ်ပြီးတော့အသက်50ကျော်အရွယ်ရှိတယ်မိခင်ဖြစ်သူကတော့ဒေါ်ကျင်စောကအသက်50အရွယ်ရှိပြန်တယ်မိမောင်ကလည်းညီမငယ်တူသားရှိပြီးတော့မိန်းနှင်းလို့မိပေးထားကြတယ်အသက်က16နှစ်အရွယ်ခန့်သာရှိတယ်အနေထိုင်အိလက်လာကြောင့်မင်းနှင်းလို့အမိပေးထားခြင်းဖြစ်တယ်။နေမောင်ကတော့အသက်25နှစ်အရွယ်ကရှိနေပြီဖြစ်ပေမဲ့အပူပေမရှာသေးပဲနဲ့မိဘကိုလောက်ကင်ကျွေးမွေးနေသူဖြစ်တယ်။သူတို့မိသားစုမှာကိုပိုင်မြင့်တဲ့တစီနဲ့မြင့်တကောင်ရှိတယ်။လိမ့်မတဲ့မြင့်ကိုကြာလေးစိန်လို့အမိပေးထားတယ်။နေမောင်တယောက်မြင့်လဲမောင်းရကလည်းရတဲ့ငွေကြေးနဲ့မိသားစုတွေတင့်တင့်မြတ်တက်စွာနေထိုင်စားတောက်နိုင်ကြတယ်။နေမောင်ကငယ်စဉ်ကတည်းကဘာသာရေးကိုယုံကြည်လေးစားမှုရှိပြီးစာပေကိုလည်းဝါသနာပါတယ်မြင်းလဲပေါင်းထွက်ရင်ဖက်เสียစာအုပ်ခေါင်းတွေယူဆောင်သွားတယ်မြင်းလဲနားတဲ့အချိန်မှာတော့တစ်ပင်ရိတ်ကောင်းကောင်းမှမြင်းလဲထားပြီးတော့စာပတ်တယ်1949ခုနှစ်ချင်းကတိုင်းပြည်ချင်းနေကြောင်းစာအုပ်စာပတ်တွေများများထုတ်ဝင်နိုင်ခြင်းမရှိတာကြောင့်ထွက်ခဲ့ပြီးစာအုပ်တချို့နဲ့သတင်းစာအဟောင်းဂျာနယ်အဟောင်းတွေကိုတင်ထားပြီးတော့အလုပ်အားရနဲ့ဖတ်ရှုတယ်မိမောင်အနေနဲ့ခေတ်ပညာသင်ကျောင်းမှာပညာသင်ကြားခွင့်မရပေမဲ့ငယ်စဉ်ကတည်းကဖုန်းတော်ကြီးကျောင်းတွေမှာပညာသင်ကြားခဲ့ရတယ်။ဒါကြောင့်ဘာသာရေးနဲ့ပတ်သက်ပြီးလေးစားယုံကြည်မှုတွေများပြီးတော့စာပေဖတ်ရှုခြင်းကိုလည်းဝါသနာပါခဲ့ခြင်းဖြစ်တယ်။အင်းဝမှာမင်းလဲဆွဲတဲ့လောက်ကတွက်ချိကြိုက်တယ်။တခြားရှင်တွေကိုအတုံးမပြုသေးပဲမင်းလဲကိုသာအားကိုအားထားပြုနေကြတဲ့အချိန်ဖြစ်တာကြောင့်မင်းလဲသမားတို့လက်မလျောင်ပို့ပေးကြရတယ်။မြို့ရင်းခီးဝဲတဲ့နေရာတွေကိုဖြစ်ဖြစ်မြို့ပြင်တခြားနေရာတွေကိုဖြစ်ဖြစ်မင်းလဲသမားတွေကိုသာအတုံးပြုခဲ့ကြရတယ်။အင်္ဂလိပ်တွေအုပ်စိုးတင်ပိတ်ထားတဲ့အချိန်တုန်းကအင်းဝသာမကပဲနဲ့စကိုင်းမန္တလေးအမရပူရာစားတဲ့မျိုးတွေမှာပင်မင်းလဲကိုသာခီးသွားလာရန်အတွက်အသုံးပြုခဲ့ကြတယ်။အခုမြင်တွေ့ရသလိုစပိန်ဆိုင်ကယ်စိုက်ကားမော်တော်ကားတွေလိုအမြောက်များအသုံးပြုခြင်းမရှိဘူး။ဒါကြောင့်ပဲမင်းလဲမောင်းနဲ့မင်းလဲသမားတွေကအလုပ်ဖြစ်ခဲ့ကြတယ်။နေမောင်ကသဘောမနှောကောင်းသူဖြစ်တာကြောင့်ခင်မင်သူတွေကလည်းမိတ်ဆွေများတယ်။ခင်မင်သူတွေလည်းများတယ်။အင်းဝတစ်မျိုးလုံးသူ့ကိုမသိသူမရှိဘူး။မိမောင်ကမြင်လဲမောင်းပြီးစီးပွားရှာတယ်ဆိုပေမဲ့လောဘစိတ်နဲ့မလုပ်ဘူးငါမှုတန်တဲ့လဲကိုငါမှုသာယူတယ်တကြက်တန်တဲ့လမ်းကိုတကြက်သာယူတယ်အဲ့ဒီထက်ပိုမယူဘူးမြို့တွေကလူတွေသာမကပဲနဲ့တခြားကလာတဲ့ဧည့်သည်တွေကိုလိုက်ဖို့ပေးရင်လဲထုံးစံတိုင်းမယူတယ်ဧည့်သည်ဖြစ်တာကြောင့်ပိုမယူဘူးတခြားမင်းနဲ့သမားတွေကမြို့ငယ်နေကနေဆိုရင်တော့ပုံမှန်ဈေးသာယူပြီးတခြားကလာတဲ့ဧည့်သည်တွေဆိုရင်တော့ပို့ပြီးယူနေရှိတယ်တခြားကလာကြတဲ့ဧည့်သည်တွေဆိုတော့လဲတတ်မှတ်ထားတဲ့ဈေးကိုမသိကြတာကြောင့်မင်းနဲ့သမားတွေတူတောင်များကိုပေးချရတယ်။နေမောင်ကတော့တတ်မှတ်ထားတဲ့ဈေးသာယူတယ်။မြုပ်ခင်နေကဖြစ်စီဧည့်သည်ဖြစ်စီပုံမယူဘူး။
အဲ့ဒီဖြင့်ရဟန်းတန်ဃာတွေတက်ကြီးရွယ်တွေဥပုပ်တဲတွေဆိုရင်တော့အခချင်းဝင်မရှိဘဲနဲ့ပုတ်ပေးလိမ့်ရှိတယ်။ယူပါကွယ်မင်းကဒါလုံးမှဒါစားရတာဆိုတော့တန်ရတန်ကြီးမယူရင်တော့မှတင့်တလို့တော့ယူပါမယူပါဘူးဗျာကျွန်တော်ကငွေထက်ကုသပို့ပြီးတော့လိုချင်တာဒါတို့ကွယ်ဒါတို့အဲ့လိုစုပေးသွားတဲ့တန်ကိုကြားရတာကြောင့်စိတ်ထဲကဖြစ်ပေါ်လာတဲ့ကြည်နမှုကမင်းလေးကရတာထက်ပိုပြီးဝမ်းသာစရာကောင်းတယ်နေမောင်းနေနဲ့ရှေးဘွားကုသကနေခဲ့တာကြောင့်ဆင်းရဲနေပေမဲ့စိတ်ကိုဖြူစင်အောင်ထားတယ်ငွေကြေးမပြည့်စုံတာကြောင့်အလှူကြီးတန်းကြီးမပေးနိုင်ဘူးဒါပေမဲ့တက်နိုင်တော့တော့ကုသရအောင်ရှူတယ်ဒါကြောင့်လဲစိတ်ထားကောင်းတဲ့မင်းလေးသမားနေမောင်းဆိုရင်တော့တမျိုးလုံးမသိတူမရှိကြဘူးခင်မင်ရတယ်စေတနာကောင်းစွာအလုပ်လုပ်ခဲ့တာကြောင့်သူ့အတွက်ကံကောင်းမှုမျိုးနဲ့ကြုံတွေ့ရဘူးတယ်ရခင်ကသူတို့မိသားစုကမင်းနဲ့မြင်းလေးပိုင်မရှိဘူးတခြားသူတွေစီကအခချင်းကိုနဲ့ငှားရမ်းပြီးတော့လောက်ကန်စားသားရတာအဲ့အချိန်ကတော့ယခုအချိန်လောက်ပြေဆောင်လောက်ငှားမှုမရှိခဲ့ဘူးမြင်းလေးမောင်းလာကြောင်တနေ့ရတဲ့ငွေတွေကမြင်းလေးပိုင်ရှင်ကိုတဝက်ပေးရတယ်ကျန်တဲ့ငွေတွေကလည်းမင်းစာပေါ်နှုတ်ပြီးတော့ကျန်တဲ့ငွေကသူတို့သုံးဆွဲကြရတယ်တခြားရရင်တော့ငှားမှုကိုမြင်းလေးပိုင်ရှင်ကိုပေးရတယ်ကျန်တဲ့ငါမူကတမဖိုးကိုမြင်းစာထားပြီးတော့ကျန်နာမပဲစားတော့ရခြင်းဖြစ်တယ်။အဲ့လိုလောက်ကင်ခဲ့ရပြီမဲ့နေမောင်တယောက်လောဘစိတ်နဲ့မလုပ်ခဲ့ဘူး။တန်ဟာတန်ကြီးသာယူတယ်။ဒါကြောင့်ငွေအရနေတယ်။မြင်းလဲပိုင်ရှင်ကလည်းသူ့အကြောင်းသိတာကြောင့်ငွေအရနေပြီမဲ့ထရေထရုဘာမှမပြောဘူး။စေတနာကောင်းစွာနဲ့အလုပ်လုပ်ခဲ့တာကြောင့်ကံကောင်းမှုနဲ့ကြုံတွေ့ရတဲ့ဖြစ်ပျက်တစ်ခုလည်းရှိခဲ့တယ်။နေပေါ်ပြင်းတဲ့နေ့တနေ့မှာခီးတဲ့လိုက်ပုတ်ပြီးပြန်လာရလမ်းဘေးမကြီးပြင်အောက်မှာရှိနေတဲ့ကုတ်ပြစ်မှာလှဲလျောင်းနေတဲ့အဖိုးကြီးတယောက်ကိုတွေ့တာကြောင့်တစ်ပင်ရဲကိုမင်းလဲကိုမောင်းဝင်သွားပြီးနားလိုက်တယ်။ပြီးတော့မင်းလဲဘော်ကဆင်းသွားကအဖိုးကြီးရဲ့ခြေနေကိုကြည့်လိုက်တယ်။အသက်အရွယ်အတော်ကြီးရင်နေပြီးတော့ကျမ်းမာရေးချွတ်တဲ့နေရန်ရှိတယ်။အဝတ်အစားဟောင်းတွေကိုဝတ်ဆင်ထားပြီးတပတ်အဟောင်းတစ်ထည်ကိုလည်းဥကောက်မှာပတ်ထားတယ်။နောက်ပြီးမှတော့လွယ်အဟောင်းတစ်လုံးကိုချထားတယ်။သူ့အနားကိုရောက်သွားတော့မျက်လုံးဖွင့်ကြည့်တယ်။နေမကောင်းလို့လားဖ။နေပြင်းလို့လို့ငုံနောက်လာတာနဲ့ရှေ့မဆက်နိုင်မနဲ့ဒီမှာခဏဝင်လာနေတာ။ရေပါရင်တောက်ပြရစေ။နေမောင်ကမြင်းလဲမှာချိန်ထားတဲ့ရေဘူးကိုယူပြီးပေးလိုက်ရအောင်။တန်ကုန်ငုံမောတောက်တယ်။အဲ့ခါမှပဲအနှဲငယ်ထလာနိုင်တယ်။နေကအတော်ပူတယ်။ဘယ်ထိသွားမှလဲဖ။မနော်ရမဘက်ကိုသွားတဲ့လှေစိတ်ကိုသွားမှာ။ခီးကအတော်ဝေးသေးတယ်။ကျွန်တော်မြင်းလဲနဲ့လိုက်ဖို့ပြရစေ။နေပါစေကွယ်မင်းလဲကပြေဖို့အတွက်ငွေလဲအစင်းနဲ့ပါမလာဘူးငွေမပါလဲကိစ္စမရှိပါဘူးပါကျွန်တော်ကုသိုလ်ယူပြီးတော့လိုက်ပို့ပေးပါမယ်မင်းလဲနဲ့သွားရင်တော့မကြလှဘူးအဲ့လိုပြောပြီးတော့အဖိုးကြီးကိုမင်းလဲဘော်တွဲတင်ပြီးမောင်းထွက်လာတယ်ဘွနော်ရမရွာဘက်ကိုကူတဲ့လှေစိတ်မှာဒုတ်ထောက်ရီမြေကန်ရှိတယ်လမ်းတစ်ပေါ်ရောက်တော့အဖိုးကြီးကမေးတယ်ဒီမင်းလဲကကိုပိုင်မောင်းတာလားမဟုတ်ပါဘူးပါတခြားသူစီကနေအငားယူမောင်းတာအငားမောင်းတော့ပင်ပန်းတလောက်အကျိုးမရဘွက်ကွာကိုပိုင်မဝဲနိုင်သေးလို့လားမဝဲနိုင်သေးပါဘူးဗျာမြင်းနဲ့မြင်းလှဲဆိုရင်ဘလောက်တန်ကြီးရှိလဲမြင်းကောင်းလှဲကောင်းဆိုရင်တော့သုံးလေးရာမပေးရပဲမရနိုင်ဘူးဗျာကျွန်တော်တို့လိုမြင်းလှဲမောင်းမှစားရတဲ့သူတွေတော့ငွေတရာစုံမိဖို့တောင်မလွယ်လှပါဘူးဗျာရေဒီလောက်လည်းစိတ်မလျှော့ပါနဲ့ကွာကိုလိုရမယ့်လူကိုစိတ်ထားကောင်းကောင်းနဲ့နေစဉ်လုပ်ရင်တနေ့ကျရင်ခွင့်ရေးဆိုတာရလာနိုင်တယ်။ဟုတ်ကဲ့။အင်းဝါမှာရှိတဲ့အချမ်းသာဆောင်လူတွေကိုမင်းလိုက်မကြည့်ပါ။ဘသူမှမွေးလာကြတဲ့ကရွှေတို့ပိုက်ပြီးတော့မွေးလာတဲ့တော့မရှိဘူး။ပထမတော့သူ့လိုကိုလိုကြီးပါပဲကွာ။နောက်တော့မှသာစ조사အားထုတ်မှုတွေကြောင့်ချမ်းသာတဲ့ဘဝကိုရောက်ခဲ့ကြတာ။ဟုတ်ကဲ့ပါ။ကံမရှိရင်ညာရှိပေမဲ့မွေးတက်တယ်ဆိုတဲ့စကားရှိပေမဲ့ဘာမှမလုပ်ပဲနေပြန်လေဘာမှဖြစ်လာမှာမဟုတ်ဘူးကွာဟုတ်ကဲ့လူချင်းတူပေမဲ့ကံချင်းမတူဘူးကံချင်းတူပေမဲ့ညာချင်းမတူဘူးကွာညာချင်းတူပေမဲ့လေဝရိယအားထုတ်တာချင်းမတူကြလေတော့ရလာတဲ့အောင်မြင်မှုတွေနဲ့ချမ်းသာပုံကလည်းဘယ်တူတော့မလဲဒါကြောင့်လေဆင်းရဲတဲ့လူတွေကြမှာချမ်းသာတဲ့လူတွေကပေါ်လာတာဟုတ်ကဲ့ပါဒီတော့ကိုယ့်ရဲ့ဘဝဖယ်အချိန်တွေပဲရောက်နေစိတ်လျှော့ပြီးထိုင်မနေနဲ့ကွာကိုလိုရမယ့်လက်ကူတာမှန်မှန်လေးလောက်သွားတနေ့ကျရင်ကို့အတွက်အခွင့်အရေးကောင်းနေနဲ့ပြန်တွေ့ရလိမ့်မယ်ဟုတ်ကဲ့ဂျိုရှိခွင့်ကိုကြည့်ရင်တော့
အပူတလဲအေးတလဲကောင်းတာတလဲမကောင်းတာတလဲရှိနေတာတွေ့ရနိုင်တယ်ဒီတော့ဒီကနေ့စိုးနေပြီမဲ့နောက်တစ်နေ့မှာကောင်းတာနဲ့တွေ့ရနိုင်တယ်ဒီကနေ့ချမ်းသာပြီမဲ့နောက်တရက်ရောက်တဲ့ခါမှာတော့ဆင်းရဲခြင်းလဲဆင်းရဲသွားနိုင်တယ်ဒီတော့ဆင်းရဲနေလို့လဲအားမငယ်နဲ့ကိုလို့ရမယ့်လက်ကိုစေတနာဖြူဖြူစင်စင်နဲ့သာမှန်မှန်ကလေးစူးစမ်းလုပ်သွားရင်တော့တနေ့မှာကိုဘွားအတွက်အချိန်နဲ့ကောင်းတဲ့တွေ့ရတတ်တယ်ကျွန်တော်ကိုခုလိုပြပြပေးတာကျေးဇူးတင်ပါတယ်နေမောင်စိတ်ထဲမှာအဲ့လိုပြပြပေးတဲ့စကားတွေကိုအဖိုးကြီးကိုကျေးဇူးတင်တယ်သူ့အတွက်မြင်လဲကရတယ်မရတာဆိုတာထက်ပတ်စံထက်ပို့ပြီးအကျိုးရှိတဲ့စကားတွေလို့စိတ်ထဲမှာထင်နေမိတယ်ဒီလိုနဲ့ပဲစကားပြောနဲ့မောင်းလိုက်ရဒေါက်တာရီမြကန်းကိုရောက်လာတယ်ဒီနေရာရောက်တော့မြင်လဲရပြီးမိလိုက်တယ်အဘကဟိုဘကန်းကြီးကိုတောင်းပါလားဟုတ်ပါတယ်မနော်ရမရွာထိပ်သွားမှာကရုလီရောအစင်းသိရှိပါမလားဒီနေရာရောက်မှတော့စိတ်ပူစရာမရှိတော့ပါဘူးမကြခင်အဘမြေးတွေလှေနဲ့ရောက်လာပြီးတော့လာခေါ်ကြပါလိမ့်မယ်ဒီတော့မှပဲနီမောင်လဲစိတ်အေးသွားပြီးတော့မြင်းလဲပေါ်ပြန်တက်ရန်ပြင်းနေအဲ့ခါမှတော့အဖိုးကနောက်ဖက်ကနေလှမ်းပြောတယ်နေပါဦးကွယ်မင်းကအဘကိုကူညီပေးတော့အဘကလည်းမင်းကိုကူညီပြန်ပေးပါစေအဲ့လိုပြောပြီးတော့လွေထဲကအထုပ်ထုပ်ကိုထုတ်ယူပေးတယ်ဒီထုပ်ကိုယူသွားပြီးတော့မင်းအရောက်မှဖြည့်ကြည့်ပါမင်းအတွက်အသုံးတည့်ပါလိမ့်မယ်အဲ့လိုပြောပြီးပေးရနေမောင်လည်းဒီထုပ်ကိုယူပြီးတော့အဖိုးကြီးကိုနှုတ်ဆက်ပြီးနေရာကနေမင်းလှည့်ကိုပြန်ထွက်လာတယ်မင်းလှည့်သိမ့်ပြီးတဲ့နောက်အိမ်ကိုပြန်ရောက်တဲ့ခါမှာတော့အဖိုးကြီးပေးလိုက်တဲ့ထုပ်ကိုဖြည့်ကြည့်တယ်ဟာရွှေတုံးတုံးပါလားဟောင်းနလာတဲ့အဝတ်စားနဲ့ထုတ်ထားတဲ့အရာကအခြေသေးကောင်းလာတဲ့ရွှေတုံးတုံးဖြစ်နေတာကိုအံ့ဩစွာတွေ့ရတယ်။နေမောင်ကဒီအချောင်းလေးကိုမိဘတွေကိုပြောပြတဲ့အခါမှာတော့ဝမ်းသာသွားကြတယ်။မင်းကတဖက်သားကိုစေတနာနဲ့အကူအညီပေးတော့တိုက်ဆောင်တအိုးကအကူအညီပေးသွားတာပဲဖြစ်မယ်။ဗျာတိုက်ဆောင်ဟုတ်လားဖေ။ဟုတ်တယ်ကွာဒါပဲဖြစ်မယ်။အင်းဝနယ်တချို့မှာဥစ္စာတိုက်တွေကနေရာနဲ့မှလက်ညှိုးထုတ်မလွှဲအောင်ရှိကြတယ်။တိုက်ဆောင်တွေကလည်းအများကြီးပဲ။ဒီလိုရွှေမျိုးကတိုက်ဆောင်နေပေးမှရတဲ့စပူရီရွှေမျိုးစားပဲစပူရီရွှေမျိုးစားကရှင်ပြော့လို့ပဲပြော့ပြောင်းလှတာကြောင့်လက်ဝတ်လက်စားပြုတ်လို့ရမှာသူ့ကြီးပြုတ်လို့မရဘူးကွာကြည်နေငယ်ရော်ပြီးမှလိုတဲ့ပုံကိုပြုတ်လို့ရတာနေပေါင်းရလာတဲ့ရွှေတုံးကပကတိတိုင်းရှိနေတာကြောင့်ဝန်းလက်ပြီးတော့ရွှင်ဤနေတာအဲ့ဒီရွှေတုံးကအမရာပူရာကိုတွားရောက်ရောင်းချတဲ့အခါငွေ400ရောက်ရတယ်ဒီငွေနဲ့ပဲမင်းနဲ့ကောင်နဲ့မင်းလည်းတစည်းပိုင်ပြီးတော့ဝင်နိုင်ခဲ့တယ်။အဲ့ဒီဖြစ်ပျက်ကနေမောင်ဖို့စေတနာကောင်းစွာနဲ့အလိုလုပ်ခဲ့တာကြောင့်ကံကောင်းထောက်မမှုတစ်ခုနဲ့ကြုံတွေ့ခဲ့ရပြီးတော့ဘဝလှည့်ပြောင်းဖြစ်ခဲ့ရတဲ့အကြောင်းအရာတစ်ခုပဲဖြစ်တယ်။ထမ်းမင်ကုန်းဆိုတဲ့နေရာကနမနဲ့လိုက်အောင်ထမ်းတော်တွေလွန်စွာပေါ်တဲ့နေရာဖြစ်တယ်။ထမ်းမင်ထမ်းတော်တွေပေါ်များတယ်လို့ပဲထမ်းရင်ရောင်းတဲ့တဲတွေလည်းရှိတယ်။လေကြီးတန်းနဲ့မဝေးလာတာကတကြောင်ဒေါက်တာရီမြကန်းနဲ့မဝေးလာတာကတကြောင်ကြောင်လိုဝင်ထွက်လဲများတဲ့နေရာဖြစ်တယ်။အများအပြားတော့ဒေါက်တာရီမီယိုတို့လျှောက်လေတမန်တွေနဲ့လောက်ကင်စားတောက်နေသူတို့ဝင်ရောက်စတဲ့ချတဲ့နေရာတစ်ခုဖြစ်တယ်။တနည်းပြောရရင်တော့အပန်းဖြေကြတဲ့နေရာလို့လဲဆိုရမယ်။ထိုင်းရောင်းတဲ့ဆိုင်တွေကကြီးကြီးကျယ်ကျယ်ခန်းခန်းနာတော့မဟုတ်ဘူး။မြကန်းနဲ့မနီမိုးေးထိုင်းတော့ဆက်မှရှိပြောအရေးအဝါတာကောင်းတဲ့မကြီးပင်စားတဲ့တစ်ပင်အောက်ဒီမှာကောထဲ့ထားတာထိုင်းရီတောက်တွေအတွက်ထိုင်းစရာဝါးနဲ့ပြုတ်ထုတ်ထားတဲ့ကွပစ်တွေထန်းလဲနဲ့ပြုတ်ထုတ်ထားတဲ့အခင်းတွေဖြာတွေစားတာတွေကိုချပေးတယ်တနေ့မှာတော့အဲ့ဒီစိတ်ကန်တနေရာကိုမနော်ရမရွာကနေကူးလာတဲ့လှေတစင်းဆိုက်ကတ်လာတယ်လှေပေါ်မှာတော့လူမျက်မျက်မပါဘူးနောက်ဘက်ကလှေလော်သူတစ်ယောက်နဲ့ရှေ့ဘက်မှာထိုင်လိုက်လာတဲ့အနုသမီးတစ်ယောက်စစ်စပောင်းနှစ်ယောက်သာပါတယ်အမျိုးသမီးကအသက်20ကျော်အရွယ်ကန်းသာရှိသေးပြီးတော့ရိုးရိုးရင်ရင်ဝတ်စားတွေကိုဝတ်ဆင်ထားတယ်နတ်မောင်ရှည်လျားတဲ့သပင်ကိုတစ်ဖက်ရှုပ်ထုံပြီးတော့နောက်ဖက်ကိုချထားတယ်တနခါရှိချေကိုပပလိမ့်ထားပြီးတော့မပြုတ်မပြင်းရှိပေမဲ့ရုတ်တရက်ကြည့်ုံများနဲ့မိမချောတယောက်ဖြစ်တာကိုသိနိုင်တယ်လေဦးကနေထိုင်ပြီးလိုက်လာတဲ့အမျိုးသမီးရဲ့မိကမြားနှင်းဖြူဖြစ်ပြီးတော့အနောက်ဘက်ကလေလောပုတ်ပေးသူကတော့ဖိုးဆန်တုတ်ပဲဖြစ်တယ်ညာနေဖြူကချော်မော်လှပသလောက်နောက်ဘက်ကလှေလို့သူဖိုးဆန်တုတ်ကတော့အသာမမဲနဲ့
လူကောင်ထောက်ထားနေပဲများစွာရုပ်ဆိုးလာတယ်။ဦးကောင်ဘက်မှာခမောက်တလုံးကိုစောင်းထားတာကြောင့်မျက်နှာမပေါ်ပေမဲ့ဟန်မူယာကြည့်ုံနဲ့ကြံတက်တဲ့အမူအရာမျိုးရှိတယ်။ကန်ဆက်ကိုလှေဆိုင်ပို့ပေးတာနဲ့ညာနှင်းဖြူကတောင်းတလုံးကိုဦးကောင်ကရွှတ်ပြီးတော့ကမ်းမုတ်ကိုတက်လာတယ်။အချိန်ကမွန်လဲပန်းအချိန်ရောက်နေပြီဖြစ်တာကြောင့်တဲတောင်ပြေပေါ်မှာလှုပ်ရှင်းနေတယ်။ညာနှင်းဖြူဖြတ်တက်လာတဲ့နေရာကထန်းရင်ရောင်းတဲ့တဲတလုံးနဲ့မနှီးမွေးနေရတာဖြစ်တယ်။အဲ့အချိန်မှာထန်းရင်ဆိုင်တွေကထန်းရင်တောင်းနေကြတဲ့လေသမား၃ယောက်ရှိကြတယ်။ညာနှင်းဖြူကိုမြင်တော့လှမ်းခေါ်တယ်။ဘာရောက်တာလဲဟိလာအောင်။တယောက်ကလှမ်းခေါ်တာကြောင့်ညာနှင်းဖြူကအဲ့ဒီနေရာကိုလျှောက်လာပြီးတောင်းကိုချတယ်။ဘာတွေရောင်းမပါလဲ။ဖားခင်ကြွက်ခင်နဲ့မွေခင်ပတ်ပါတယ်။မွေခင်ဟုတ်လားပြပါဦး။ညာနှင်းဖြူကတောင်းကိုအုပ်ထားတဲ့ဝက်ကိုဖိတ်ပြလိုက်တာ။တောင်းထဲမှာတော့လက်လက်ဆက်ဆက်ခင်ထားတဲ့ဖားခင်ကြွက်ခင်နဲ့မွေခင်တို့ကိုတွေ့ရတယ်။မွေကကရုတ်ခွေခွေတလို့ခွေပြီးကျိုးနဲ့စီကခင်ထားခြင်းဖြစ်တယ်။ကြွက်ခင်ဖားခင်နေတော့စားဖို့လေ။မွေခင်ကတော့ထိုင်းရင်နဲ့တခါမှမမြင်ဘူးသေးဘူးကွာ။မွေခင်ဘလို့ရောင်းလဲ။တက်ခွေကိုငားမှုပါမများဘူးလားသုံးခွေစလုံးယူမယ်တစ်ချက်ပဲထားညာနှင်းဖြူကခေါင်းချင်းပြတယ်ဒီလိုနဲ့ထိုင်းရည်တောက်တဲ့လေသမား၃ယောက်တို့ကတောင်းထဲမှာပါလာတဲ့မွေခင်၃ခုကိုယူလိုက်တယ်ပတ်စံတော့မပေးသေးဘူးပတ်စံပေးလေနင့်ဈေးရောက်တော့မှမဟုတ်လားပြန်လာတော့ဝင်ယူလေငါတို့ကတညဒီမှာညအိမ်မှာအဲ့လိုပြောတာကြောင့်ညာနှင်းဖြူလည်းဘာမှပြန်မပြောပဲတောင်းကိုယူပြီးတော့ဒီနေရာကနေထွက်သွားတယ်အဲ့ခါမှာတော့တယောက်ကထပြောတယ်ကောင်မလေးကရုတ်တော့ချော်တယ်ဒါပေမဲ့တော်တော်ထူပုံအပုံရတယ်ဘာဖြစ်လို့လဲကွာငါတို့နဲ့တိတာလည်းမဟုတ်ပဲနဲ့စိတ်ချလက်ချကျွေးချတာခဲ့တယ်ငါတို့ကတောက်စားပြီးလာနဲ့လှိပြန်ထွက်တော့မှာသူပုတ်ဆန့်လိုချင်တော့လေလှိနဲ့လိုက်လာပြီးတော့တောင်းလိုက်မယ်ဒီလိုသာလိုက်တောင်းရင်တော့ကွာလူပါတင်ခေါ်သွားရုံပဲမကောင်းဘူးလားအဲ့လိုပြောပြီးတော့ထိုင်းရီတို့ထပ်မှာပြီးမွေးကင်၃ခေါင်ကိုတယောက်တခင်စီယူပြီးတော့ပတ်ထားတဲ့ကြိုးတွေကိုဖြေးလိုက်တယ်။အဲ့လိုကြိုးကိုဖြေးလိုက်တာနဲ့မွေခင်ကလှုပ်လာတယ်။ဟာပါလဲကွာ။ဟာဟျောက်။မွေကတိမ်မမတည်သေးပဲကွာ။တယောက်ကပြောရုံရှိသေးတာ။အသက်ပြန်ရှင်လာတဲ့မွေကကိုင်းထားတဲ့လက်ကိုကိုက်လိုက်တာ။အာမွေထိပ်ပြီကွာ။အဲ့လိုတယောက်ကမွေကြည့်တာနဲ့ကြံတယောက်ကလည်းကိုင်းထားတဲ့မွေခင်တွေကိုကြောက်လန့်တရားလှုပ်ချလိုက်တယ်။ဒါပေမဲ့မရတော့ဘူး။အဲ့ဒီမွေခင်ကောင်ကလည်းအသက်ဝင်လာကြပြီးတော့ကင်ထားတဲ့လက်တွေကိုရစ်ပတ်ထားကြတယ်ကြည့်လိုက်တော့မွေတွေကတခြားမဟုတ်ပဲနဲ့ထိလိုက်တာနဲ့တုံးငနဲ့တည်စီနိုင်တဲ့မွေဝေးကွင်းဆက်တွေပဲအဲ့ချင်းတွေကိုမြင်တဲ့အခါမှာတော့ထဲရောင်းတဲ့ဆိုင်ရှင်ကသဘောပေါက်သွားတာကြောင့်နေရာကနေထလာတယ်မင်းတို့ကိုကြည့်ရတာဒီနေသားတွေမဟုတ်ကြဘူးထင်တယ်ဟုတ်ပါတယ်ကျွန်တော်တို့ကအထက်ပိုင်းကလာခဲ့ကြတာအင်းဝဆိုတာအတိအကျနေရာတွေထဲမှာပါတယ်ကွာအမှားရင်းရှိရင်တိတ်တက်တယ်လုတ်ပါအောင်ဗျာကင်နိုင်ကဲပါအောင်ဗျာမွေတကောင်ကလက်မှာပတ်ခံထားတဲ့လူတယောက်ကြောက်ကြောက်လန့်လန့်နဲ့ပဲပြောလိုက်တယ်မွေကြိုက်ခံထားသူကတကောလုံးအစိတ်တက်ပြီးလဲချနေပြီအဲ့ခါမှာတော့တဲရှင်ဖိုးကြီးကဘာမှမပြောဘဲကန်ဆက်ဘက်ကိုဆင်းသွားတယ်ခဏကြာတော့ပြန်တက်လာရသူ့နဲ့တူတူလူတယောက်ပါလာတယ်မြန်နှင်းဖြူနဲ့ပတ်လာတဲ့ဖိုးဆန်တုပ်ပဲတဲကိုရောက်တဲ့အခါမှာတော့ဖိုးဆန်တုပ်ကအချင်းတွေကိုကြည့်ပြီးပြောတယ်အစိတ်ကလွန်နေပြီစိတ်မမီရင်တော့တေတော့မှာပဲခုနိုင်ရင်ကုပေးပါဦးကြီးရဲ့အသက်မတည်အောင်ကုပေးရင်ပါတဲ့ငွေပေးမလားပေးပါမယ်ဗျာရှိတာပေးပါမယ်အဲ့လိုပြောရာဖိုးဆန်တုပ်ကလက်မှပတ်နေတဲ့မွေးနှကောင်ကိုအမိကနေဆွဲယူပြီးတော့အဝေးကိုလွှင့်ပြလိုက်တယ်မွေးစိတ်တက်နေသူကတော့ထိတ်ကိုလက်နဲ့ကင်ကကာရမန်တဲ့ချုပ်ကိုရွတ်ဆိုပြရအောင်မကြခင်မှာပဲအစိတ်တွေပြန်ထွက်လာပြီးတဲ့နောက်သတိပြန်ရလာတယ်။အဲ့ခါမှာပဲနေရာကနေထထိုင်ပြီးဖိုးဆန်တုပ်ကိုကတော့တယ်။ကျွန်တော်တို့မှားတာတွေရှိရင်ခွင့်လွှတ်ပေးပါအဖ။နောက်ကိုဒီလိုမဖြစ်အောင်ဆင်ញင်ပါမယ်။အခုတော့ပါသမ ्या ငွေနဲ့အတက်ဖို့ကတော့ပါတယ်။အဲ့လိုပြောပြီးတော့တောင်းအောင်စလုံးမှာပါတဲ့ငွေတွေကိုထုတ်ပြီးတော့ဖိုးဆန်တုပ်ကိုပေးတယ်။ငါကမင်းတို့စီကငွေမလိုချင်ပါဘူးကွာ။နောင်တပဲလို့ကျနော်လောကမှာကိုမသိသေးတဲ့အကြောင်းအရာတွေအများကြီးရှိတယ်ကိုမသိတာတွေကိုရမ်းမိလို့ရင်တိတ်တက်တယ်အဲ့လိုပြောပြီးတော့လှေစိတ်ကိုပြန်ဆင်းသွားတယ်အဲ့ခါမှာတော့
ထိုင်းရီသမား၃ယောက်တို့ကမှားထားတဲ့ထိုင်းရီကိုတော့ကုံအောင်မတော့ဝင်တော့ပဲနဲ့ထိုင်းရီဘူပေးထားခဲ့ပြီးသူတို့လှည့်ရှိရကိုခက်သက်သက်ဆင်းသွားတယ်ထိုင်းရီရောင်းတဲ့အဖိုးကြီးကတော့ထိုင်းရီအိုတွေကိုပြန်သိရင်နဲ့နောက်ဖက်ကိုကြည့်ပြီးတော့လူမိုက်တွေပဲလို့ရေရွတ်လိုက်တယ်အဲ့ဒီချိန်မှာမြားလင်းဖြူတယောက်ဈေးဘက်ကနေပစ္စည်းတွေဝယ်ယူပြီးတော့တောင်းတလုံးနဲ့ထည့်ရခါလှည့်စေးရှိရကိုပြန်ဆင်းလာတယ်ဈေးရှိတဲ့နေရာနဲ့မြက်ကန်းစိတ်မှာအတော်ပင်ဝေးသေးတယ်အချိန်ကနေ့နေပိုင်းချင်းရောက်နေပြီဖြစ်ပေမဲ့နေအရှင်ကြောင့်ပူလာတယ်တပင်ရဲ့ရှိတဲ့နေရာတွေမှာအတော်သင့်တက်တာပဲမဲ့အရေးမရှိတဲ့နေရာတွေမှာတော့အခုံးငွေတွေအောင်ထားနေပြီမြားလင်းဖြူကလမ်းဘေးမှာရှိတဲ့တပင်ရဲ့တွေအောက်ကတယောက်တည်းရှောက်လိုက်အောင်ခဏကြာတော့မင်းလဲတစည်းဖြတ်မောင်းလာတာကိုမြင်လာကြအောင်ဒါလိုက်တယ်မင်းလဲအရင်မြက်ကန်းဘက်ကိုသွားချင်တော့ပါရပါတယ်ဗျာမင်းလဲပေါ်တက်ပါမင်းလဲမောင်းသူကတခြားမဟုတ်ဘူးနေမောင်မဖြစ်တယ်မြားနှင်းဖြူတယောက်မင်းလဲပေါ်ရောက်တဲ့ခါမှာတော့နေမောင်ကမင်းလဲကိုမောင်းထွက်လာတယ်အခုမှပဲတက်တာသွားတော့တယ်နေကလည်းပူလိုက်တာရှင်ဟုတ်တယ်ဒီအချိန်ဒီမှာနေပြင်းလို့အပြင်းတော့တိတ်မထွက်ကြဘူးဘယ်နေရာကိုပို့ပေးရမလဲအနော်ရဲမဘက်ကိုကူတဲ့လေစိတ်ကိုပဲပို့ပေးပါအမလေးကဟိုဘက်ကမှနေတာလားအဲ့လိုမေးတဲ့အခါနောက်ဘက်ကရေတံတွတ်တွတ်ကိုကြားလိုက်ရတယ်ရှင်နဲ့ကျမနဲ့ကရွယ်တူလောက်ပဲရှိမှာပါအမလေးလိုမခေါ်ပါနဲ့ရှင်အဲ့ခါမှာတော့နေမောင်ကသဘောချစွာပြောလိုက်တယ်ကျွန်တော်တို့ကမြင်းလဲမောင်သမားဆိုတော့မြင်းလဲစီးတဲ့တိုင်းကိုချူချူတတပြောနေကြမလို့အချင်းပါနေလို့ပါအမလေးအဲကျမနာမည်ကမြာနင်းဖြူပါကျေးဇူးတင်ပါတယ်ဒါထက်မြန်းနှင်းဖြူကမနှော်ရမရွာဘက်မှာနေရလားဟုတ်ပါတယ်ဒါပေမဲ့မနှော်ရမမှာတော့မဟုတ်ဘူးညီမောင်ကထပ်မမေးတော့ဘူးရှင်ကမနှော်ရမဘက်ကိုရောက်ဖူးလို့လားတနေ့တခါတော့ရောက်ဖူးပါတယ်မိတာကတခြားအကြောင်းတော့မဟုတ်ပါဘူးအဲ့ဒီဘက်ကမှကျွန်တော်ရဲ့ကျေးဇူးရှင်တယောက်ရှိလို့ပါဘယ်သူများလဲနာမည်တော့မသိပါဘူးဗျာဒါပေမဲ့အဲ့ဒီဘက်ကကျွန်တော်ကိုကူညီပေးသွားခဲ့လို့ကျွန်တော်မှဆင်းရဲတဲ့ဘဝကနေအခုလိုမြင်းလဲပိုင်တဲ့ဘဝမျိုးကိုရောက်ခဲ့တာဘယ်လိုများအကူအညီပေးသွားလို့လဲမိမောင်ကမြင်းလဲမောင်ရင်းကနေသူ့ကြုံတွေ့ခဲ့ရတဲ့အကြောင်းအရာတွေကိုပြန်ပြောပြတယ်မိမောင်ရဲ့စကားဆုံးတော့မြန်းလင်းဖြူကနောက်ဖက်ကနေပြောတယ်ရှင်ကန်ကောင်းတာပေါ့ဘလို့ကန်ကောင်းတာလဲဗျာလူကသာဆင်းရဲပေမဲ့စေတနာကောင်းတယ်ကဲတင်ပေးမဲ့သူနဲ့တွေ့ပြီးတော့ကန်ကောင်းသွားတာဟုတ်မှထင်ပါတယ်ဗျာရှင်ကိုကူညီပေးသွားတဲ့အဖိုးကြီးကိုကျမသိတယ်။သူကမနှော်ရမနာမနေတာမဟုတ်ဘူး။မဟာဘောရီဖျားကြီးရဲ့ဖိုးဘနာမနေတာ။ဩတထေးကြီးဘောကဖလတ်တက်သွားခဲ့တဲ့မဟာဘောရီစေတီကြီးကိုပြောတာလား။ဟုတ်ပါတယ်။ဖျားကိုတော့တနေ့တခါရောက်ဘူးလေ။ဖိုးဘက်ကိုတော့မတော်ဘူးသိဘူး။ဖိုးဘက်မှာရွာတွေရှိလား။ရှိတာပေါ့။ကျမတို့နေတဲ့ရွာတွေရှိတယ်။အဲ့ဒီမှာသူကနေတာ။ဒါဆိုမြန်းနှင်းဖြူသူ့ကိုတိလာတိတာပေါ့သူကကျမတို့အဖိုးတော်တယ်နာမည်ကဥတီပါလို့ခေါ်တယ်ဝမ်းတာလိုက်ကြဗျာကျွန်တော်ကသူနဲ့ပြန်တွေ့ချင်နေတာတော့ကြပြီဗျအခုမှပဲဟန်ကြပြီတော့တယ်ဒါနဲ့သူနဲ့တွေ့ချင်ရင်တော့မြန်းနှင်းဖြူတို့နေတဲ့ဗျာကိုလာခင်းတွေ့ရမှာပေါ့ဟုတ်လားတွေ့ရပါတယ်ဒါဆိုလာချင်ပါတယ်ဗျာရွာနာမည်ကဘယ်လိုခေါ်လဲမြရာကုံရွာလို့မေးရင်ဘသူမေးမေးရတယ်ဒါဆိုရင်တော့အလုပ်အားတဲ့နေ့တည့်ရက်မှာသူ့အတွက်အစားအသောက်တွေဝယ်ပြီးတော့ကျွန်တော်လာခဲ့ပါမယ်။ရှင်းကိုတော့မှားခဲ့အောင်မယ်နော်။တခြားတော့မဟုတ်ဘူး။မြရာကုံဘုကလာရင်လူတွေအဖို့မခေါ်ခဲ့ပဲနဲ့ရှင်တယောက်ထဲသာလာခဲ့ပါ။အဖိုးကတရားအထုတ်နေတာဆိုတော့လူများရင်တွေ့ရမှာမဟုတ်ဘူး။ကောင်းပါပြီဗျာ။တယောက်ထဲပဲလာခဲ့ပါမယ်။ဒါထက်ဘယ်ရက်လောက်လာရင်အဆင်ပြေမလဲ။ဥပုပ်ရက်ဆိုရင်တော့သူနဲ့တွေ့ရဖို့တည်ကြတယ်။အဲ့ဒီရက်မှာသူကမဟာဘောရီဖျံမှာတီလာယူလိမ့်ရှိတယ်။ဒီလိုလုပ်ပါလား။အပိနဲ့ရောက်ရင်ကျမဒီဘက်ကန်းလာပြီးတော့ဈေးဝင်မယ်။ရှင်လိုက်ချင်နေဆိုရင်တော့ကျမတို့ပြန်တော့တခါလေးလိုက်ခဲ့ပါ။ဟာကျေးဇူးတင်လိုက်တာဗျာ။အပိနဲ့ရောက်တော့ကျွန်တော်မြက်ကန်းစစ်ကနေဆင်းဆောင်နေမယ်။အဲ့လိုစကားပြောပြောနဲ့မင်းလေးကိုမှန်မှန်မောင်းလိုက်ရ။အတန်ကြာတော့မြက်ကန်းစစ်ကိုရောက်လာတယ်။အဲ့ဒီနေရာရောက်တော့မြန်းနှင်းဖြူကမင်းလေးပေါ်ကနေဆင်းနေ။မင်းလေးကဘယ်လောက်ပေးရမလဲ။ကျွန်တော်သိချင်တာသိရတဲ့အတွက်မြန်းနှင်းဖြူကိုကျေးဇူးတင်ပါတယ်။မြင်းလေးကတော့မပြီးပါနဲ့တော့ဗျာ။ဒီလိုလည်းမလုပ်ပါနဲ့။တင်းတလောက်တော့ယူပါ။တကယ်လို့လုံးလုံးမယူရင်တော့ရှင့်ကိုတစ်မျိုးထိပ်ပြီးတော့
အဖေနဲ့ကြရင်မခေါ်ပဲပြန်သွားမှာမိမောင်တယောက်ဒီလိုတော့အထင်မခံနိုင်ဘူးဒါကြောင့်မေငါမှုတောင်းလိုက်ရညာနှင်းဖြူကမဆစ်နဲ့ဆစ်ထုတ်ပေးပြီးနောက်သူ့ကိုနှုတ်ဆက်ပြီးတော့ကန်ဆက်ဘုတ်ကိုဆင်းသွားတယ်မိမောင်ကတော့တောင်းကလေးခေါင်းမှာရွက်ပြီးရေဆက်ကိုဆင်းသွားတယ်ညာနှင်းဖြူကိုနောက်ဘက်ကနေလှမ်းကြည့်တယ်မမီရတော့မှာပဲတပင်းတစ်ချက်ချလိုက်ပြီးတော့သူ့မှာပေးခဲ့တဲ့မဆစ်နဲ့ဆစ်ကိုကြည့်လိုက်တယ်တက်တက်ဆန်ဆန်ပဲမဆစ်နဲ့ဆစ်စလုံးမှာထုံးဖြူဆက်ကလေးတွေစုံးပင်နေတာကိုတွေ့ရတယ်ဒါပေမဲ့လည်းအမတ်တမဲပဲအိတ်သေးကိုထည့်လိုက်ပြီးတော့မင်းလေးကိုပြန်ပြီးမောင်းထွက်လာတယ်။သူ့အတွေ့ထဲမှာတော့မြန်းနှင်းဖြူရဲ့ပုံရိပ်ကလေးတွေညှိတွေ့ပြီးတော့ကပ်ပါလာတယ်။နေ့လည်ပတ်နေပြင်းတဲ့အချိန်မှာညောင်မင်းမင်းလေးကိမှမင်းလေးတမတော်တော်များများပြန်လာကြတယ်။နနပိုင်းဈေးတော်ဈေးလာတွေဖျားတော်ဖျားလာတွေကိုလက်မလဲအောင်ပိုးပကေးရပြီးတဲ့နောက်နေ့လည်ပတ်ချိန်တော့လှုပ်ရှင်းသွားပြီ။အဲ့ချင်းရောက်တော့မှပဲလူလဲနာမြင်းလဲနာတယ်လူလဲထမင်းစားမြင်းကိုလည်းအစာပေါအောင်ကျွေးမှုရတယ်လေသမားတွေတို့ကကျဲနာကကျေးဇူးရှင်ဖြစ်တယ်လို့မြင်းလဲသမားတွေတို့ကတော့မြင်းကကျေးဇူးရှင်ပဲဒါကြောင့်ခိုင်လဲခိုင်အစာရေစာလဲဝါလဲအောင်ကျွေးမှုရတယ်မြင်းတွေနာချိန်မှာအရေးကောင်းတဲ့ညောင်မင်းအောက်မှာပြုတ်လို့တဲ့ကုပစ်ကျဲကြီးဘက်မှာထမင်းစားသူကစားအိတ်သူကအိတ်စကားပြောသူကပြောနေကြတယ်အောင်မြိုင်ထုံခါနဲ့ဘိုးရွှေတို့၃ယောက်ဆုတ်ပြီးတော့စကားပြောတဲ့နေရာကိုနေမောင်ရောက်လာတယ်။အဲ့ခါမှာတော့အောင်မင်းကပြောတယ်။နေမောင်မင်းကတော့ကန်ကောင်းထောက်မှပြီးတော့ပွားပေါက်တို့လို့မင်းလဲအငါမောင်းနေရတဲ့ဘွားကနေမင်းလဲပိုင်ရှင်ဘွားရောက်လာတယ်။ငါတို့တော့ဒီလိုတစ်ခါမှမတွေ့ခဲ့ရသေးပါဘူးကွာ။အဲ့ခါမှာတော့ထွန်းခါပါပါဝင်ပြောတယ်။ပွားပေါက်တော့မတွေ့ဘူးကွာ။မတွေ့လိုက်နဲ့တွေ့လိုက်ရင်ကြောက်စရာလန့်စရာတွေနဲ့ကြီးတွေ့ရတာပဲ။ဘလို့တွေ့ခဲ့ရတယ်လဲကွာပြောပါဦး။မနေ့ကပါကညနေပိုင်းအချိန်ရောက်မှထိုင်းဘင်ကုန်းဘက်ကိုရောက်သွားတာအဲ့ဒီရောက်တော့ထိုင်းရင်ဝင်တောက်နေရတဲ့မိုးချုံမှပြန်ထွက်လာတာလေးတဲ့ကြီးဖျားနာရောက်တော့မိမတယောက်ထွက်ပြီးတားတယ်စိတ်ဝင်စားစရာပဲကွာဆက်ပြောပါဦးထုံခါကသူ့ကြုံတွေ့ရတဲ့ဖြစ်ပျက်တွေကိုပြောပြတယ်မောင်ရင်တန်းစားချိန်မှာလေးတဲ့ကြီးဖျားနေကထွက်လာတော့အမျိုးသမီးကအသက်20ကျော်ကန်းသာရှိသေးပြီးတော့ရွက်ရွှေချော်မော်တယ်ဒါကြောင့်မင်းလှဲကိုရက်ပေးလိုက်တယ်ဖဲသွားမှလဲမင်းတို့အုပ်ချောင်းဘက်ကိုသွားချင်တော့ပါခီးကမနေဘူးအရှိပြင်းနဲ့အနောက်ပြင်သွားရတယ်လို့ဖြစ်တာခီးကဝေတယ်ဗျအချိန်မရှိတော့ဘူးအရေးတကြီးကိစ္စရှိလို့ပါလိုက်ပို့ပေးပါပို့ပေးပါမယ်အဲ့ဒီကကြာတော့စိတ်ဝင်စားသွားတယ်နေ့လည်ပတ်ဆိုရင်တော့ဒီခီးကငါ့မို့တုံ့မတော်ရတယ်တကြပေးရင်လိုက်ပို့ပေးမယ်ပြပါမယ်ရှင်ဒီလိုနဲ့မင်းလဲပေါ်တက်ထိုင်လိုက်တယ်ဒါထက်မင်းတယောက်ပဲလားအဖုံပါဘူးလားဟင်းအင်းမပါဘူးထရီထူးထူးထက်မစင်းသာတော့ပဲနဲ့သူမှမင်းလဲပေါ်ရောက်တာနဲ့မောင်းထွက်လာတယ်ထွန်ခါရဲ့စိတ်ထဲမှာယခုတကြရရင်တော့ဒီနေ့ဖို့နေတော့ကိုက်ပြီလို့တွတ်ဆတယ်စင်းမဲ့တကာနီတုံထိန်တာရောက်တော့တကြလှက်ကြည့်တာသူ့ဘက်ကိုကြောပေးပြီးတော့စပင်ဖလာချထားတဲ့မိမကိုတွေ့ရတယ်အဲ့ညကနေလုံတော့မှနောက်တစ်ခါလှည့်ကြည့်တော့မရှိတော့ဘူးငါမှကွာပတ်စံမရတဲ့ပြင်ကြောက်ကြောက်လန့်လန့်နဲ့မင်းလေးကိုပြန်မောင်းပြရတာဖက်ဖက်ကိုမောနေတာပဲထုံခါစကားဆုံးတော့ဘိုးရှူကဝင်ပြောတယ်ပတ်စံမရပြီမဲ့လူကို6လက်မတော်လို့တော်သေးတာပေါ့ကွာငါအဖြစ်ကမှမင်းထက်ပိုဆိုးတယ်ဘလို့ဖြစ်လို့လဲကွာဘိုးရှူပြောစမ်းပါဦးဘိုးရှူကသူ့ကြုံတွေ့ခဲ့တဲ့ချောင်းကိုပြောပြတယ်တနည်းတော့ကွာနေ့နေဆောင်ချိန်လောက်မှာမြို့ရင်းမှာငွေရကုန်းဘက်ကိုသွားလို့ရတဲ့ခီးတဲ့နှစ်ယောက်ကိုလိုက်ပို့ရတယ်။အဖိုးကြီးတစ်ယောက်နဲ့မင်းကလေးတစ်ယောက်ဖြစ်တယ်။မင်းလေးကကြိုတင်မမေးပဲနဲ့စီးလာတာကြောင့်ဟန်ကြပြီလို့ဘိုးရှိစိတ်ထဲမှာတွေးလိုက်မိတယ်။ငွေရကုန်းမှာတော့နာမည်ကြီးတဲ့နေရာတစ်ခုဖြစ်တယ်။အဲ့ဒီနေရာရောက်တော့ဝေယုံတော်ရှိတယ်။ဒါကြောင့်မင်းလေးကိုရက်ခိုင်းပြီးတော့နှစ်ယောက်စလုံးမင်းလေးဘုံကနေဆင်ကြတယ်။မင်းလေးကဘလောက်များကြာလဲမောင်းရင်တစ်ချက်ခွဲတော့ပေးပါအဲ့ဒီကကြတော့အဖိုးကြီးရဲ့မျက်နှာအနှင်းငယ်အံ့ဩသွားတယ်။မများဘူးလားမောင်ရဲ့။ကျုပ်တို့ဒီလန်ခီကိုတွားနေကြပါ။ဘယ်အချိန်မှတော်တော်တကြက်ထပ်ပုံမပေးရဘူး။အချိန်မရှိတော့လို့တိုးပြီးယူတာပါ။တိတ်နေထင်တော့လည်းယူဖို့ကွယ်။စီးလာခဲ့ပြီးမှတော့တောင်းတလောက်တော့ပေးရမှာပဲ။အဲ့လိုပြောပြီးတော့အိတ်ထဲကငါးမူးစိတ်တုံးစိတ်ကိုထုတ်ပေးခဲ့ပြီးတော့ဝေယုံတော်ဘက်ကိုလျှောက်သွားတယ်။မင်းတော်နေ
ဒီနေရာကိုရောက်ခဲ့ရင်တော့ငါတို့အတွက်လက်ဖက်တပွဲနဲ့အမွေနဲ့တထထတော့ဆွဲလာခဲ့ပါဒီရောက်တော့မှာပဲပတ်စံပေးပါမယ်အဲ့လိုပြောဆိုမှာကြပြီးတော့နှစ်ယောက်စလုံးဝယုံတော်တွေနောက်ဘက်ကိုဝင်ရောက်ပျောက်ခွေသွားကြတယ်ငါကဒီနေရာကိုဘာဖြစ်လို့တစ်ခေါက်ပြန်လာရမှာလဲဈေးမဘုံကလည်းထူးဆန်းလိုက်တာအဲ့လိုပြောဆိုရေရွတ်ပြီးတော့နေရာကနေမြင်းလေးကိုပြန်လှည့်လာခဲ့တယ်စိတ်ထဲမှာတော့အကြောင်းအရာတွေထွထွထူးစဉ်းစားမနေပဲနဲ့တစ်ခေါက်ထင်းနေပဲငွေတစ်ချက်ခွေရလာတာကြောင့်ကြီးနဲ့ဝမ်းသာသွားတယ်အိမ်ပြန်ရောက်တဲ့ခါမှာတော့မိမဖြစ်သူကိုရလာတဲ့ငွေတွေကိုပေးလိုက်တယ်ဒါပေမဲ့ငါမှုတော့ချန်ထားလိုက်တယ်အပေါ်ရလာတဲ့ငွေဖြစ်တာကြောင့်မအပ်တော့ပဲနဲ့အရက်တော်ရန်အတွက်ချန်ထားလိုက်ခြင်းဖြစ်တယ်အဲ့နောက်မှာတော့ရေချိုးတယ်ရေချိုးပြီးတော့အရက်ဆိုင်ရှိရာကိုထွက်ခဲ့တယ်အရက်ဆိုင်ကမဝေးလာဘူးပိုးရှိစိတ်ထဲမှာမိမမသိအောင်အိတ်ထဲမှာပတ်စံငါမှုပါလာတာကြောင့်တက်ကြွနေတယ်ဒါပေမဲ့လည်းကြာကြာတော့မပြောလိုက်ရဘူးဘာကြောင့်လဲဆိုတော့အရက်ဆိုင်မရောက်ခင်တနင်္လာကိုရောက်တဲ့ခါမှာတော့တကောလုံးမခံမရနိုင်အောင်ရားရင်လာလာကြောင်ဖြစ်တယ်။ဘလို့ဖြစ်တာလဲ။တခုနဲ့ထိမိလို့လား။ဒါမှမဟုတ်မတည့်တာများစားတော့မိလို့လား။ရားလိုက်တာ။တကောလုံးခွေးလျားသေးနဲ့ထိမိတယ်လို့မခံမရနိုင်အောင်ရားရင်လာလာကြောင်ကိုရင်ဖိရင်နဲ့ပဲတကောလုံးဖွပွင့်နေထွက်လာတယ်။အနေကွက်ကြီးရထွက်လာတယ်။ဟာမခံနိုင်တော့ဘူးကွာရားလိုက်တာ။အော်ဟင်းညညရင်နဲ့ရှေ့ဆက်မသွားနိုင်ပဲအင်ကိုပြန်ပြေးလာတယ်။အင်ရောက်တာနဲ့အကျိုးကြောင့်ပြောပြရာစေမိတို့တွေတိုက်တူကတိုက်တဏ္ဍာရီကျဲတွေးလင်းသူကတွေးလေဒါပေမဲ့လည်းမရတော့ဘူးတဖြည်းဖြည်းနဲ့ပိုဆိုးလာတယ်မနေနိုင်မထိုင်နိုင်ဖြစ်လာပြီးတော့လူလိမ့်အော်ဟင်းနေတာကြောင့်တယောက်ကဆေးဆရာကြီးကိုတောက်ခေါ်တယ်အမလီကဲကြပါအောင်ဗျာရားလိုက်တာမနေနိုင်တော့ဘူးဗျာဒီတိုင်းဆိုရင်သိတော့မယ်အဲ့လိုအော်ဟင်းနေတော့ဆေးဆရာကြီးရောက်လာတယ်ဆေးဆရာကြီးကတလဲပန်းရက်မှနေထိုင်နေဥပန်ကောင်းပဲဥပန်ကောင်ကရောက်တာနဲ့အချိန်တွေကိုကြည့်ရအောင်တွေးရတာရမဟုတ်မှရိပ်မိတယ်။ဒါကြောင့်ဘာဆေးမှမပေးသေးပဲကိုင်းရဲထဲကကွန်တရာစားတယ်။ဆရာကြီးမင်းမြန်ကုပေးပါ။ရားလို့တေးရတော့မယ်။ကုပေးမှာပေါ့ကွာ။ဖြစ်ဖြစ်ဒါပေမဲ့မင်းယောဂါကဆေးကုလို့တော့ရမယ်ပုံမဖော်ဘူးဗျ။ဗျာ။ဘိုးရှိတာမကအနားမှာရှိတဲ့တွေ့တော်မျက်လုံးပြူသွားကြတယ်။ဥပန်ကောင်ကကိုင်းရကိုပစက်တဲ့ထည့်လိုက်ပြီးဘိုးရှိကိုမေးတယ်။မင်းညနေကဘာတွေလုပ်ခဲ့လဲ။မင်းလည်းမောင်းတာပဲဆရာကြီးရဲ့ထိုင်းဆိုင်တော်ဝင်ခဲ့ဘူး။ထိုင်းဆိုင်ဝင်ရုံမူးယုံအပြင်ပါရှိမှလဲ။ဒီလိုပဲရမှလဲဗျာ။မင်းပင်နေရာရောက်ခဲ့လဲ။ဘသူတွေကိုလိုက်ဖို့ပေးခဲ့ရတယ်ဆိုတာငါ့ကိုအမှန်လိုက်တာပြောပြကွာ။အဲ့လိုမေးတော့မှဘိုးရှိလည်းမဖုံးကဲဝင်တော့ပဲဖြစ်ခဲ့တဲ့မြောက်ကိုကြောင်းစုံပြောပြတယ်။ဥပန်ကောင်ကခေါင်းတညင်းနဲ့နားထောင်နေပြီးမှတ်ချက်ချတယ်။မင်းရနေတာတချမ်းမဟုတ်ဘူးကွာအမှားရတစ်ခုလုတ်ခဲ့လို့ပဲဘာများလုတ်ခဲ့ပြီလို့လဲဆရာကြီးရဲ့ညနေကငွေရကုန်းဘက်ကိုအဖိုးကြီးတယောက်နဲ့မိန်းကလေးတယောက်ကိုလိုက်ဖို့ပေးခဲ့တယ်မဟုတ်လားဟုတ်ပါတယ်ဗျာသူတို့ကတာမန်လူတွေမှမဟုတ်တာကွာနောက်ပြီးတော့မင်းကတစ်ချက်လောက်တန်တဲ့ခီးကိုတစ်ချက်ခွဲယူခဲ့တယ်မဟုတ်လားဟုတ်ပါတယ်ဆရာကြီးရဲ့ဘိုးရှိကမငင်းတာကြောင့်ဝန်ခံရတယ်သူတို့စီကပို့တောင်းလာခဲ့တဲ့ပတ်စံကိုသူတို့ဆင်းတော့တဲ့နေရာပြန်ပို့ပေးလိုက်ရင်ရရနဲ့ဝေဒနာတွေချက်ချင်းတက်တာသွားလိမ့်မယ်။ဘိုးရှိကလည်းယခုညတွေမှာသွားပို့ပေးပါမယ်လို့ကတိပေးတယ်။ဒါပေမဲ့မင်းပတ်စံပြန်ပို့ယူနေတော့ရမှာမဟုတ်ဘူးကွာ။သူတို့ကျင်အောင်တော့လက်ဖက်တပွဲနဲ့အမွှေးနဲ့တတထုပ်ဝေသွားပြီးတောင်းမလာရင်အခုလိုရနေတာတွေချက်ချင်းပြောက်သွားလိမ့်မယ်။အဲ့လိုပြောပြီးတော့ဥပန်ကောင်ကကိုမလင်းရံစေးနေငယ်ပေးထားခဲ့ပြီးတဲ့နောက်ပြန်သွားတယ်။ဘိုးရှိလည်းအမွှေးနဲ့တတုံနဲ့လက်ဖက်တပွဲဝယ်ခိုင်းပြီးတဲ့နောက်အဲ့ဒီနေရာကိုမင်းလည်းနဲ့တစ်ခေါက်ပြန်သွားတယ်။တကောလုံးမခံမရနိုင်အောင်ရားရံနေတာကြောင့်မင်းလည်းမောင်းရတာအောင်အဆင်မပြေရဘူး။အချင်းကလည်းညာဦးပိုင်းချင်းကိုရောက်နေပြီဖြစ်တာကြောင့်အမှောင်ဖုံးစားပြုတ်နေပြီ။ငွေရကုန်တက်ဝိုက်မှာလူနေအိမ်ချင်းမရှိတာကြောင့်လူသွားလူလာလည်းမရှိဘူး။သူ့ရဲ့မြင်လဲအဲ့ဒီနေရာကိုရောက်သွားတဲ့အခါဝယုံဝင်နားမှာရှိနေတဲ့အဖိုးကြီးကိုတွေ့ရတယ်။စိတ်ထဲမှာကြောက်ရွံ့နေပေမဲ့အရေးဆုံးပြီးအဲ့ဒီနေရာနဲ့မနီမိုးရောက်တဲ့အထိမင်းလေးကိုမောင်းသားပြီးမှရက်ပြီးမင်းလေးဘောကနေဆင်းနေသူ့ကိုမြင်တော့အဖိုးကြီးကအနီးရအောင်ရှောက်လာတယ်ဘာလာလုပ်တာလဲမောင်းရင်အပမှလိုက်တဲ့လက်ဖက်ထုပ်နဲ့အမွှေးနဲ့တာတို့လာပို့ပေးတာဒါကညနေကမင်းလေးကပေးလိုက်တဲ့တစ်ချက်ခွဲပါဘာကြောင့်ပြန်ပေးတာလဲအဲ့ဒီပတ်စံယူသွားပြီးကလေးကတကောလုံးမနေနိုင်အောင်ရားနေလို့ပြန်လာပေးတာအဖိုးကြီးက
ကျွတ်ကျဲတဲ့သွားလေးပေါအောင်လို့တစ်ချက်ရေးလိုက်တယ်။အခုကောရားသေးလို့လား။အဲ့လိုမျိုးတော့မှသူ့တကောလုံးမရတော့ပဲပုံမှန်တိုင်းပြန်ဖြစ်နေတာကိုတွေ့ရတယ်။စောစောကတော့တတိမပြုတ်ခဲ့မိဘူး။အဲ့အခုတော့မရတော့ဘူးဗျ။ဖယ်ရပါတော့မလဲ။မင်းစိတ်ကပုံမှန်ဖြစ်သွားမှာကိုကွာ။စောစောကလောဘစိတ်နဲ့မယူသင့်တာတွေယူတော့ရတယ်။အဲ့နောက်မှာတော့ဘိုးရှိပေးတဲ့ပစ္စည်းတွေကလက်ဖက်ထုပ်နဲ့အမွှေးနဲ့တာတုပ်ကိုယူပြီးငွေတစ်ချက်ခွဲကိုတော့ပြန်ပေးတယ်။ယူပါဘူးကွယ်။ကျွန်တော်လည်းမယူဘဲနဲ့ဘာ။မင်းလဲကားကတစ်ချက်ဆိုတော့ဒီငွေတစ်ချက်ကိုတော့ယူတင်တယ်။ဒီငါမှုကတော့အမွှေးနဲ့တာနဲ့လက်ဖက်ဖို့ပေးတာ။အဲ့လိုပြောတာကြောင့်မယူဝင်ယူဝင်နဲ့ပဲလန့်ယူတယ်။အဲ့နောက်မှာတော့အဖိုးကြီးလည်းဝင်ယူဝင်နဲ့နောက်ကိုပြန်ဝင်ပြီးတော့ပျောက်သွားတယ်။ဘိုးရွှေလေဒီနေရာမှာကြာစက်မနေဝင်တော့ပဲမင်းလေးကိုပြန်မောင်းထွက်လာတယ်ဘိုးရွှေရဲ့စကားဆုံးတဲ့အခါအောင်မင်းနဲ့ထုံခါတို့ကသူတို့ရဲ့ထင်မြင်ချက်တွေကိုပြောကြတယ်အဲ့ဒါတခြားကြောင့်ဖြစ်တာမဟုတ်ဘူးကွာမင်းလောဘကြီးလို့ဖြစ်တာတကြက်တန်တဲ့ခီးကိုတကြက်ခွေတောင်းယူတော့ခံရရမဟုတ်လားငါလည်းမသိတော့တောင်းတာပေါ့ကွာဘိုးရွှေရဲ့မင်းလေးအင်းဝမှာမင်းလေးမောင်းနေတာတော့ကြာပြီဘယ်နေရာမှာပါရှိတယ်ဆိုတာကိုယ်ဒီမသိသေးဘူးလားမင်းကရောသိလို့လားထုံခါကဆရာကြီးတန်မြုံနဲ့ပြောတယ်မဲဝင်းတရောအချိန်ရောက်ရင်တော့မဲနုအောင်ချောင်းကိုလေးတက်ကြီးဖရာတို့တောင်ဘလူးနဲ့ငွေရကုန်းရှိတဲ့နေရာတွေကိုလိုက်ပို့ခိုင်းရင်ဘလောက်ပဲပြပြမပိုလေးနဲ့ကွာပို့မင်းလို့ကတော့ပတ်စံမရတဲ့ဖြင့်ခွေးပြေဝပြီးပြရမယ်မှတ်ထားပြီတော့ကွာမင်းကရောသိလို့လားမဲဝင်းတရောအချိန်ရောက်ရင်တော့မဲနုအောင်ချောင်းတို့ဒေတာကြီးဖရာတို့တောင်မလုံးနဲ့ငွေရကုန်းရှိတဲ့နေရာတွေကိုလိုက်ပို့ခိုင်းရင်ဘလောက်ပဲပြပြမပို့နဲ့ကွာပို့မိလို့ကတော့ပတ်စံမရတဲ့ပြင်ခွေးပြေဝပြေကိုပြေးရမယ်လို့ဒါမှတ်ထားပြီတော့မင်းပြောတဲ့နေရာတွေကဒီလောက်တော့ဆိုးလို့လားဟာမဆိုးပဲနေမလားကွာနမ်းမတော်မင်းတို့အုတ်ကြောင်းနဲ့ဒေတာကြီးဖရာတွေမှာလောင်းစားလုပ်ပြီးတော့တညာလောက်အိတ်ကြည့်ပါလားညာရင်းချင်းပြန်ပြေးရင်ပြေးမပြေးရင်တော့သေးတာပဲထုံခါကအင်းဝါသာတယောက်ဖြစ်တာကြောင့်ဘယ်သူမှမငြင်းဘူးသူတို့သုံးယောက်ပြောဆိုနေတဲ့စကားတွေကိုနဘေးကနားထောင်နေမိတဲ့နေမှာသူ့မြင်လဲနဲ့လိုက်ဖို့ပေးရတဲ့မြန်နှင်းဖြူကိုတတိရတယ်သူ့အိမ်ထဲမှာမြန်နှင်းဖြူပေးထားခဲ့တဲ့ထုံးဖြူစက်လေးပါရှိတဲ့ငွေတမတ်စိတ်နှစ်စီကအခုတည်းရှိသေးတယ်နေမောင်စိတ်ထဲမှာမြန်နှင်းဖြူနဲ့တွေ့ခါသာကတာမန်မဟုတ်ဘူးလို့ထင်တယ်ဒါကြောင့်မဲသူ့မှာပေးထားခဲ့တဲ့ငွေနှစ်ပြားကိုတကူတကတင်ထားခဲ့ခြင်းဖြစ်တယ်အဲ့ဒီငွေပြားကလေးတွေရခဲ့ပြီးတဲ့နောက်မှာတော့မင်းနဲ့ထွက်ဆွေရသုံးမကြတဲ့ခီးကိုခီးတွေကငွေတစ်ချက်ပေးရတမပြန်အမ်းပေးရတယ်အဲ့ခါမှာတော့တခြားအမ်းစရာအကျွေးစေးအစင်းနဲ့မရှိတာကြောင့်အဲ့ဒီနှစ်စိတ်ကတစ်စိတ်ကိုယူပြီးတော့အမ်းလိုက်တယ်ညနေပဲမင်းနဲ့တင်တဲ့ခါမှာတော့ရလာတဲ့ငွေတွေကိုမိခင်ဖြစ်တဲ့လက်ကိုအားလုံးအပ်ပြီးတော့ရေချိုးရင်ပြင်းတယ်ရေချိုးထမင်းစားပြီးတဲ့ခါမိခင်ဖြစ်သူကမဆင်းနှစ်စိတ်ကိုသူ့ကိုပြန်ပေးတယ်။ဒါမင်းတိတ်ထားတဲ့အကျွေးစင်းနှစ်စိတ်မဟုတ်လား။ပြန်ယူထားလေ။အဲ့လိုပြောပြီးပြတာကြောင့်လှမ်းယူပြီးကြည့်လိုက်တော့ထုံးအမတ်သားလေးတွေပါတဲ့မဆင်းနှစ်စိတ်ဖြစ်နေတာကိုတွေ့ရတာကြောင့်စိုးဝေစွာဖြစ်သွားတယ်။ငါမနဲ့ကခီးတဲ့ကိုအကျွေးစင်းတစ်စိတ်ပြန်အားလိုက်တာ။အခုတော့ဘယ်လိုကြောင့်နှစ်စိတ်ပြန်ဖြစ်နေတာလဲ။တခြားထုံးတို့ထားမိတဲ့မဆင်းတစ်စိတ်များပြန်ရောက်နေသလား။အဲ့ဒီဖြစ်ပျက်တွေမြန်နှင်းဖြူပေးခဲ့တဲ့ငွေမှတ်စိနှစိနဲ့ပတ်သက်ပြီးတော့ထူးခြားတဲ့ကြုံတွေ့ရတဲ့ဖြစ်ပျက်တစ်ခုပဲဖြစ်တယ်။အခုစကားဝိုင်းမှာမင်းနဲ့သမားချင်းချင်းဆုံမိကြတဲ့အခါထူးထူးခြားခြားကြုံတွေ့ခဲ့ရပုံတွေကိုပြန်ပြောကြတယ်။အဲ့ခါမှာတော့မိမောင်နဲ့သူ့အိမ်ထဲမှာထည့်ထားတဲ့ငွေတမတ်စိနှစိကိုတတိရလာကြအောင်လက်နဲ့ဆန်းကြည့်ပြီးပြုံးလိုက်မိတယ်။အဲ့ခါမှာတော့အောင်မြန်ကဝင်ပြောတယ်။ငါတို့မင်းနဲ့သမားရဲ့ထဲမှာမင်းမောင်ကကံအကောင်းဆုံးပဲမင်းလည်းအငါမောင်းနေရကနေမင်းပိုင်လဲပိုင်ဘွားကိုချက်ချင်းရောက်သွားတာဟုတ်တယ်ကွာငါတို့လည်းသူတို့များဖြစ်မလားဆိုပြီးတော့လမ်းမှာအဖိုးကြီးဖွားကြီးတွေ့တွေ့ရင်မင်းလည်းနဲ့တင်ခေါ်လာဒါပေမဲ့သူတို့တော့တခါမှမရဘူးကွာမောလာပဲဖတ်တယ်နေမင်းကစေတနာကောင်းလို့ပို့ပေးတာမှမဟုတ်တာကွာရွှေချောင်းလို့ကျွန်တော်လိုက်ပို့ပေးတာဆိုတော့သူတို့ဖယ်ရပါမလဲဟုတ်တယ်ကွာဟုတ်တယ်မင်းနဲ့သမားတွေရေးတန်းကညောင်မကြီးအောက်ဘက်ကနေစွစွညံ့ညံ့ပေါ်ထွက်လာတယ်။အချိန်ကာလက1940ခုနှစ်ဇူလိုင်လ19ရက်
1302ခုနှစ်ဝါဆိုလ24ရက်ဗုဒ္ဓဘုရားအဖိနှစ်ဖြစ်တာကြောင့်အင်းဝမှာရှိတဲ့မြင်းလေးသမားတွေတစင်းမှနားမနေအောင်လှုပ်လှုပ်ကြရတယ်။ဘာကြောင့်လဲဆိုတော့ဒီရက်မျိုးကဥပုပ်နဲ့နီးနေပြီဖြစ်တာကြောင့်ဒါနပြုရန်တိလာဆောက်တည်ရန်ကြိုတင်ပြင်ဆင်ကြတဲ့အချိန်လည်းဖြစ်တယ်။ဗုဒ္ဓဘာသာဝင်တွေအတွက်ကောင်းမှုကုသိုလ်ပြုလုပ်ရန်ကြိုတင်ပြင်ဆင်ကြတဲ့အချိန်ဖြစ်တာကြောင့်ဈေးရှိတဲ့နေရာတွေမှာလူသွားလူလာများတယ်။အဲ့လိုအဖိနှစ်ရက်တွေမှာအင်းဝမျိုးဘာသာမကပဲနဲ့ကြေးလက်တော်ရွာတွေမှာနေကြသူတွေတော့မှလှေတံလှေတံနဲ့ဈေးရောင်းဈေးဝယ်လာကြတာကြောင့်မြို့ပေါ်မှာလူစီကားနေတယ်။အဲ့လိုရက်မျိုးမှာအင်းဝမှာရှိတဲ့မိန်းကလေးသမားတွေမရက်မနာမောင်းပေးရတယ်။အခုမျက်မှောက်ခေတ်ကာလမှာတော့အင်းဝမှာမြင်းလက်စီးပေါင်း200ကျော်ကန်းရှိနေပြီးနိုင်ငံသားခီးသွားတွေကိုအဓိကထားပြီးတော့ပြည်ဆွေးပေးနေကြတယ်။မြင်းလဲမောင်းပြီးတော့အတက်မွေးဝမ်းကြောင်းပြုတ်သူတွေကလည်းမများလာဘူး။ဒါကြောင့်ဒီမှာရှိတဲ့မြင်းလဲတွေကအခါကြီးရက်ကြီးလို့လူစီကားတဲ့ရက်တွေမှာမြင်းလဲကိုမနာရအောင်မောင်းဖို့ရတယ်။တာမရက်တွေဆိုရင်တော့မြင်းလဲလူရှင်တဲ့ချိန်မြင်းလဲနာလူလဲနာပြီးတော့အရေးကောင်းတဲ့တစ်ပင်အောင်မှာစကားဝိုင်းဖွဲ့ရင်ဖွဲ့မဟုတ်ပါကတေးတမောအိတ်ကြရတယ်။အဲ့ရက်မျိုးမှာမနာရဘူး။မနာရပေမဲ့ရခင်ရက်ထက်ပေါ်ပြီးတော့ဝင်ဝင်ရတယ်။အခုအဖေနေမှာတော့မိမောင်တယောက်မြင်းလည်းမထွက်ပဲနားတယ်။ဒီရက်မှာမြောင်နှင်းဖြူနဲ့ချိန်ထားတာကြောင့်မြင်းလည်းမထွက်ခြင်းဖြစ်တယ်။သူ့ကိုကိုကြီးမဆာပေးသွားတဲ့ဥတီပါဆိုတဲ့အဖိုးကြီးနဲ့တွေ့ရတော့မှမလို့စိတ်ထဲမှာဝမ်းသာနေမိတယ်။အဲ့ဒီရက်မှာတိုင်ငင်ကလေးကလိုအပ်တဲ့ပစ္စည်းတွေကိုကြိုတင်ဝယ်ယူထားပြီးတော့စုဆောင်ထားပြီးဖြစ်တယ်။အဖေနေရောက်တဲ့အခါမှာတော့တခြားမြင်းလည်းသမားတွေကမင်းနဲ့ထွက်ကြတဲ့ချိန်မှာမြင်းလှဲကိုသိမ်းပြီးတော့မြေကမ်းဆေးဘက်ကိုဆင်းလာတယ်။မင်းလေးသမားတယောက်ကသူ့ကိုမြေကမ်းစစ်ရအောင်လိုက်ပို့တယ်။အဲ့လိုသွားရင်လည်းလမ်းမှာမြန်နှင်းဖြူနဲ့တွေ့ရလိမ့်မလားလို့ကြည့်သွားတယ်မတွေ့ရဘူး။လမ်းတစ်လျှောက်လုံးမှာတော့လူသွားလူလာများလာတယ်။သူကမြေစိတ်ကန်တပွိုင်းမှာရက်ပြီးတော့ခြေနေကိုကြည့်တယ်။မြေစိတ်ဘက်မှာတော့ဈေးအောင်ဈေးပေါ်လာကြတဲ့လှေတွေဒေသခံတွေကတော့ငှက်လုခေါ်ကြတယ်။ပြီးတော့လူတွေကိုလည်းလှမ်းမြင်ရတယ်။အဖိတ်နေမှာအင်းဝမြို့ပေါ်မှာတာမကပင်နဲ့မြေကမ်းစတဲ့ဘက်မှာလည်းလူစီကားတယ်။ဈေးရောက်လာကြသူတွေကစုဆောင်ထားတဲ့အသင်းတွေအစာအသောက်တွေနဲ့ကုန်ပစ္စည်းတွေကိုအဲ့ဒီရောက်တော့မှယူဆောင်ပြီးရောင်းချလိမ့်ရှိတယ်။ဘာကြောင့်လဲဆိုတော့အဖေရဲ့လူနေမျိုးမှာဈေးဝယ်လာသူတွေကအလှူတန်းဟွန်းတွက်ဝယ်ယူရလာကြသူတွေကြောင့်မိမိတို့နှစ်သက်တဲ့ပစ္စည်းတွေပါကဈေးမရှောင်အောင်ဝယ်ယူသွားတာကြောင့်ဖြစ်တယ်။ကမ်းမောက်ကနေရက်ပြီးတော့လှမ်းကြည့်လိုက်ပါကရေစက်နဲ့နေတဲ့တောင်မြေပေါ်မှာလူသွားလူလာများနေတာကိုလှမ်းမြင်ရတယ်။နေမောင်ရောက်နေတဲ့နေရာကမနော်ရမရွာဘက်ကိုကုတဲ့လှေစိတ်ပဲ။နေမောင်ကမြောင်နှင်းဖြူနဲ့တွေ့နေတဲ့လူနဲ့ပုံဝန်းကျင်ကသွားလာနေတဲ့သူတွေကိုမျက်ခြေမပြတ်ကြည့်ရင်းနဲ့ကန်ဆက်ဘက်ကိုဆင်းလာတယ်။လှေများစိတ်ကထားတဲ့ရေစက်ကိုရောက်တဲ့အခါမှာမြောင်နှင်းဖြူရဲ့ရဲ့ရံကိုမတွေ့ရသေးဘူး။ဒါကြောင့်မဲရေစက်တဲ့နေရာမှာအထုပ်ကလေးတွေပိုက်ပြီးတော့ရက်ဆောင်နေတယ်။အချိန်ကတဖြည်းဖြည်းနဲ့နေ့လယ်ဘက်ချိန်ကိုရောက်လာပြီ။နေအောင်ကြီးကလည်းတဖြည်းဖြည်းနဲ့မြင့်တက်လာပြီဖြစ်အောင်အဖိုးချိန်ကများလာတယ်။မြင့်ရည်ပင်နဲ့နေနေလို့အေးအေးထက်ရှိနေတာကြောင့်ခံနေတယ်။အဲနောက်မှာတော့မနီမွေးမှာရှိတဲ့တပင်ကြီးကိုတွားပြီးတော့တမြင့်တွေပေါ်မှာထားရင်းနဲ့တွေးတော့နေမိတယ်။သူကတော့လာမယ်လို့ပြောသွားတာပဲ။ဒါပေမဲ့လာမှလာဖြစ်ပါမလားမသိဘူး။သူကတခါတလေညနေပိုင်းမှာပြန်လာတာလည်းရှိပုံရတယ်။ဘာဖြစ်ဖြစ်ညနေဆောင်ထီတော့ဒီနေရာကနေထိုင်ဆောင်နေကြည့်မယ်မလာတော့မှပဲပြန်တော့မယ်အဲ့လိုတွေးတော့နေတယ်မနော်ရင်မှာဘက်ကိုကုရက်လှေစိမ်းမှာမနက်ပိုင်းချိန်နဲ့နေ့လယ်ပိုင်းချိန်မတူဘူးမနက်ပိုင်းချိန်ကတခြားနေရာကလာတဲ့လေတွေနဲ့စီကားတယ်နေ့လယ်ပိုင်းချိန်ရောက်တော့တစင်းမီတစင်းပြန်ထွက်သွားကြတာလှေစိမ်းမှာလှေသိမ့်မကြံတော့ဘူးနေမောင်လည်းစိတ်ရှိလက်ရှိနဲ့ထိုင်ဆောင်နေရမောလယ်ပိုင်းချိန်ရောက်တော့ကစားမှာလေတစင်းနှစ်စင်းသာကျန်တော့တယ်။မြန်နေဖြူတို့ကတော့မလာဖြစ်ဘူးထင်တယ်။အဲ့လိုတွေ့တော့ပြီးတော့နေရာကနေထားကရေစက်ကိုဆင်းသွားတယ်။ရေစက်မှာရထားတဲ့လေကနှစ်စင်းသာကျန်တော့တယ်။တစင်းမှာတော့လူမရှိဘူး။တခြားတစင်းမှာတော့လူတယောက်ရှိတယ်။ဝါကမဝါညီကိုမျက်နှာတစ်ဝက်လောက်အော်ပီတီစောင်းထားတာကြောင့်သူ့ရဲ့မျက်နှာကိုတော့တိတိကျကျမမြင်ရဘူး။နေမောင်ကရေစက်မှာရပ်ပြီးမေးလိုက်တယ်။
ဒီလီကပြေးသွားမှာလေဗျာမနော်ရင်မှာဘက်ကကူမှာကရုလီမြန်လာဗျာဘယ်အချိန်ပြန်ထွက်မှာလဲကျုပ်ကဧည့်သည်တယောက်ကိုလာဆောင်နေတာမောင်ရင်ကပြေးသွားမှာလေမနော်ရင်မှာဘက်ကသွားမှာပါမြရကုံဘက်ဆက်သွားချင်တော့ပါအဲ့လိုပြလိုက်တော့ခမောက်ကိုအပေါ်ပင့်တင်ပြီးကြည်တယ်မြရကုံဘက်ကသွားမှာဆိုတော့ဟိုရမအတိမိတ်ဆွေရှိလို့လားအဖိုးဦးတီပါနဲ့တွေ့ချင်လို့သွားမှာပါအဲ့ရွာကမြန်းနှင်းဖြူနဲ့လည်းတိပါတယ်။ဒါဆိုမင်းလဲသမားနေမောင်ဆိုတာမင်းလား။ဟုတ်ပါတယ်။အစင်တင်လိုက်တာ။ငါကမင်းကိုကြိုးဖို့အတွက်လာဆောင်နေတာဆိုတော့ဟန်ချသွားပြီ။လှိဖို့သာတက်တော့ကွာ။အဲ့လိုပြောရာနေမောင်လည်းမပြောလိမ့်မယ်။မိမိကိုလာကြိုးသူနဲ့တွေ့ရတာကြောင့်ဝမ်းသာသွားမိတယ်။ဒါထက်ဦးကြီးကငါနာမည်ကဖိုးစံတုပ်လို့ခေါ်တယ်။မြရကုံရွာကလာတာပဲ။မြန်းနှင်းဖြူကမင်းကိုကြိုးဖို့အတွက်လှုပ်လိုက်တာ။ဒါကြောင့်လာကြူတာမြန်းနှင်းဖြူရောမပါဘူးလားမပါဘူးကွာသူကဧည့်သည်တွေရောက်နေလို့မပါလာဘူးကဲအချင်းရှိတော့လေပေါ်ကိုတက်တော့ကွာသွားကြရအောင်ဒီအချင်းသွားရင်မြရကုံကိုနေဝင်မပဲရောက်မှာအဲ့လိုပြောတာကြောင့်နေမောင်လက်ထွေထူးထူးစဉ်းစားမနေတော့ဘဲနဲ့လေပေါ်ကိုတက်လိုက်တယ်အဲ့နောက်မှာတော့ဘိုးဆန်တိုးဆိုတဲ့လူကြီးကလေကိုကျိုးဖြုတ်ပြီးလေကိုလှောက်ထွက်လာတယ်လေကဒုဋ္ဌဝတီမြစ်ကိုကန့်လန့်ဖြတ်ပြီးတော့ရှိပကံကိုရောက်အောင်ကူတယ်တစ်ဖက်ကန်းဆက်ကိုရောက်တဲ့ခါမှာတော့ရေစီးတက်တာတဲ့နေရာကနေတဖြည်းဖြည်းချင်းဆန်တက်သွားတယ်လေထဲမှာလှော်တက်အပေါ်မှာပါတာကြောင့်သူ့အနေနဲ့ကူလှော်ပေးချင်မှမရဘူးဖိုးဆန်တုပ်ဆိုတဲ့လူကြီးကအသက်ရွယ်ကြီးလာပြီဖြစ်ပေမဲ့တန်မှပုံရတယ်ရေစံလှော်ပြီးတက်လာပြီမဲ့တစ်ချက်ကလေးမှမနာဘူးစကားလည်းအပေါ်ပြောညနေဆောင်ချိန်ရောက်တော့ရွာကြီးတွေကိုမြင်ရတယ်ဒါမနော်ရမရွာပဲဖိုးစံတို့ကပြောတယ်။ဒါဆိုမြရကုံကိုမဝေးတော့ဘူးကော။နေဝင်ချင်းတော့ရောက်နိုင်တယ်။အဲ့လိုပြောပြီးဆက်လှုပ်လာရ။မနော်ရမရွာကြီးကိုကြော်လာတော့မြစ်ထဲမှာလှေသွားလိမ့်လာမတွေ့ရသလောက်နေသွားတယ်။တဖြည်းဖြည်းနဲ့စံတက်သွားရ။နေဝင်တယောက်အချိန်ရောက်တဲ့ခါမှာတော့အရှိတ်ဘက်မှာမှိုင်းညွန့်နေတဲ့ရွာတန်းရှိတယောက်ကိုလှမ်းမြင်ရတယ်။ရွာတန်းတစ်လျှောက်မှာလည်းမိအောင်တစ်ချို့ကိုမြင်ရတယ်။ရှေ့ကမြင်နေရတာမြရကုံရွာပဲ။မိမောင်ကလှမ်းကြည့်လိုက်တော့မဝေးလာဘူးအဲ့ဒီနေရာရောက်တော့စိတ်ထဲမှာလှုပ်ရှားလာတယ်တစ်ချိန်တစ်ခါလာတွေ့ဘူးခဲ့တဲ့မြန်းနှင်းဖြူနဲ့ထက်တွေ့ရတာမှမလို့စိတ်ထဲမှာတမျိုးဖြစ်လာမိတယ်လှေလှော်လာရင်းနဲ့တနေရောက်တော့မဆောက်တဲ့ချောက်ကပားမြင်းကြီးတွေနဲ့အောက်ဘက်မှာဝဲကတော့ထိုးနေတာကိုမြင်ရတယ်ဒီနေရာကဝဲကျန်းလာကြည့်လားမိမောင်ကတယောက်တည်းရေရွတ်တယ်လို့ပြောလိုက်တယ်ကျန်းတဲ့ပုံမောင်ရဲ့ကန်းစနာမှာကြောက်ပလင်ဟောင်းတစ်ခုရှိတယ်။ဒါကြောင့်ဒီနေရာကိုပလင်မောင်လို့ပဲခေါ်တာ။မိုးရွာတွေရောက်ပြီဆိုတာနဲ့ဒုဋ္ဌရီမိကြီးကတိုးလာတဲ့ချိန်ကြောက်ပလင်မောင်ကိုရောက်နေရှိတယ်။ကြောက်ပလင်မြောက်တဲ့ထိရေတိုးလာပြီဆိုတာနဲ့ဝဲဟီးတန်တွေကြားရတယ်။မိမောင်ကအင်းဝနေတာတရားမဟုတ်တဲ့ပြင်တစ်ဖက်ကန်းကိုလည်းနှစ်နှစ်ဆက်ဆက်မရောက်ဘူးသိတာကြောင့်ပလင်မောင်ဝဲအကြောင်းကိုမသိဘူး။မင်းကဒီနေသားတော့မဟုတ်ဘူးထင်တယ်။ကျွန်တော်ကအောက်နေဘက်ကပါ။ဟောဒါကြောင့်ဒီအကြောင်းလေးကိုသိမသိသေးတာဖြစ်မယ်။ဒါထက်ဒီပလင်မှောက်ဝဲเจ้าကိုရောကြားဘူးလား။သိတော့မကြားဘူးပါဗျာ။ဘာတွေထုတ်လို့လဲ။ဒီဝဲမှာကညာစင်တိုင်းဆိုတာရှိတယ်။ကြောက်ပလင်ရှိတယ်။ရေအောက်ကသွားရင်တော့လှိုင်ကောင်းတစ်ခုရှိတယ်လို့ပြောတမ်းကြတယ်။အဲ့ဒီလှိုင်ကောင်းကဝင်သွားရင်တော့ ARR မြစ်ဖက်ထိရောက်နိုင်တယ်။ကညာစင်တိုင်းထဲကိုရောက်ဖူးတဲ့သူတွေရှိတယ်။ဦးကြီးရောရောက်ဘူးလားငငယ်တုန်းကတော့ရောက်ဘူးလေကွာအဲ့တော့ဒါပြောပြီးတော့ဘိုးဆန်တို့ကနောက်ထပ်စကားမဆက်တော့တာကြောင့်နေမောင်လည်းဆက်မမီတော့ဘူးအတန်ကြာတဲ့ခါမှာတော့မီးရောင်နဲ့လင်းထင်နေတဲ့ရွာတယောက်ကိုရောက်သွားတယ်ရွာကမနော်ရမရွာလောက်မကြီးပေမဲ့အင်ဂျီအတော်သိမ်းများတဲ့ရွာတယောက်ဖြစ်တယ်ကန့်ကျင်နဲ့တော်ဝဲပြီးကုန်းဝက်မှာတည်ထားတဲ့ရွာဖြစ်တယ်အဲ့ဒီနေရာရောက်တော့ဘိုးဆန်တို့ကလှေကိုတနေရာမှာရပ်ထားခဲ့ပြီးတော့သူ့ကိုခေါ်သွားတယ်အချင်းကမောင်စားပြိုးချင်ဖြစ်နေပြီ။ဒါပေမဲ့လူသွားလူလာများတာကြောင့်စိတ်ကားတယ်။ရွာတွေရောက်တော့လဲအေတွေကရှေ့ခေတ်ကတည်းကစားလုပ်ထားတဲ့ပုံမှန်တတိုင်းနဲ့စားလုပ်ထားရ။တော်တော်များများကပုံမှန်တတိုင်းတူတယ်။ရွာအဆုံးဘက်တနေရောက်တော့လေပေါ်နှစ်ထပ်နဲ့စောက်ထားတဲ့အင်ဂျီတုံးရှိကိုရောက်သွားတယ်။ဒီမှာဧည့်သည်ပါလာပြီဟေ။ဘိုးစံတို့ကလှမ်းအောင်ပြောလိုက်တဲ့အခါအိမ်ထဲကအမျိုးသမီးတစ်ယောက်ထွက်လာတယ်။သူမကတော့မြန်းနှင်းဖြူပဲဖြစ်ပါတယ်။နေမောင်က
မြာနှင်းဖြူကိုတွေ့ရတော့မှစိတ်တထင်းထင်းဖြစ်နေရတွင်ပြေပြောက်သွားတယ်အဲကအမျိုးသမီးနားရောက်လာတော့မှအသေးချာကြည့်ရဈေးစွာဖြစ်သွားတယ်မြာနှင်းဖြူ ਨੇ တကြိမ်သာတွေးခဲ့ဘူးတာကြောင့်ကောင်းဆောင်မှတ်မိဘူးသူမှအနားကိုရောက်လာတော့မှမေးကြည့်ရတယ်မြာနှင်းဖြူမဟုတ်လားကျမကမြာနှင်းဖြူမဟုတ်ပါဘူးချင်းမြာဝင်းသူပါအိမ်ထဲကိုကြွားပါအဲ့လိုခေါ်တာကြောင့်ဈေးဝယ်စွာနဲ့ပဲမြဝင်းသူဆိုတဲ့အမျိုးသမီးနောက်ကနေလိုက်ထွက်ရတယ်။သူ့ကိုလိုက်ပို့တဲ့ဘိုးဆန်တို့ကတော့အပြင်မှာနေခဲ့တယ်။အိမ်ထဲကိုရောက်တော့မြဝင်းသူကသူ့ကိုနေရာထိုင်ခင်းပေးထားခဲ့ပြီးတော့အခန်းထဲကိုဝင်သွားတယ်။အတန်းကြာတော့မှလက်ဖက်ရည်နဲ့စားသောက်စရာတွေထည့်ထားတဲ့လင်မန်းကိုယူလာတဲ့အမျိုးသမီးတစ်ယောက်ကိုထပ်တွေ့ရတယ်။အိုးမြနှင်းဖြူကဒီမှာကိုစိတ်ထဲကနေရေရွတ်လိုက်တယ်။ရုပ်ချင်းသာတို့ပြီးတော့အဝယ်စားခြင်းမတူတာကြောင့်စောစောကတွေးလိုက်သူကမြဝင်းသူမဟုတ်မှန်းတော့အကဲခတ်မိတယ်အဲ့ဒီမျိုးသမီးအနားရလာတော့ပြုံးပြတယ်မြနှင်းဖြူလားကျမကမြနှင်းဖြူမဟုတ်ပါဘူးရှင်မြသိန်းကျူပါမမကဖျားဝှပြုံနေတော့ပါခဏကြာရင်လာပါလိမ့်မယ်ကဲအမောပြေစားတတ်ပါအောင်အဲ့လိုပြောဆိုပြီးအစားအသောက်တွေထည့်ယူလာတဲ့လင်မန်းကိုရှေ့ကိုချပေးတယ်အဲ့လိုချပေးပြီးတဲ့နောက်ပြန်လှည့်ပြီးခန်းတွင်းကိုဝင်သွားတယ်နေမောင်ကလက်ဖက်ရည်ချန်တစ်ခွတ်တောက်ရင်းနဲ့စိတ်ထဲမှာစဉ်းစားတယ်အင်းဒီမှာမြနှင်းဖြူနဲ့ရုပ်ချင်းစင်တာတွေဘယ်နှစ်ယောက်တောင်ရှိနေလဲငါ့ကိုမျက်လှည့်ပြနေရလားနောက်ပြီးတော့သူတို့တွေကလူတွေရောဟုတ်မှဟုတ်ပါမလားအိုးဘာပဲဖြစ်ဖြစ်ဒီနေရာရောက်အောင်လာခဲ့ပြီးမှတော့ဖြစ်ချင်ရတာဖြစ်ပြီစီတော့မထူးတော့ဘူးအဲ့လိုစဉ်းစားနေတော့မှပဲနောက်ထပ်တစ်ယောက်ခန်းထဲကနေထွက်လာတယ်လှမ်းကြည့်လိုက်တော့ရုပ်ရည်ချင်းသာစင်တူကြီးဝိပုံစားပုံကြီးမတူတော့နောက်ထပ်တစ်ယောက်ဝင်ဖြစ်နေတယ်သူမကအင်းဒီရသွားနေလျှောက်လာပြီးမနေမွေးမှဝင်ထိုင်နေရေချိုးပီဇာတနက်ခါရေချေပပလူထတာကြောင့်တနက်ခါချင်းနဲ့တင်းတင်းကိုရတယ်အနေမှလာထိုင်သူကမြားနေဖြူနေတူတယ်ဆိုညာအားလဲအယံမနှုတ်ဆက်ဝင်တော့ပဲနဲ့ကြည့်ုံသာကြည့်တယ်ဘာကြည့်နေတာလဲအကိုရဲ့ဟိုဟိုဟိုလေအခုရောက်လာတာဘသူများလဲလို့ကြည့်နေတာအဲ့လိုပြောတော့မှမြားနေဖြူကသဘောကျတဲ့မူရနဲ့ပြောလိုက်တယ်ကျမမြားနေဖြူပါအကိုရဲ့မမှန်မိတော့ဘူးလားမမိတို့တော့ရှိပါတယ်။ဒါပေမဲ့မြနှင်းဖြူနဲ့ရောက်ချင်းစင်တဲ့သူတွေကဒီမှာတော်တော်များတော့မှားပြီးနှုတ်ဆက်မိမှာဆိုလို့ပါ။ဒီအိမ်မှာဘယ်နှယောက်တောင်ရှိတာလဲ။ကျမတို့ညီမ3ယောက်ပဲရှိတယ်။ရောက်ချင်းတွေရောနာမည်ချင်းတွေပါတော်တော်စင်ကြတယ်နော်။မြနှင်းဖြူကကောင်းချင်းပြတယ်။ဒါထက်အဘဦးတီပါကဗမာနေတာလဲ။အဘကမဟာဗောဓိဖျာမှာဒိဋ္ဌံဝင်နေတယ်။မနေ့ပြန်သီလခန့်ယူပြီးတော့ပြန်လာရင်အကိုတွေ့မှာပါအဲ့နောက်မှာတော့မြသိန်းကျုံနဲ့မြဝင်းသူတို့နှစ်ယောက်ကထွက်လာပြီးထမင်းဟင်းတွေအစင်းသိမ့်ပြင်းပြီးကြောင်းလာရောက်ပြောပြတာကြောင်းနေမောင်လေးအာနာဆောင်နေပဲထားလိုက်သွားတယ်အချိန်ကညောင်းဘိုင်းကိုကြော်လာပြီညောင်းဘိုင်းတစ်ချိန်လုံးအတွေ့များနေတာကြောင်းအိတ်မပြောခဲ့တဲ့နေမောင်ညနေပိုင်းရောက်တဲ့အခါအိတ်ပြောသွားတယ်အဲ့လိုအိတ်ပြောသွားတဲ့အချိန်မှာတော့အင်းရှိဘက်မှာရှိတဲ့ခေပင်ကြီးအောက်မှာစင်ထားတဲ့တံပေါ်မှာညီမ3ယောက်စလုံးထိုင်ပြီးတော့စကားပြောနေကြတယ်။မမကြီးနေဘာကြောင့်ဒီနေရာရအောင်ခေါ်လာတာလဲ။ညဝင်းသူကမိတယ်။သူကအဖိုးနဲ့တွေ့ချင်တယ်ဆိုလို့ခေါ်လာပြတာ။သူ့ကိုအဖိုးကကိုညီဆောင်ရှောက်ပေးထားတယ်။အဖိုးဆိုတာကတော့ဥတီပါကိုပြောချင်းဖြစ်တယ်။ကျမတို့သိပါတယ်။ဒါပေမဲ့သူကစိတ်ချရပါမလား။ကျမတို့ကြောင့်နေကိုတခြားလူတွေကိုပြောရင်မခက်ဘူးလား။မြသိန်းကျူကပါစိုးရင်ပူကန်သွားနေပြောတယ်သူကဒီလိုမျိုးမှမဟုတ်တာမင်းုံနဲ့သူ့စိတ်သဘောထားကိုမသိသေးဘူးလားသိပါတယ်လူရိုးလူကောင်တယောက်ဖြစ်ုံမကပဲစိတ်သဘောထားဖြူစင်တာရောတခြားသူတွေပေါ်မှာတနာကျင်တာတတရောနောက်ပြီးတော့မိဘတွေကိုလှုပ်ကျွေးနေတဲ့သူတယောက်ဆိုတာရောကျမတို့သိပါတယ်ဒါပေမဲ့ငါခေါ်ခြင်းပေမဲ့အဖိုးကခွင့်မပေးရင်ဘသူ့ကိုမှခေါ်လာလို့မရဘူးဆိုတာမင်းတို့လည်းသိတာနဲ့ဘာမှစိတ်မပူကြပါနဲ့ကျမတို့ကကျန်တာတွေတက်စိတ်မပူဘူးမမကြီးတက်ပဲစိတ်ပူတာမြဝင်းသူရဲ့စကားကြောင့်မြနှင်းဖြူကတစ်ချက်ကြည့်တယ်ငါအတွက်ဘာကြောင့်စိတ်ပူနေရတာလဲမမရဲ့ကျမတို့ကချစ်သူမရှိကြဘူးဒီကနေ့ထိလဲကိုကြည့်ရမဲ့သူကိုမတွေ့ခဲ့ရသေးဘူးဒါပေမဲ့ကြည့်ရင်တော့သိပါတယ်မြတင်းကျူတယောက်ပြောရတဲ့စကားကြောင့်ပဲ
မြန်နှင်းဖြူတရာမလုံမလဲဖြစ်သွားတယ်။နင်ကဘာသိတာလဲ။မမကြီးမှတ်မှန်ပြောနင်သူ့ကိုသဘောကျနေပြီမဟုတ်လား။ဟိုမဟုတ်သေးပါဘူး။မြန်နှင်းဖြူကမျက်နှာတစ်ဖက်ကိုလွှဲပြီးတော့စွန့်နေတယ်။အခုမှတော့ငင်းမနေပါနဲ့မမကြီး။အခုမဟုတ်သေးရင်တော့မှနောက်ပိုင်းမှတော့ဟုတ်လားမ။ဟုတ်တယ်ဟုတ်တယ်။လူကားကငင်းနေပြီမဲ့ဒီအကြောင်းပြောလိုက်တာနဲ့မလုံမလဲဖြစ်သွားပြီးတော့ရှက်ကိုရှက်ခံဖြစ်နေတာကြည့်ပါလား။ညီမအငယ်နှစ်ယောက်တို့ကဝိုင်းပြောနေတာကြောင့်မြန်းနှင်းဖြူတယောက်ရှက်သွေးဖြာတဲ့မျက်နှာနဲ့မျက်နှာမထားတဲ့အောင်ဖြစ်နေတယ်။နင်တို့ကလည်းဟဲ့ထင်တာတွေကြီးပဲရှောက်ပြောနေတယ်။ငါကခုထိဘာမှဖြစ်သေးပါဘူး။ရိုးရိုးတသက်ပါပဲ။အခုတော့ရိုးရိုးပါပဲ။နောက်တော့တမျိုးဖြစ်လာမှတေချာပဲမမကြီး။ကျမတို့လည်းချစ်သူနဲ့တခါမှမတွေ့ခဲ့ဘူးတည်းဘူး။ဒါပေမဲ့ကြည့်လိုက်တာနဲ့လူတယောက်ရဲ့အတွင်းတစ်ပေါက်ကိုသိနိုင်တယ်။ဟုတ်တယ်မမကြီးရဲ့။သူနဲ့ဆိုရင်တော့မစိုးလာဘူးနော်။ဒါထက်ချစ်သူတွေဖြစ်သွားကြရင်သူ့ကိုတိုက်ခဲကိုခေါ်မလား။အော်ဒီလိုတော့ဘယ်ဖြစ်ပါမလဲ။သူ့ကိုခေါ်လို့မဖြစ်ရင်တော့မမကြီးသူ့နဲ့လိုက်သွားမလား။ဒီလိုတော့လည်းဘယ်ဖြစ်မလဲ။ဒါဆိုဘယ်လိုလုပ်မလဲ။ဘယ်လိုလုပ်ရမလဲ။ငါတို့ချင်းကဘာမှတော့မဖြစ်သေးပဲနဲ့ဒီအချောင်းလေးကိုဘယ်လိုလုပ်ပြီးစဉ်းစားလို့ဖြစ်မလဲ။ကိုကသဘောကျတယ်ပဲထားအောင်။သူ့သဘောကရှိသေးတယ်။ကိုကိုသဘောကျမှမသိမကျမှမသိနဲ့။သူ့လည်းမမကြီးကိုချိန်ပြီးတော့သဘောကျနေတဲ့ပုံစံမျိုးပဲ။ဒါကြောင့်ဒီတီလိုက်လာတာ။မဟုတ်ပါဘူးဟဲ့။သူကနေလို့ထင်တယ်မဟုတ်ဘူး။အခုလာတာကအဖိုးဦးတီပါနဲ့တွေ့ဖို့လာတာ။အဖိုးနဲ့တွေ့ဖို့လာတာကလည်းလာတာပေါ့လေ။ဒါပေမဲ့မမကြီးနဲ့တွေ့ချင်တဲ့ကြောင့်လဲပါတယ်။မယုံရင်သူ့ကိုခေါ်မေးကြည့်ပါလား။ဘလို့မေးရမလဲ။အခုသူအိပ်ပျော်နေပြီမဟုတ်လား။သူ့ရဲ့ဝိညာဉ်လက်ပြကိုခေါ်မေးချင်သိရလိမ့်မယ်။လူကသာလည်ညင်နေလိမ့်မယ်။ဝိညာဉ်လေးပြကတော့ဘယ်တော့မှမလိမ့်ဘူးဟုတ်တယ်အဲ့ဒီအချံကောင်းတယ်မမကြီးဒီနေရာကပဲဆောက်ပါကျမတို့နေရာသူ့ရဲ့ဝိညာဉ်လေးပြကိုခေါ်ထုတ်လာပေးမယ်ဟဲ့မလုပ်ကြနဲ့လေတော်ကြတခုခုဖြစ်သွားရင်အဖိုးကဖြစ်ပေးလိမ့်မယ်အဲ့လိုပြောပြီးမယ်မရတော့ဘူးမြဝင်းသူနဲ့မြသိန်းကြီးတို့နှစ်ယောက်ကအင်ကြီးရှိရာဘက်ကိုထွက်သွားကြပြီအဲ့ခါမှာတော့မြနှင်းဖြူတယောက်ရှင်ကုန်းတဲ့မြန်လာတယ်သူမအနေနဲ့အသက်25နှစ်ရောက်တဲ့ထိအခုလိုတော့စိတ်လှုပ်ရှားခြင်းတွေရင်ခုန်တမ်းမျိုးနဲ့မကြုံခဲ့ရသေးဘူးအခုအခါမှာတော့အတွေ့အကြုံမင်းကြက်တဲ့အပြုတ်ပေါင်းမှလည်းတယောက်လိုစိတ်လှုပ်ရှားမိတယ်ဒုက္ခပဲတကယ်လို့သူရောက်လာရင်ဘာတွေဖြစ်ရမလဲအတန်ကြာတော့အင်းကြီးရှိရဘက်ကနေလူတယောက်ထွက်လာပြီးတော့သူမရှိရဘက်ကိုရှောက်လာတယ်သူကတော့မိမောင်မိမောင်ကအနားရောက်လာပြီးတော့ရက်ပြီးပြောင်းပြတယ်မြန်းနေဖြူကတော့အခုလာရတဲ့ကမိမောင်ကိုယ်တိုင်မဟုတ်ပဲကိုပါဝိညာဉ်မှန်စိတ်ထဲမှာတည်နေပေမဲ့ရှင့်ယုံနေမိတယ်။အကိုအဲ့မပြောလို့လား။ဟုတ်တယ်။မြနှင်းဖြူခေါ်တယ်ဆိုလို့ထားလာတာ။ဒါဆိုဒီမှာထိုင်လေ။မိမောင်ကဒန်းတစ်ဖက်ဆံမှာဝင်ထိုင်လိုက်တယ်။ကိုယ်လေးချင်းကြောင့်ဒန်းကလှုပ်သွားတယ်လို့သူ့မစိတ်ထဲမှာလည်းတုန်လှုပ်သွားတယ်။ကျွန်တော်ကဘာမှပြောချင်လို့လဲ။တခြားတော့မဟုတ်ပါဘူး။သိချင်တာတခုရှိတော့ပါ။ဘာများလဲ။ဒီကိုတကူတကလာတာအဖိုးနဲ့တွေ့ဖို့တသက်ပဲလားမြန်းနှင်းဖြူခါရောဘလို့ထင်လို့လဲကျမကသိချင်တာမေးတာပါအကိုပြောတယ်မိမောင်ကလာရောင်တစုံတစားကြာနေတယ်အပြင်ဘက်ကိုလှမ်းကြည့်ပြီးတော့တပြင်းတစ်ချက်ချလိုက်တယ်ကျွန်တော်ကမလိမ်တတ်ဘူးဒီကိုတကူတကလာခဲ့တာအကြောင်းနှစ်ခုရှိတယ်တစ်ခုကအဘနဲ့တွေ့ချင်တာနောက်တစ်ခုကတော့စကားတန်ပြတ်သွားပြီးတော့အတန်တိတ်သွားတယ်မြန်းနှင်းဖြူလည်းစိတ်လှုပ်ရှားခြင်းနဲ့နားဆွနေတယ်နောက်တစ်ခုကမြန်နှင်းဖြူနဲ့တွေ့ချင်လို့လာတာကျမကိုဘာဖြစ်လို့တွေ့ချင်တာလဲအမှန်ပြောရရင်တော့မြန်နှင်းဖြူကိုစတွေ့ကြတဲ့ကစိတ်ဝင်စားမိတယ်ဒါကြောင့်တယောက်အကြောင်းတယောက်သိအောင်လို့ဒီနေရာကိုလာကြည့်တာဒီနေရာရောက်တော့ဘယ်လိုသဘောရလဲမြန်နှင်းဖြူကတာမန်လူတယောက်မဟုတ်မှန်းကျွန်တော်သိတယ်ဘယ်လိုသိတာလဲခြေနေတူကိုချုံပြီးစဉ်းစားကြည့်ရင်သိနိုင်တယ်အခုလိုတည်တော့ဘလို့ဆုံးဖြတ်မလဲ။မြာနှင်းဖြူဘလို့ဘွားမျိုးပဲရှိစေကျွန်တော်သဘောကမပြောင်းဘူးဗျ။မြာနှင်းဖြူသဘောထားပဲသိချင်တာ။ကျမသဘောကတော့အကိုကိုလက်ခံပေးလို့ရတယ်။ဒါပေမဲ့ကျမသဘောတစ်ခုနဲ့တော့ဆုံးဖြတ်လို့မရဘူး။ဒါကတော့မှန်ပါတယ်။မြာနှင်းဖြူအနေနဲ့ကျွန်တော်ရဲ့မျက်နှာကိုလက်ခံပေးတယ်ဆိုရင်တော့ကျေနပ်လှပါပြီ။တယောက်နဲ့တယောက်သဘောထားချင်းနားလည်မှုတွေရခဲ့ကြပြီမဲ့ရှေ့ခီးအတွက်ရောအကိုဘလို့စဉ်းစားထားလဲ။ကျွန်တော်ကတော့မြန်းနှင်းဖြူနဲ့တသက်လုံးလက်တွဲပြီးတော့အ
တူတူနေသွားခြင်းနဲ့မြန်းနေဖြူကတက်ပြင်းတစ်ချက်ချလိုက်တယ်ကျမတို့ကကိုဘွားကိုကိုမပိုင်တဲ့ဘွားတွေပါအခုကျမပေါ်မှာတကယ်မေတ္တာရှိရင်အဖိုးနဲ့တွေ့တဲ့အခါခွင့်ဆောင်ကြပါသူသဘောတူလို့ခွင့်ပေးမယ်ဆိုရင်တော့နေစားခွင့်ရနိုင်တယ်အဲ့လိုဝမ်းနဲ့ကြေခွင့်နဲ့တန်နဲ့ပြောတယ်နေမောင်းနေတယ်လေမြန်းနေဖြူထံကအခုလိုစကားတွေကြားတဲ့အခါစိတ်မကောင်းဖြစ်မိတယ်ဒါပေမဲ့သူ့အနေနဲ့ဘာမှမတတ်နိုင်ဘူးညနေပိုင်းရောက်တော့နေမောင်းကအင်ဂျင်ရှိရာကိုပြန်သွားတယ်အချိန်တန်တဲ့အခါမှာတော့ပြင်ပကိုရောက်နေတဲ့ဝိညာဉ်ကခန္ဓာကိုယ်အတွင်းကိုပြန်ဝင်ရတယ်မြန်းနေဖြူခင်ဗျာမှာတော့လာရောက်မှုံပြပြအောင်မှာအင်ဂျင်ရှိရာကိုတဆိုင်ဆိုင်နဲ့ရှောက်သွားနေတဲ့နေမောင်းကိုလှမ်းကြည့်နေတဲ့မျက်ရည်အဝေးသားနဲ့ကြင်ရတယ်နောက်တစ်နေ့မနက်ပိုင်းရောက်တော့နေမောင်းတယောက်ပြန်နိုးလာတယ်အဲ့လိုနိုးလာတဲ့အခါမှာတော့ညကမြင်မှတ်ခဲ့တဲ့အိမ်မက်ချောင်းကိုတွေ့ရနေတယ်။ညကအိမ်မက်ထဲမှာမြန်းနေဖြူနဲ့တွေ့ရတယ်။သူပြောသွားခဲ့တဲ့စကားတွေကိုလည်းတိတိကျကျနားထောင်ရတယ်။အိမ်မက်ထဲမှာလားတကယ်တွေ့ခဲ့ရတာလား။စဉ်းစားနေတဲ့အချိန်မှာပဲမြန်းနေဖြူရောက်လာတယ်။မြန်းနေဖြူကိုကြည့်ရတာမနေ့ကတွေ့ခဲ့ရတဲ့အမိုးရနဲ့မတူဘဲနဲ့တခုခုထူချနေရလို့စိတ်ထဲမှာထင်မိတယ်။အကိုနိုးပြီလား။ညကကောင်းကောင်းမအဲ့လိုရရလားရပါတယ်ဒါဆိုအဖိုးစီသွားရအောင်သူကဘာမှလဲမဟာဘောရီဖျားမှာလက်ထံဝင်နေရလေဒီအချိန်လောက်ဆိုရင်တော့တီလာခံယူပြီးလောက်ပြီအဲ့လိုပြောတာကြောင့်မျက်နှာတေကိုလန်တက်စင်ပြီးသူယူလာတဲ့ပစ္စည်းတွေကိုလွယ်အိတ်နဲ့ထည့်ပြီးတော့မျက်နှင်းဖြူနေတူထွက်ခဲ့တယ်မျက်ရကုန်ရကမဟာဘောရီဖျားကိုတော်တဲ့ခံကနေခီးခါနဲ့တိတ်မွေးလာဘူးမဟာဘောရီဖျားမှာသူဟန်ဘွားလက်ထက်ကတတိယဘောကပလတ်တည်ခဲ့တဲ့ဖျားဖြစ်ပါတယ်နှစ်ပေါင်း400ကျော်ခဲ့ပြီမလို့ပြုတ်ပြတ်မှုတွေတော့ရှိနေပြီရွာကထွက်တော့နေမောင်ကပြောတယ်ညကအိမ်မထဲမှာမြန်းနှင်းဖြူကိုတွေ့ရတယ်မြန်းနှင်းဖြူကဘာမှပြန်မပြောပဲပြောင်းယုံတာပြောင်းနေမြန်းနှင်းဖြူကိုကြည့်ရတာတခုခုထူးခြားနေတယ်လို့ပဲဘလို့ထူးခြားနေလို့လဲကိုရဲ့ကျွန်တော်ပြောတာကိုသိနေတယ်လို့ပဲအိမ်မဲဆိုတာစိတ်ချင်းဆက်နွယ်မှုပဲလေတယောက်ကအိမ်မက်မက်ရင်တခြားတယောက်ကလည်းဒီအိမ်မက်မျိုးကိုမက်ချင်မက်မှာပဲဒါဆိုကျွန်တော်မက်ခဲ့တဲ့အိမ်မက်မျိုးညနေဖြူလဲမက်ခဲ့မှာပေါ့နော်သူမကကောင်းချင်ပြတယ်ညီမောင်ကအိမ်မက်ထဲမှာသူပြောခဲ့တဲ့စကားတွေကိုမှတ်မိနေတာကြောင့်ညနေဖြူကိုအားနာနေတယ်မျက်နှာပိုးတယ်လို့ဖြစ်နေတယ်အိမ်မက်ထဲမှာတော့စိတ်ထဲရှိတာတွေပြောခဲ့မိတယ်ထင်တယ်ညနေဖြူကိုတောင်းပန်ပါတယ်ဒါဆိုအိမ်မက်ထဲမှာပြောခဲ့တဲ့စကားတွေကတကယ်ပြောခဲ့တာမဟုတ်ပေါ့နော်မဟုတ်ပါဘူးဗျာတကယ်ပြောချင်တဲ့စကားတွေပါအပြင်မှာမပြောဝင်တဲ့စကားတွေအိမ်မက်ထဲမှာပြောလိုက်တော့ပိုကောင်းပါလေပြီးတော့ညနေဖြူတီးသွားတာလေကောင်းတယ်ဘလို့ကောင်းတာလေကိုရဲ့ကျွန်တော်သဘောထားကိုညနေဖြူတီးသွားတော့ပိုကောင်းတယ်လို့ပြောတာပါဒါဆိုအိမ်မက်ထဲမှာပြောခဲ့တဲ့စကားတွေကတကယ်ပြောခဲ့တာပေါ့ဟုတ်လားဟုတ်ပါတယ်ညနေဖြူကိုတကယ်ပြောချင်နေတဲ့စကားတွေပါကျွန်တော်ညနေဖြူကိုတကယ်မြစ်တာစင်နဲ့ချစ်နေမိပါတယ်မြန်းနှင်းဖြူဘက်ကသာစင်စာဆုံးဖြတ်ပေးပါအဲ့လိုအရေးဆုံးမိဖွင့်ပေါ်လိုက်တယ်အဲ့ဒီခါနဘေးကနေလိုက်လာတဲ့မြန်းနှင်းဖြူကမေးတယ်အကိုကကျမတို့အကြောင်းနေရောဘယ်လောက်ထိတည်ပြီးပြီလဲတည်တင်တဲ့တော့တည်ရပါတယ်ဒီလိုဘဝမျိုးနဲ့ရောလက်ခံပြီးလို့ရပါမလားရပါတယ်တည်ပြီးတော့မှဒီဆုံးဖြတ်ချက်ကိုချပြီးဒီစကားကိုပြောတာပါမြန်းနှင်းဖြူဘက်ကသာညကအိမ်မထဲမှာပြောခဲ့တဲ့အတိုင်းပဲကျမနေကတော့အကို့ဘက်မှာငင်းပယ်စရာအကြောင်းမရှိဘူးအဖိုးနဲ့တွေ့တဲ့အခါမှသာအကို့ရဲ့သဘောထားကိုပုံဝင်လင်းလင်းပြောပြကြည့်ပါသူလက်ခံရင်တော့နေစားဖို့ကမခက်ဘူးကောင်းပါပြီနေပေါင်းကအဲ့လိုပြောရပေမဲ့စိတ်ထဲမှာတော့လေးနေတယ်တကယ်လို့သာအဖိုးဖြစ်သူကလက်မခံခဲ့ရင်တော့နောက်ကျောင်းပြန်ဆောင်ရတာရှိတယ်ဒါကြောင့်အဲ့ဒီတွေ့နေပဲစိတ်ထဲမှာလှုပ်ရှားနေတယ်နှစ်ယောက်သာစကားတစ်ပြောနဲ့ရှောက်လိုက်ရမကြခင်မှာပဲမဟာဘောဓိဖျားရှိရာကိုရောက်လာတယ်။မဟာဘောဓိဖျားတပိုက်မှာချုံနဲ့ပိတ်ပေါင်းနေရှိနေတယ်လို့ဖျားကပြိုကျပြည့်စင်နေတဲ့အုတ်ကျိုးပိုင်းစားတွေကိုလည်းတွေ့ရတယ်။ရှေ့ခါကတော့တင့်တယ်တပ်ပတဲ့ဇီတိစုဖြစ်ခံရှိပေမဲ့နောက်ပိုင်းကာလတွေရောက်တဲ့အခါမတ္တမသူတွေလက်ချက်ကြောင့်ပြုတ်ပြက်ခဲ့ရတဲ့ခြေနေမျိုးရောက်ခဲ့ရခြင်းဖြစ်တယ်။ဒီဖျားကအင်းဝါခက်ကတထေကြီးဘောဂဗလာတီးခဲ့တဲ့ဇီတိစုဖြစ်ပြီးဘောဂဗလာရှင်နာတိုက်ကြီးရှိတဲ့နေရာလို့နာမည်ကြီးလာတယ်။ဒါကြောင့်လေမကြာခဏဆိုသလိုတိုက်ဆရာတွေရောက်လာပြီးတော့
တူဖို့ပြည့်စည်ကြတာကြောင့်ဖះကအခုလိုပြည့်စည်ရခြင်းဖြစ်တယ်။ဘောဂဗလာတိုက်ကိုတထေကြီးဘောဂဗလာနဲ့တမင်းဖြစ်သူခင်စောမှုတို့ကစောင့်ရှောက်ကြတယ်။နောက်ပိုင်းကာလတွေမှာမနောရမဦးရင်နေရာကပြည့်စည်သွားခဲ့ပြီးအဲ့ဒီနေရာတစ်ဝိုက်ကိုဘုံကြီးကျောင်းဆောက်ပြီးတော့တရင်တုံးတဲ့ကမှာတော့တထေကြီးနဲ့တမင်းဖြစ်သူတို့ရောက်လာပြီးလိုအပ်တဲ့ပစ္စည်းတွေကိုလာရောက်လှူဒါန်းကြတယ်။ဘောဂဗလာတိုက်ကိုစောင့်ရှောက်တဲ့တရဘာကတရရလည်းမဟုတ်ဘလူလည်းမဟုတ်ဘူးကြီးမားလာတဲ့မွေးကြီးတကောင်ဖြစ်တယ်တစားမုံလာပြညာဆိုရင်တော့အပြင်ထွက်လာပြီးအရေကုန်လဲလေးရှိတယ်ကိုလုံးကထမ်းမင်လုံးကကြီးပြီးတော့ဗပင်းထောင်လိုက်ရင်ထမ်းမင်တည်းများမြင့်တက်သွားတယ်ဗပင်းကလည်းလေးတောင်ဖြာတစ်ချက်ခန့်ကြီးမားတယ်အဲ့ဒီမွေးကြီးကိုတော့အနည်းပံဝင်ခြင်းမှရှိကြတဲ့လူတွေတောင်မကပဲနဲ့အင်းဝမြောက်ပိုင်းမှာကယုံလိုက်လာကြတဲ့သူတွေတောင်တွေ့ဖို့မြင်ဖို့တယ်တခါကယုံလိုက်လာသူတွေကချုံတွင်းကိုဝင်ပြီးတော့ယုံလိုက်ရင်လည်းချုံတွင်းမှာငွေရည်လဲထားတဲ့အခွင့်အရေးတစ်ခုကိုရခဲ့ပူတယ်။အဲ့ဒီငွေရည်ခွင့်တွင်းကိုလူနှစ်ယောက်ဝင်တော့မှချောင်းချောင်းလေးဝင်လို့ရတယ်။ဒီငွေရည်ခွင့်ကြီးကိုတော့နန်းတွင်းစီရင်ကြောင်းမှဘုန်းကြီးကယူသွားခဲ့တယ်။အရည်ခွင့်လေးကိုလူနှစ်ယောက်ဝင်ရလောက်အောင်ကြီးမားတဲ့ငွေမျိုးကိုမဟာဘောရီကောင်မှတွားကြည့်ပါကတွေ့နိုင်တယ်။ဒါကြောင့်လဲမဟာဘောရီဖခင်ကရာဇဝင်နဲ့လာတဲ့စေရီစုပ်ပဲဖြစ်ပါတယ်ဘလို့တဖြစ်တော့တိုက်နဲ့ပတ်သက်တဲ့နေရာတွေမှာနာမည်ကြီးတဲ့နေရာတွေထဲမှာလည်းတက်နေရာပါဝင်နေမိမောင်းနဲ့မြန်နေဖြူတို့ကစကားတွေပြောနဲ့ရှောက်လိုက်ရမဟာဘောလီစီတွေကိုရောက်လာတယ်အဲ့နေရာကိုရောက်တော့ရင်းမြစ်တဲ့နေရာမှာပရိစိတ်နေတဲ့အဖိုးကိုလှမ်းမြင်ရတယ်တခြားသူတော့မဟုတ်ဘူးမိမောင်းကိုကူညီပေးခဲ့တဲ့အဖိုးကြီးပဲဖြစ်တယ်ဝစ်စင်ထားတဲ့ဝစ်စားတွေကရခင်တွေ့နေရာတိုင်းပဲဖြစ်ပြီးတော့အနားမှာတောင်မွေးတစ်ချောင်းနဲ့လွေတလုံးကိုချထားတယ်အဲ့ဒါအကိုတွေ့ကျင်တဲ့အဖိုးဥတီပါပဲမိမောင်တို့နှစ်ယောက်အနားကိုရောက်သွားတဲ့ခါမှာတော့ဥတီပါကပတိစိတ်ချင်းကိုရက်ပြီးတော့ကြည်စီတုံးချက်တည်တယ်ပြီးတော့မှလှဲ့ကြည့်တယ်မင်းနဲ့ငါတို့ ਨੇ ရှေ့အတိတ်ရင်ဆက်ပါလေတော့ဒီလိုပဲတွေ့ရဆုံးရတာတိတ်တော့မဆန်းဘူးကဲဒီမှာထိုင်ရပါအဲ့လိုပြောတာကြောင့်နေမောင်ကမနေမွေးမှာဝင်ထိုင်လိုက်ရမြန်နေဖြူကလည်းတဲ့နေရာမှာဝင်ထလိုက်တယ်။ဘာအတွက်ရောက်လာတာလဲ။အဘကိုကျေးဇူးဆက်တဲ့အနေနဲ့ကတော့ချင်လို့ပါ။အဲ့လိုပြောပြီးတော့သူယူလာတဲ့အစားအသောက်တွေနဲ့ပစ္စည်းတွေကိုထုတ်ယူပြီးတော့ရှေ့ကိုချပြီးကတော့တယ်။အဲ့ခါမှာတော့ဥတီပါကတူတူတုတ်တုတ်ပဲဆုပ်ပေးတယ်။စေတနာမှန်တဲ့ကံတရားကြောင့်ငါမြေချမ်းသာတဲ့ဘဝကိုရောက်ပါစေ။ပေးတဲ့ဆုနဲ့ပြေးပါစေ။လူတွေမှာရှေ့ဘဝကပြုခဲ့တဲ့အတိတ်ကံတွေရှိကြကြတယ်။အဲ့ဒီကံတွေကိုပထမဆက်လို့လည်းခေါ်ကြတယ်ဒီကံတွေရှိကြလို့လည်းတွေ့ကြဆုံရကွဲကြကွာကြနဲ့တန်တရားလဲနေတာအရင်ဘဝကပြုခဲ့တဲ့အတိတ်ကံကြောင့်ဒီဘဝမှာပြန်တွေ့ရတယ်ဒီဘဝပြီးလို့ခွဲခွာကြရင်လည်းတဘဝမဟုတ်တဘဝမှာတော့မလဲမသွေပြန်တွေ့ကြရအောင်ပါပဲဟုတ်ကဲ့ဒီလောက်ဆိုရင်တော့မင်းနဲ့ငါတို့နဲ့ပတ်သက်တဲ့အကြောင်းတွေကိုရေးမိတဲ့တော့ရေးမိပြီမဟုတ်လားဟုတ်ကဲ့မင်းတို့နှစ်ယောက်အကြောင်းကိုလည်းငါကတိတန်တောင်တည်ပြီးပြီအဘအနေနဲ့ခွင့်ပေးရင်တော့ကျွန်တော်မြန်နှင်းဖြူကိုလက်ထပ်ချင်ပါတယ်ဒီအတိုင်းတော့လက်ထပ်လို့မရနိုင်ဘူးဘာကြောင့်လဲဆိုတော့မင်းတို့နှစ်ယောက်ကဘဝချင်းမတူကြဘူးအဲ့စကားကြတော့နေမောင်ကမြန်နှင်းဖြူထိုင်နေတဲ့ဘက်ကိုတစ်ချက်ငဲ့ကြည့်လိုက်တယ်မြန်နှင်းဖြူကခေါင်းလေးငုံပြီးမျက်ရည်ကျနေတယ်ဒီတော့ဘယ်လိုအခြေအနေမျိုးကိုရောက်မှနှိစက်မှုရမှာလဲနှစ်လက်မရှိတယ်မင်းအနေနဲ့ငါတို့စီမှာတတလုံးလာနေတဲ့တလန်းနဲ့နောက်တစ်ခုကတော့သူ့ကိုလူဘွားရအောင်ခေါ်ယူသွားတဲ့နေတလန်းပဲအဲစကားကြတဲ့အခါနေမောက်စိတ်ထဲမှာအားရှိတယ်လို့ခံစားလိုက်ရတယ်ဒီစကားကြရတာကျွန်တော်ဖြစ်ဝမ်းတာလိုက်တာပါစိတ်ထဲမှာလည်းအားရှိသွားတယ်လို့ပဲဘလို့အခက်ခဲတွေရှိနေနေကျွန်တော်ဆောင်ရွက်ပါမယ်နီးလန်းလို့ရှိရင်ကျွန်တော်ကိုပြောပြပါဒီလိုတော့ပြောပြလို့မဖြစ်ဘူးငါတို့မှပြောပြခွင့်လည်းမရှိဘူးမင်းအစွမ်းနဲ့တောင်စူးစမ်းပြီးတော့ငါမီကောင်းပါပြီကျွန်တော်ကြိုးစားပါမယ်မင်းရဲ့အဆွမ်းစားနဲ့စိတ်ဓာတ်ကိုတော့ငါသိပါတယ်တခုတော့ပြောလိုက်မယ်မင်းကငါတို့အကြောင်းတွေကိုသိနေတယ်လို့ဆိုတော့ဒီအကြောင်းတွေကိုလူတိုင်းကမပြောမိဖို့အရေးကြီးတယ်စိတ်ချပါပါကျွန်တော်နှုတ်လောင်လို့စောင့်ထိန်ပါမယ်နောက်တစ်ခုလည်းပြောရအောင်မယ်တခြားတော့မဟုတ်ဘူးအခုတစ်ခေါက်ကတော့ငါတို့ကခေါ်လို့မင်းဒီနေရာကိုရောက်ခဲ့တယ်ဟုတ်ပါတယ်နောက်တစ်ခါလာကြရင်တော့ငါတို့ကခေါ်လို့မရတော့ဘူးမင်းအဆန်းစားနေတာတွေ့အောင်ရှာပြီးတော့ရအောင်လာခဲ့ပါကောင်းပါပြီ
ကျွန်တော်ကြိုးစားပါမယ်။အဲဒီနောက်မှာတော့ဦးတီပါကပရိသတ်ရန်ပြင်နေပြီဖြစ်တာကြောင့်နေမောင်တို့နှစ်ယောက်လည်းရိုသေစွာကတော့ပြီးတော့အဲ့နေရာကနေပြန်ထွက်လာတယ်။ပြန်လာတဲ့အခါမှာတော့နေမောင်ကတော့အမူအရာတွေတက်ကြွနေတယ်။ဒါစင်ကားနဲ့မတူတော့ပဲသူ့အတွက်မျှော်လင့်ချက်တစ်ခုကရှိလာပြီဖြစ်တယ်။နဘေးကနေပြန်ပါလာတဲ့မြန်နှင်းဖြူကလည်းစိတ်သက်သာသွားတဲ့မူအရာနဲ့မျက်နှာလေးကကြည်လင်းနေတယ်။ဘွားခီးအတွက်မျှော်လင့်ချက်များစွာရှိနေပြီ။မျှော်လင့်ချက်တွေအတွက်အခက်အခဲတွေတော့မလွဲမသွေကြုံအောင်မှရင်ဆိုင်ရအောင်မှဒီအခက်အခဲတွေကိုရင်ဆိုင်ကျော်လွှားဖို့အတွက်ခြေသူတို့ရဲ့တာဝန်သာရှိပါတော့တယ်။မြန်ရကုံရဘကနေပြန်ရောက်လာကတည်းကနေမောင်တယောက်စိတ်ရောလူပါတက်ကြွမှုတွေဖြစ်နေတယ်။အချိန်နဲ့မြန်နှင်းဖြူကိုတတိယနေပြီးတော့သူ့မနဲ့နေဆက်ဖို့ရေကိုသာတွေးနေမိတယ်။သူကသာတက်တက်ကြွကြွရှိနေပေမဲ့အဲ့ဒီရွာကနေပြန်ရောက်လာပြီးနောက်ပိုင်းမြန်နှင်းဖြူနဲ့တချိန်တစ်ခါမှထပ်မတွေ့ရတော့ဘူး။မြေကံဘက်ကိုရောက်တိုင်းမြန်နှင်းဖြူကိုတွေးရလိမ့်မလားဆိုတဲ့စိတ်နဲ့ရှာဖွေကြည့်ပေမဲ့အရေးအယံတော့မတွေ့ရဘူး။ပထမတော့စိတ်ထဲမှာတမျိုးထင်မိတယ်။နောက်တော့မှပဲဦးတီပါပြောတဲ့စကားတွေကိုပြန်သတိရတယ်။သူကလာဖို့အခွင့်မသာတော့ဘူးနဲ့ထင်တယ်။ငါကသူနဲ့တွေ့ရင်တော့သူရှိတဲ့နေရာကိုသွားကြည့်ရင်ပိုကောင်းမယ်ထင်တယ်။တရက်မှာတော့မင်းလဲမောင်းရင်းနဲ့ပဲမြေကံဘက်ကိုရောက်သွားတယ်။အချိန်ကနံနက်ပိုင်းအချိန်မှရှိသေးတာ။ဒါကြောင့်လှေထိပ်တစ်ဝိုက်မှာစီကားနေတယ်။အဲ့ဒီနေရာရောက်တော့မြန်နှင်းဖြူကိုသတိရတာကြောင့်တွေ့လို့တွင်ကရှာကြည့်တယ်။ဒါပေမဲ့လည်းအရက်ရောင်တော့မတွေ့ရဘူး။ဒါကြောင့်ပဲမင်းလဲကိုထားခဲ့ပြီးတော့လှေတွေရှိရာကိုဆင်းလာတယ်။သူဆင်းလာတဲ့နေရာဘက်မှာလေတစင်းရထားပြီးတော့လေထဲမှာလူတစ်ယောက်ရှိတာကြောင့်လှမ်းမိလိုက်တယ်။ဒီဘက်ကလာလေဗျ။မနှောရမရောဘက်ကလာတဲ့ကတော့လေပါ။တေသမားကအသက်50ကျော်ခန့်အရွယ်ရှိတယ်။ဒါထက်ညရကွန်ဘက်ကလာတဲ့လှေများမရှိဘူးလားဦးကြီး။အဲ့ဒီစကားကြောင့်လေသမားကြီးကပတ်သက်ထဲကကွန်ဒရွေးတွေကိုရေထဲကိုထွေးချလိုက်ပြီးတော့စေစဝါနဲ့သူ့ကိုကြည့်တယ်။မင်းပြောတဲ့ရွာနဲ့မကြဘူးသေးပါလားရွာကဘယ်နေရာမှာရှိတာလဲအဲ့လိုပြန်မိတဲ့အခါမှာပေါ့နေမောင်နဲ့တစုံတစ်ခုကိုတတိယပြီးတော့စက်မမီတော့ဘူးကျွန်တော်လည်းတစ်ခေါက်မှမရောက်ဘူးတော့တည်တည်ချာချာတော့မသိဘူးဗျာမနှောရမရွာရဲ့ဟိုဘက်မှာရှိတယ်လို့ပြောတန်ကြလို့မေးကြည့်တာဒီလိုဆိုရင်တော့မင်းရွာနဲ့မမှတ်တာလွဲလို့ဖြစ်နေမယ်ငါကမနှောရမရွာမှာနေတာကြားလာပြီကွာမင်းပြောတဲ့ရွာနဲ့မမျိုးတော့မကြဘူးနောက်ပြီးတော့မနှောရမရွာရဲ့ဟိုဘက်မှာရွာမရှိတော့ဘူးကွာအဲ့လိုပြန်ပြောတာကြောင့်နေမောင်လည်းစက်မမီတော့ဘူးကမ်းမုတ်ကိုပြန်တက်လာတယ်စိတ်ထဲမှာတော့တိတ်မကြည်နဲ့လာဘူးနောက်တနေ့မြင်းလဲကိတ်မှာဘိုးရွှေနဲ့ထပ်တွေ့တော့ထပ်မေးကြည့်တယ်ဘိုးရွှေကအရှိတ်ဘက်ကမှာရှိတဲ့ရွာတရမှာအင်းဝကိုပြောင်းရွှေ့နေသူဖြစ်တယ်ဘိုးရွှေမင်းတို့နေတဲ့ရွာနာမည်ကဘာလဲလဲငါတို့ရွာကစိန်ပန်းကုန်းရွာလို့ခေါ်တယ်အဲ့ဒီရွာမှာငါဘက်ကဆွေမျိုးတွေရောမိမဘက်ကဆွေမျိုးတွေရောရှိကြတယ်။မင်းရောမပြန်တော့ဘူးလား။မပြန်ဖြစ်သေးပါဘူးကွာ။ပြန်ဖို့စိတ်ကူးရှိပေမဲ့တခါမှမဖြစ်သေးဘူးကွာ။မင်းလဲမောင်းလို့ရတဲ့ငွေကလည်းပိုတယ်မရှိပါဘူးကွာ။စားတာနဲ့တင်ကုန်တာပဲ။ဒါနဲ့ဘာဖြစ်လို့မေးတာလဲနေမောင်။ဘိုးရှိကစေဘောလေးကိုတွန်းတွန်းဖွာရင်းနဲ့မေးတယ်။တခြားတော့မဟုတ်ပါဘူးကွာ။ငါကလည်းအဲ့ဒီဘက်ကံကလေးမရောက်ဘူးသေးတော့မင်းပြရင်လိုက်လည်ချင်တော့မေးတာပါ။ဒါထက်မင်းတို့နေတဲ့ရွာကဘေးရောင်းနေနေလေမနှောရမရွာနေတော့တိတ်မဝေးဘူးကွာဟင်အဲ့နာမှာတခြားဘေးရောင်းတွေရှိသေးလေအများကြီးရှိတယ်ကွာငါတို့ဘိုးဘွားတွေပြောပြတာကတော့အင်းဝခေတ်ကဒီနေရာမှာမနှောရမဥယျာဉ်ကြီးရှိတယ်တဲ့အဲ့ဒီဥယျာဉ်ကြီးကိုကုန်းကုန်းကုန်းကဝန်းရံထားတယ်လို့ပြောတယ်ဘလို့ကုန်းနေလေကွာဘိုးရွှေကတောက်လက်ဆဆေးဘောလေးကိုပြန်ချထားပြီးတော့သူ့မှတ်မိတဲ့မြောင်ကိုပြောပြတယ်ငါလည်းတိတ်ပြီးမမှတ်မိတော့ဘူးကွာနေမောင်အင်းနေပါအောင်ကွာကုန်းကိုကုန်းနာမည်တွေကတချို့ရွာတွေဖြစ်တော့ရွာနာမည်တွေပြထားကြတယ်ငါတို့နေတဲ့စိန်ပန်းကုန်းဆိုတာအဲ့ဒီကုန်းကိုကုန်းမှာပါတယ်ဟေးပြောပါအောင်ကွာမမှတ်မိတလို့လေအဲ့ခါမှာတော့ဘိုးရွှေကဖြည်းဖြည်းစဉ်းစားပြီးပြောပြတယ်မနှောရမဥယျာဉ်ရှိတုန်းကတော့ဝန်းရံထားတဲ့ကုန်းကိုကုန်းအမိကစိန်ပန်းကုန်းကလက်ကုန်းတောက်တာကုန်းညောင်ချက်ကုန်းထိုင်မင်းကုန်းတပြေကုန်းမြရာကုံကညာစင်ကုံပလင်မော့ကုံစားတဲ့ကုံကုံကုံတွေဖြစ်တယ်ကွာနောက်ပိုင်းမှာတော့မနှောရမဥယျာဉ်ပြည့်စည်သွားပြီးမရှိတော့တဲ့နောက်ပိုင်းမှာတချို့ကုန်းနေရာတွေက
ရွာကလေးတွေဖြစ်လာတယ်။ရွာဖြစ်လာတဲ့ခါမှာတော့မူလာရှိတဲ့ကိုမျိုးကိုပဲရွာမိပေးခဲ့တယ်။မိမောင်ကတော့ဘိုးရှိပြောတဲ့စကားထဲမှာမြားရကုံဆိုတဲ့အမည်ပါလာတာကြောင့်များစွာစိတ်ဝင်စားသွားတယ်။မင်းပြောတဲ့ကုံနေထဲမှာမြားရကုံဆိုတာပါတယ်။အဲ့ဒါကရောရွာပဲလား။ရွာမရှိပါဘူးကွာ။မြားရကုံ၊ပလင်မကုံ၊ကညာစင်ကုံရှိတဲ့နေရာမှာရွာတယ်လို့မမြင်ရတာ။ရွာတယ်တာနဲ့ပြန်ပြေးကြရတာ။ဘာဖြစ်လို့လဲကွာ။ကညာစင်ကုံတို့တချို့ကပြောကြပေမဲ့တကယ်တော့ကညာစင်ကုံကိုတိုက်ကုံလို့ခေါ်ကြတယ်။အဲ့ဒီနေရာတစ်ပိုင်းမှာတိုက်ရှိတယ်ကွာ။ဒါကြောင့်ရွာတေတာနဲ့အနောက်ရှစ်တွေရောက်လာပြီးတော့ဖြတ်စည်းကြတာပဲ။ဒါကြောင့်တင်းရင်တင်းမတင်းရင်ပြန်ပြေးရတာ။တိုက်နာမည်ကဘာလဲလဲ။မင်းကတိုက်တုံးမလို့လား။မဟုတ်ပါဘူးကွာ။ငါကစိတ်ဝင်စားလို့မေးကြည့်တာ။တိုက်နာမည်ကတော့ကညာစင်တိုက်လို့ပြောကြတာပဲကွာ။အဲ့ဒီဘက်မှာတောချုံတွေများတော့အမဲလိုက်လို့ရတယ်။ဒါပေမဲ့အမဲသွားလိုက်တဲ့လူတိုင်းငွေထွက်ပေါက်လို့ပြန်ပြေးရတယ်ကွာ။ထပ်ပြီးပေါက်တဲ့မွေးကလည်းတိတိမဟုတ်ဘူးကွာထားမယ်လို့တော့ရှိတယ်လို့ပြောကြတယ်။ဘိုးရှိစကားဆုံးတော့ခရင်ချန်သားဟန်နဲ့ချထားတဲ့စေဘောလေးကိုပြန်ကောက်ယူပြီးတော့တစ်ဖွာနှစ်ဖွာဖွာတယ်။နေစမ်းမအောင်ကွာမင်းကဒီအကြောင်းတွေကိုဘာကြောင့်မေးနေတာလဲ။စိတ်ဝင်စားလို့မေးတာပါကွာ။နောက်ပြီးတော့ငါအဲ့ဒီဘက်ကန်ကိုတစ်ခေါက်တော့သွားကြည့်ချင်တယ်။မင်းလိုက်ပို့ပေးမလားဘိုးရှိ။ပို့တော့ပို့ပေးချင်ပါလေကွာ။ဒီမှာမြင်းလဲမောင်းနေတာပဲအားပါမလဲ။ဘိုးရှိကညင်းညင်းယူနေပြန်ပြောတယ်ဒီလိုလုပ်ပါလားကွာမင်းမြင်းလဲမောင်းလို့တနေရတဲ့ငွေကိုငါပေးမယ်ငါ့ကိုလိုက်ပို့ပေးမလားမင်းတကယ်ပြောတာလားတကယ်ပြောတာပေါ့ကွာငါကမင်းကိုညာပြောပါမလားဒီလိုဆိုရင်တော့ဟန်ကြိုက်ပေါ့ကွာငါလဲရွာကဆွေမျိုးသားချင်းနေစီကိုမရောက်တာတော်ကြပြီမလို့သွားချင်နေတာနဲ့တော်ပဲကွာဘယ်နေသွားမလဲဟာမနှက်ပြန်မနှက်ဆော့ဆော့သွားကြမယ်ကွာမကောင်းဘူးလားအေးကောင်းတယ်ကွာကောင်းတယ်အဲ့လိုနှစ်ယောက်သားချင်းပြီးတော့နောက်တနေ့မနက်ဆော့ဆော့မှာပဲနှစ်ယောက်သားကန်းချီဘက်ကိုဆင်းလာကြတယ်။ကန်းချီကိုရောက်တဲ့အခါမှာတော့ဂရုပို့ပေးနေတဲ့နှက်လီတစ်စင်းကိုငှားပြီးတစ်ဖက်ကန်းကိုကူးခဲ့ကြတယ်။တစ်ဖက်ကန်းကိုရောက်တဲ့အခါမှာတော့ဘိုးရှိရဲ့ဆွေမျိုးသားချင်းနဲ့ရှိတဲ့စိန်ပန်းကုန်းကိုအရင်ဝင်ကြတယ်။အဲဒီမှာပဲနက်နက်စာစားတောက်ကြတယ်။သူတို့စားတောက်နေတဲ့အိမ်ကဘိုးရှိရဲ့ဗာကြီးတော်ဆက်တယ်။ဘိုးရှိခမင်းစားပြီးပဲသွားအောင်မလဲ။အိမ်ဝါပဲပြန်ကြမှာလား။မပြန်သေးဘူးဗာကြီးကြီးတိုက်ကုန်းဘက်ကိုသွားကြအောင်ပါ။အဲ့စကားကြောင့်အံ့ဩသွားဟန်ရှိတယ်။ဘာသွားလို့မှလဲကွာ။အဲ့ဒီနေရာတွေဘက်တွေကလူသွားလူလာရှိတာမှမဟုတ်တာ။တော်ရှုပ်တယ်လို့နည်းနည်းလေးကြမ်းနေကွာ။ဘလို့ကြမ်းတာလဲပါကြီး။အဲ့ဒီနေရာတစ်ပိုင်းမှာတိုက်တွေရှိတယ်လေကွာ။တိုက်ကြမ်းတယ်လို့ပြောတာ။ကျွန်တော်တို့ကတိုက်တူးဖို့သွားတာမှမဟုတ်တာ။ဘာကြီးအားရင်လိုက်ပြပေးပါလား။အပြန်ကြတော့ဝင်ပို့ပေးပါမယ်။မင်းတို့ကြီးသွားမယ်ဆိုရင်တော့လူငယ်တွေကြီးဆိုတော့ပြောမဆိုမှရှိနိုင်တယ်စိတ်မချပါဘူးကွာငါပါလိုက်ခဲ့ပြီမယ်ဘိုးရှိရဲ့ဘာကြီးတော်သူရဲ့မိကဥပေတယ်လို့ဖြစ်ပြီးတော့အသက်60နှစ်ပါရှိတယ်သူကအဲ့ဒီနေရာတစ်ပိုင်းမှာအနေကျခဲ့ပြီဖြစ်တာကြောင့်နေရာဒေသအကြောင်းကိုအတော်ပဲကြောင်းကျင်ဟန်ရှိတယ်လှိမ့်နေသွားကြတော့ကမ်းတဲ့နေရာတော်တော်များများကိုပြောပြတယ်သူပြောပြတယ်အကြောင်းအရာတွေထဲမှာကုံကိုကုံနဲ့ပတ်သက်တဲ့အကြောင်းအရာတချို့လည်းပါဝင်နေနေမောင်ကတော့လှိမ့်နေလာတော့ရခင်တစ်ခေါက်လာတော့ကမြင်ကြရနဲ့မြင်ခွင့်နဲ့မတူတာကိုတတိပြုတ်မိတယ်။အရင်တစ်ခေါက်ဥဆန့်တို့ခေါ်လာတာလေဒီလမ်းမှာပဲအခုလည်းဒီနေရာဒီလမ်းကပဲလာတာပဲ။ဘာကြောင့်အရင်တစ်ခေါက်ကတွေ့တာနဲ့အခုမြင်နေရတဲ့မြင်ခွင့်တွေကမတူရတာလေ။ရခင်လာတော့ကတော့ကန်းစက်နဲ့မနီမွေးနေရတွေမှာစိတ်ညွတ်နေတဲ့တစ်တော်တစ်အုပ်တွေဥယျင်ခြံတွေရွာတန်းတစ်ချို့ကိုတွေ့မြင်ခဲ့ရတယ်။အဲ့ဒီအချိန်ကမေဝင်းတရောအချိန်ဖြစ်ပြီးကြောင်းမြင်ကွင်းကိုလည်းကောင်းစွာမြင်ရတယ်။အခုမြင်ရတဲ့မြင်ကွင်းတွေကအဲ့လိုမဟုတ်တော့ဘူး။တန်းစားတစ်ချောင်းမှာကိုင်းတော်ကြီးတွေရာခင်းနေလေကော့တွေနဲ့တပ်ပင်တချို့သာကျွတ်ကျွတ်နဲ့ပေါက်နေတာ။စိတ်ညှို့နေတဲ့တစ်တော်ကြီးတွေကိုတော့တနေရာမှမတွေ့ရဘူး။ငါတွေ့ခဲ့တဲ့တစ်တော်ကြီးတွေရွာတွေကပျောက်သွားပြီလေ။အရင်တစ်ခေါက်နဲ့အခုတစ်ခေါက်လာတာကတိတ်မကြသေးပါဘူး။ဘာကြောင့်ချက်ချင်းကြီးပျောက်ကွယ်သွားတာလဲ။ငါများမျက်စိအမြင်မှားခဲ့တာလားအဲ့လိုစွေစွာတွေးနေမိတယ်တဖြည်းဖြည်းနဲ့စံတက်လာကြရနေ့လက်ပတ်အချိန်ရောက်တော့မနှော့ရမရွာကိုပင်ကြော်လာခဲ့ပြီနေ့လက်ပတ်နေ့အပူချိန်ပြင်းပေမဲ့ရေးတဲ့နယ်ပဲလေးအီးလေးရနေကြကြောင်းပူရဲလို့မထင်ရဘူးဟိုးရှိမှလှမ်းမြင်နေရတဲ့ချုံအငူကပလင်မော်ဝဲမူရတွေရောက်ရင်ဝဲလုံးချက်နေနေရ
အလိပရာကြောင့်လှမ်းကြည့်ရာရေလေဘက်ကိုထွက်နေတဲ့ချွန်းအငူကိုလှမ်းတွေ့ရပေမဲ့မြတ်ရကုံကတော့မတွေ့ရဘူးရေကတစ်ခေါက်လာတော့ကပလင်မှော်ဝဲနာရောက်ချိန်မှာမြတ်ရကုံရွာတန်းရှိကြီးကိုမီးအောင်ထက်နေနဲ့လှမ်းမြင်ခဲ့ရတယ်အခုတော့ကိုင်းတော်တွေတက်တော်ချုံတွေကိုသာတွေ့ရပြီးတော့ရွာနဲ့တူလားဆိုလို့တဲတလုံးတော့မမြင်ရဘူးမင်းတို့ကဘယ်နေရာအထိကိုသွားချင်တာလဲမြတ်ရကုံရှိတဲ့နေရာအထိသွားချင်တာမြတ်ရကုံဆိုတာအဲ့ဒီမြင်နေရတဲ့ချောင်းနာတဝိုက်မှာပဲရှိတာအဲ့ဒီနေရာမှာပလင်မော်ကုန်းနဲ့ကညာစင်ကုန်းတွေလည်းရှိတယ်ဟိုဘက်မှာတော့ဘာမှမရှိတော့ဘူးကွာတဖြည်းဖြည်းနဲ့ဆန်တက်လာကြရမိုးလဲပိုင်းအချိန်ကိုရောက်တဲ့အခါမှာတော့ပလင်မော်ဝဲရှိရာကိုရောက်သွားကြတယ်နေရာဒီဖြစ်တာကြောင့်ရေစီးမကျန်းတယ်လို့ဝဲလည်းမကျန်းတော့ဘူးတနေရာရောက်တော့လေကိုကန်းဆက်မှာရစ်ထားပြီးကန်းမတ်ကိုတက်ကြည့်ကြတယ်ဥပ္ပေတလို့ပြောတယ်လို့ပဲရွာမဆုတ်ထားနဲ့အိမ်ဆုတ်တလုံးတော့မတွေ့ရဘူးကိုင်တော်တွေတစ်ပင်ချုံတွေနေရာမလဲအောင်ရှိနေကြတယ်ဒီနေရာကတော့ရှုပ်လာပါလားဘိုးရှိကရေရွတ်လိုက်တယ်ရှုပ်မှာပေါ့ကွာဒီနေရာကနာမည်ကြီးပဲကွာကညာစင်တိုင်းဆိုတာဒီနေရာတစ်ဝိုက်မှာတော့နာမည်အတော်ကြီးတယ်ဘောကားပလတိုက်ပြီးရင်သူ့လက်အထီးကရတိုက်ထဲမှာပါတယ်ကွာဒီနေရာကိုလာရင်အန်တဲ့တစ်ခုခုနဲ့တွေ့လို့ဘသူမှမလာဝင်ဘူးဒါကြောင့်ဒီလောက်တော့ရှုပ်နေတာအဲ့လိုပြောပြီးတော့အနည်းပတ်ဝန်းကျင်တစ်ဝိုက်ကိုလိုက်ကြည့်ကြတယ်ဒါပေမဲ့ခြုံတွေထူထပ်တာကြောင့်နေရာတော်တော်များကိုတော့တွားလို့မရဘူးတန်တန်ရောက်တော့မြရပင်ကြီးတွေပေါင်းနေတဲ့နေရာကိုရောက်သွားကြတယ်မြရပင်တွေကတချို့ကတာမန်သာရှိပေမဲ့တချို့အပင်ကြီးတွေကတော့တက်တန်းကြရမည်ဖြစ်တာကြောင့်အတော်ပင်မြင့်နေကြပြီတော်ချင်ချင်းနဲ့တင်းနေရောက်တော့အရေးကောင်းတဲ့တစ်ပင်မှာဝင်လာရင်းနဲ့ဥပ္ပေလူကပြောပြတယ်ဒီနေရာတစ်ဝိုက်မှာကုံကိုကုံရှိတယ်ကွာအဲ့ဒီကုံတွေတကမှမြရကုံဆိုတာဒီနေရာပဲအရင်ကတော့ဒီနေရာမှာရွာရှိခဲ့တဲ့ပုံပဲသူနဲ့တဆက်တယ်ပလင်မော်ကုံနဲ့ကညာစင်ကုံတွေလည်းဒီနေရာမှာရှိတယ်ပလင်မော်ကုံကတော့ဒုတ်သားတွေမြစ်ထဲကိုပြိုကျသွားတယ်လို့ကြားရတယ်ကွာကညာစင်ကုံကရောဦးကြီးငါလည်းဘယ်နေရာမှာရှိတယ်ဆိုတာတော့တိတိကျကျမသိဘူးကွာဒါပေမဲ့ဒီနေရာကယာဆိုရင်တော့ရှိခဲ့ဘူးလေဘလို့ယာဆိုရင်မျိုးလဲဦးလီမှတ်မိသိမှပြောပြပါဦးအဲ့ခါမှာတော့ဥပ္ပေတလူကယူထားတဲ့ကုန်းရထုတ်တဲ့ကကုန်းတရားကိုပစက်ထဲထည့်ဝါရင်နဲ့သူ့မှတ်သားထားတဲ့အကြောင်းအရာတွေကိုပြောပြတယ်နောက်ဆုံးမှာတော့သူဟန်ဘွားရဲ့လက်ကနေလောအောင်ပြင်းရင်ကနေညီမ၃ယောက်စလုံးပလင်မော်ဝဲလေးကိုခုံချသွားကြပြီးတဲ့နောက်တိုက်ဆောင်နေဘွားကိုရောက်သွားကြတယ်လို့ကြားဘူးတယ်အဲ့ဒီညီမသုံးဘော်တွေရဲ့နာမည်ကရောတိလာဦးကြီးသူတို့နာမည်တွေကမှတ်ရလွယ်ပါလေကွာမြနှင်းဖြူမြတင်းကျူမြဝင်းသူလေကွာပြောပုံရတော့ရုပ်ချင်းကလည်းတော်တော်တူပြီးတော့ချောမောကြတယ်လို့လူကြီးတွေပြောကြတယ်အဲစကားကြားတဲ့အခါမှာတော့နေမောင်တယောက်တအံ့တော်ဖြစ်သွားတယ်ဒါပေမဲ့လည်းတခြားသူတွေရဲပြီးမှဆိုတာကြောင့်ထရေထူထူတော့ထပ်မမေးတော့ဘူးမင်းကတိုက်အကြောင်းကြီးစိတ်ဝင်စားလို့လားဟုတ်ပါတယ်ငါလဲငငယ်တုန်းကမင်းတို့လိုပဲကွာစိတ်ဝင်စားတာပဲဒါကြောင့်တိုက်ထဲကိုဝင်ခွင့်ရတဲ့ဂါရမန်တွေရအောင်ကြက်ပြီးတော့တိုက်ထဲကိုဝင်ခဲ့ဘူးလေဟင်ဟုတ်လားဒါဆိုဦးကြီးကိုယ်တိုင်ရအောင်ဝင်ခဲ့ဘူးတာပေါ့နော်အဲ့ဒီဂါရကိုရသေးလားရရင်ပြောပြပါလားဒီဂါရမျိုးကတခြားသူတွေကိုပေးလို့မရဘူးကွာတင်ယူကလေးကတစ္ဆာစုပ်ပြီးယူခဲ့ရတာမင်းတို့ဝါသနာပါရင်တော့အင်းဝမှာဈေးဆရာကြီးတယောက်ရှိတယ်သူ့စီတော်မေးရင်တော့သိကျင်တာတွေသိရနိုင်တယ်နာမည်ကဘယ်သူတည်းလဲဦးကြီးဆရာကြီးဥပန်ခေါင်းလို့ခေါ်တယ်သူကမြောက်ပင်ဘက်မှာရှိတယ်ကဲ့အချင်းမရှိတော့ဘူးကွာပြန်ရရအောင်အဲ့လိုပြောဆိုပြီးသုံးယောက်သာလှေစိတ်ရှိရာကိုပြန်ဆင်းလာတယ်လှေစိတ်ကိုရောက်တော့လှေသမားကပြောတယ်ခမားတို့အပေါ်ကိုတက်နေတော့အမျိုးသမီးတယောက်ရောက်လာပြီးတော့ခမားတို့စားဖို့တောက်ဖို့ဆိုပြီးတော့အစာတောက်တွေလာပို့သွားတယ်ဟင်ဘယ်သူတွေလာပို့တာလဲဒီနေရာမှာအတိမိတ်ဆိုလည်းမရှိဘူးကြည့်လိုက်တော့လေပေါ်မှာထုတ်တွေကိုတွေ့ရတာကြောင့်ဖြည့်ကြည့်တဲ့အခါပေါက်ပေါက်ဆုံးနဲ့မုန်တွေကိုတွေ့ရတယ်ပုပ်ပုံနွဲ့နွဲ့နဲ့ရင်းနှီးတွေကတင်းတင်းရှိနေတယ်မိန်းကလေးကအတော်ကလေးကိုသဘောမနှောကောင်းဝင်ရတယ်ဘာဖြစ်လို့လဲခမားတို့စားဖို့မုန်တွေပေးသွားရုံမကဘူးဗျကျုပ်လင်ငါကပါပေးသွားတယ်နေမောင်ကတော့သဘောပေါက်သွားတာကြောင့်ဘာမှထွေထူးထူးမပြောတော့ဘူးဖို့ရှင်နဲ့ဥပ္ပေတလူတို့နှစ်ယောက်ကတော့တာမန်မဟုတ်မှန်
ရိမ့်မိကြတာကြောင့်လန့်နေကြတယ်ပြည်ညာကနေလှိပြန်ထွက်လာတော့ပလင်မှောက်ဝဲရှိရာချွန်ထိပ်မှာရက်နေတဲ့ပုံရိပ်တစ်ခုကိုလန့်မြင်ရတယ်လှိပုံမှာပါလာတဲ့တခြား၃ယောက်ကမြင်မြင်ကြရပဲနဲ့နေမောင်တစ်ယောက်သာလန့်မြင်နေရခြင်းဖြစ်တယ်ကန္နဖူးမှာရက်နေသူကတော့တခြားတော့မဟုတ်ဘူးသူ့ရဲ့ချစ်သူမြာနှင်းဖြစ်ဝဲဖြစ်တယ်အချိန်ကညနေဆောင်ပြီဖြစ်တာကြောင့်နေလင်းရောင်ကရော့ပါသွားပြီအဲ့ဒီလင်းရောင်မှာကန္နဖူးထိပ်မှာရက်နေတဲ့သူ့ချစ်သူရဲ့ပုံရိပ်ကိုထင်းထင်းရှားရှားလန့်မြင်ရတယ်လှိထွက်လာတဲ့ကန်းမော်ကရက်ပြီးလက်ပြနှုတ်ဆိုင်နဲ့ကြံခဲ့တယ်အချိန်နေမပေးသေးခင်တော့ဝေးကြရအောင်ပါပေါ့ချစ်သူရဲ့အဲ့ဒီရေယူတန်တွေကရှင်ထဲမှာပဲပြတ်ထင်ထနေပြီရေစုံအတိုင်းဆုံဆင်းလာတဲ့လေကလေးကတော့ပလင်မော်ဝဲနဲ့တဖြည်းဖြည်းဝေးလာခဲ့ပြီဖြစ်ပါတယ်တနေ့မှာတော့ညောင်မင်းမြင်းလက်ကိတ်မှာနေမောင်တယောက်တည်းမြင်းလှည့်နဲ့ရှိနေတော့လူ၃ယောက်ရောက်လာကြတယ်တယောက်ကအသက်50ကျော်အရွယ်ကရှိပြီးကျန်တဲ့2ယောက်ကတော့အသက်30ကျော်အရွယ်ကရှိတယ်ရှိကဦးဆောင်လာသူကအသားမမင်းနဲ့အရက်မောင်းတော့မမြင်လာဘူးချောင်းတပေါင်းထုံလာပြီးတော့ပတ်ဝါးတဲ့နဲ့ပက်ပေါင်းထားတယ်။နှကမ်းမွေးအရှူတွေရှိပြီးတော့လေပင်မှာပရိဒေကုံဆွဲထားတယ်။ပင်နီအင်ကြီးကပစိုးတော့ကိုဝှက်ဆန်ထားပြီးတော့ကြီးမားတဲ့လွယ်ကြီးတစ်လုံးလွယ်ထားတယ်။လက်ထဲမှာလည်းတောင်မွေးတစ်ချောင်းကိုခြင်ထားတယ်။မင်းလဲငားကြီးလိုပါ။ဘယ်သွားမလဲဦးကြီး။လေးတက်ကြီးနဲ့အဲ့ဒီနာတဝိုက်ပါ။နောက်ဆုံးတော့မဲနုအုပ်ချောင်းဘက်ကိုသွားကျင်တယ်။ရပါတယ်ဗျာ။သွားကျင်တဲ့နေရာကိုပို့ပေးပါမယ်။မြင်းလဲပေါ်တာတက်ကြပါမြင်းလဲကားကိုတော့ကြာတင်တလောက်ပေးမယ်သွားကျင်တဲ့နေရာတွေကိုတော့စုံအောင်လိုက်ပို့ပေးပါစိတ်ချပါဗျာလက်ပို့ပေးပါမယ်ခီးတဲ့တုံးရောက်မြင်းလဲပေါ်ရောက်တဲ့ခါမှာတော့မြင်းလဲကိုမောင်းထွက်လာတယ်ဦးကြီးတို့ကခီးတယ်လေလားအထက်ပိုင်းဒေသဘက်ကလာကြတာအင်းဝါကိုမရောက်ဖို့လို့ဝင်ကြည့်ကြတာဒီမှာကမြို့ဟောင်းကြီးဆိုတော့ရှေးဟောင်းနေရာတွေအဆောက်အုံတွေအတော်ကျန်နေသေးတယ်တင်တော်ဆုံဆုံလင်းလင်းကိုလိုက်ပို့ပေးပါမယ်ကျေးဇူးတင်ပါတယ်ကွယ်ဒါထက်မနှောရမဦးရင်ဆိုတာကရောဘယ်နေရာမှာရှိလဲမြင့်ငမီရဲ့အရှိတ်ကမှာရှိတယ်ဒါပေမဲ့ဦးရင်ကတော့မရှိတော့ဘူးဗျအဲ့ဒီနေရာမှာပယ်ခင်ပြောင်းခွင့်တွေပဲရှိတယ်ဒါထက်မဟာဘောဓိစီရီရောရှိသေးလားရှိတော့ရှိပါတယ်ဒါပေမဲ့ပြုတ်ပြက်စာပြုတ်နေပါပြီအဲ့လိုပြောရင်လည်းမိမောင်စိတ်ထဲမှာတခုခုတွေးလိုက်မိတယ်အင်းဝါကိုမရောက်ဖူးတဲ့လူတွေကအင်းဝါမှာရှိတဲ့နေရာတွေတင်မကပဲနဲ့ဟိုဘက်ကန်းကအကြောင်းလေးကိုတော့သိနေပါလားအဲ့လိုတွေးနေတော့ရှေ့မှာထိုင်လာတဲ့အဖိုးကြီးကစက်မိတယ်အဲ့ဒီဘက်ကမှတိုက်တွေရှိတယ်လို့ပြောတန်ကြတယ်ဟုတ်လားကျွန်တော်ကအဲ့ဒီအကြောင်းလေးကိုသိမသိဘူးဗျအဲ့စကားကြတော့လူကြီးကတစ်ချက်ပြောလိုက်တယ်မင်းကသာမသိဘူးပြောတယ်အဲ့ဒီဘက်မှာရှိတဲ့တိုက်တွေကနာမည်ကြီးတွေပဲကွာဘောဂဗလာတိုက်တို့ကညာစင်တိုက်တို့ဆိုတာတိကျာနေပါလေပါကြာဘူးလားနံပါတ်တွေကတော့ကြာဘူးပါလေဗျတချို့အဲ့ဒီတိုက်မှာရှိတဲ့တိုက်ဆောင်တွေကသဘောကျလို့ကိုကြီးမဆာပေးတာတွေတောင်ရှိတယ်လို့ကြားတယ်ဒီအင်းဝမှာတော့မှတိုက်ကလူတွေကိုကြီးပေးလို့မြင်းလှဲတွေပါလေဝန်တိုင်းတဲ့လူတွေရှိတယ်လို့ပြောတယ်မင်းကမြင်းလဲမောင်းနေတာဆိုတော့ဘယ်သူများလဲသိတာနေမောင်းကကောင်းခါပြတယ်မသိပါဘူးဗျအဲ့လိုပြောပြီးတော့မြင်းလဲကိုဆက်မောင်းလာတယ်တဲ့နေရာရောက်တဲ့ခါမှာတော့အဝိစာဆော့ဆော့ပြပြနဲ့အယူတယောက်ကမင်းလက်ရှိကပိတ်ခါချက်တာကြောင့်မင်းလက်ကိုရက်ပြလိုက်ရတယ်တိုက်ဆရာတွေကိုလှဲပေါ်တယ်မစင်မကျင်ပြောတဲ့ကောင်လေးစကားစကားပြောပါများရင်စကားတွေကအမှားတွေတွေ့တတ်တယ်ငါပြောတာကိုသဘောမပေါက်ရင်မင်းကြောပေါအောင်လို့ဟောဒီချိန်တော့လည်းရိုက်ပြီးဆုံးမရမယ်အဲ့လိုပြောဆိုပြီးတော့မိမငူလက်ထဲကကင်ထားတဲ့ချိန်တုံးနဲ့ဝင်ရိုက်တယ်ဒါပေမဲ့လေလူကိုမထိပဲနဲ့မင်းလဲတန်နေတာထိတာကြောင့်တက်တာသွားတယ်။ဒါကြောင့်မင်းလဲကိုအဲ့ဒီနေရာကနေအမြန်ကိုမောင်းထွက်ခဲ့ရတာ။ဒါပေမဲ့လေအယူကနောက်ကနေပြေးလိုက်တာလေ။မမီတော့မှပဲ။အော်ဟေ့ကျိမ်းမောင်းပြီးကြံခဲ့တာ။လေးတက်ကြီးဖရာရောက်တော့မင်းလဲကိုရက်ပြေးလိုက်ရ။ဧည့်တွေကအောက်ကိုဆင်းရတယ်။ငါတို့ကဒီမှာကြာအောင်မှာဆိုတော့မင်းစောင့်ပေးနိုင်မလား။ကျွန်တော်သွားစရာရှိတယ်လို့မစောင့်တော့ဘူး။ဦးကြီးတို့တခြားနေရာကိုသွားချင်တယ်ဆိုရင်တော့တခြားမင်းလဲတစ်စီကိုငှားပါရပါတယ်အဲ့လိုပြောပြီးမင်းလဲကပေးပြီးတဲ့နောက်လေးတကြီးဖရာတွင်ကိုဝင်သွားတယ်နေမောင်လဲအဲ့ဒီနေရာကနေခက်တက်တော့ဝင်မင်းလဲကိုမောင်းထွက်လာတယ်အချိန်ကညနေပိုင်းအချိန်ရောက်နေပြီတနေရာရောက်တော့လှဲလမ်းပေါ်မှာရက်ပြီးတော့တားနေတဲ့တယောက်တရားကြီးလိုက်တော့သ
ူကိုတုံနေရိုက်ခဲ့တဲ့အယူပဲမိမတို့ရောအယူကိုမြင်တဲ့ကစိတ်ထဲမှာလန့်သွားတာကြောင့်မြင်းလေးကိုမောင်းပြီးရစိတ်ကိုတယ်ဒါပေမဲ့လမ်းပေါ်မှာပိတ်ရထားတာကြောင့်ရှောင်ပြေးလို့မရပဲဖြစ်နေတယ်အယူကသူ့နောက်ကိုလျှောက်လာတယ်ဒီတခါတော့စောစောကနဲ့မတူပဲနဲ့တတိငင်ငင်နဲ့ပဲဒါကြောင့်တန်းအတော်နဲ့ကြည့်လိုက်တယ်မြင်းလေးကမလို့ပါဟင်အတန်ကြားတော့မှပဲဇဝေဇဝါဖြစ်သွားပြီးတိတိချာချာကြည့်လိုက်တယ်အယူရဲ့မျက်နှာကစောစောကတွေးခဲ့ရတဲ့မျက်နှာမျိုးမဟုတ်တော့ပဲနဲ့မြင်ဘူးတွေ့ဘူးတဲ့မျက်နှာမျိုးဖြစ်တာကိုသိရတယ်သူကတော့ချားတော့မဟုတ်ဘူးဥဆန်တော့ပဲဟင်ဦးကြည့်ပါလားမင်းကငါ့ကိုတောင်မှတ်မိတော့ဘူးလားမှတ်မိပါတယ်ဗျာစောစောကကြိမ်လုံးနဲ့ဝင်ရိုက်တာဦးကြည့်ပဲမဟုတ်လားဟုတ်ပါတယ်ကွာမင်းတတိလက်လုံးနဲ့စကားတွေအမှားမှရွံ့ရွံ့နဲ့ပြောမိမှဆိုလို့ငါကအယူအောင်ဆောင်ပြီးတော့ဝင်တတိပေးတာတော်ပါသေးရဲ့ဗျာအဲ့လိုပြောပြီးတော့ဘိုးဆန်တော့ကိုမင်းလဲပေါ်တင်ပြီးတော့မောင်းထွက်လာတယ်ဦးကြည့်ပဲသွားမလို့လေမြေကန်းစိတ်ကိုသွားမှာကွာဒါထက်ဘယ်သူတွေပါသေးလဲခိုးရတော့တွေ့မှာပေါ့ကွာမိမကဘိုးဆန်တော့တွေ့ကြတဲ့ကစိတ်တော့ရှားနေပြီမြန်နေဖြူနဲ့တွေ့ရပါစေလို့သာစိတ်ထဲမှာကြိတ်ပြီးဆူတောင်းနေမိတယ်စိတ်ကမ္ဘာရောက်တော့နေဝင်ချင်ရောက်နေပြီဒေါက်တာကြီးမြစ်တစ်ဖက်ကမှာတော့စီးစာရောင်တွေမြည်ပြင်ပေါ်ကိုကျနေပြီမြကစိတ်ကိုရောက်တော့တပ်ပိန်အောက်မှာထိုင်နေတဲ့မြန်နေဖြူကိုလှမ်းမြင်ရတာကြောင့်ဝမ်းသာသွားတယ်ဘိုးဆန်တို့ကတော့လှေရှိရာကိုဆင်းသွားပြီမိမောင်ကမြန်နေဖြူထိုင်နေတဲ့နေရာကိုရှောက်သွားပြီးမင်းမွေးမှာထိုင်လိုက်တယ်ညာနင်းဖြူကပြောမိကြည့်တယ်ဘယ်ချင်းကလေးကရောက်နေတာလဲအကူနဲ့တွေ့ချင်လို့စောစောကားမှကူလာခဲ့တာဝမ်းသာလိုက်ကြကျွန်တော်လည်းညာနင်းဖြူနဲ့တွေ့ချင်လို့ဟိုရက်ကတော့မှမြရကုံဘကိုရောက်ခဲ့သေးတယ်အကူလာလဲကျမတို့နဲ့ပဲတွေ့ရမလဲဒါထက်လေသမားကိုအစားအသောက်တွေစင်ပစ်လိုက်တာညာနင်းဖြူမဟုတ်လားသူမကကောင်းချင်းပြတယ်ညာနင်းဖြူနဲ့တွေ့ရအောင်လို့လူလည်းရမလဲအဲ့ဒါတော့ကျမပြောပြလို့မရဘူးအခုဘာသာစူးစမ်းပြီးလာရင်ရနိုင်တယ်အဲ့စကားကြားတဲ့ခါမှာတော့မဟာဘောဓိစီဒီမှာဦးတီပါနဲ့တွေ့တော့သူပြောလိုက်တဲ့စကားတွေကိုပြန်သတိရတယ်ကောင်းပြီအခုမြန်နှင်းဖြူရှိတဲ့နေရာကိုကိုယ့်ရဲ့အဆွမ်းစားနဲ့ရအောင်လာခဲ့မယ်အခုတကယ်ပြောတာလားတကယ်ပြောတာပေါ့အခုမြန်နှင်းဖြူနဲ့တွေ့ခဲ့ရပြီနောက်ပိုင်းမှာအမြဲသတိရတယ်ခွဲခွာပြီးတော့လဲမနေချင်ဘူးလေဒါကြောင့်ဘယ်နည်းနဲ့ပဲဖြစ်ဖြစ်နီးစံအောင်ကြိုးစားမယ်လို့စိတ်ကူထားတယ်ဒီစကားကြားရတာဝမ်းသာလိုက်တဲ့အကိုဘယ်တော့လာမလဲအမြန်ဆုံးလာခဲ့ပါမယ်မြန်နေဖြူစောင့်နေပါအဲ့လိုပြောပြီးတော့ချစ်သူလက်ကလေးကိုစုပ်ကိုင်ကပြောလိုက်တယ်အချင်းကလည်းတဖြည်းဖြည်းနဲ့နေဝင်ဖြူဖြားချင်းကိုရောက်လာပြီအကိုကျမသွားတော့မယ်အကိုမိတ်ဆွေတရရောက်ဒီဘက်ကိုလာနေတယ်တွေ့တော့ရင်မကောင်းဘူးအဲ့လိုပြောရင်လည်းနေရာကနေထားတယ်နေမောင်ကလှန့်ကြည့်လိုက်တော့သူတို့ရှိရဘက်ကိုမောင်းလာတဲ့မင်းနဲ့တဲ့စင်ကိုလှမ်းမြင်ရတယ်အဲ့ဒီမင်းနဲ့အနီးကိုရောက်မလာခင်မှာပဲမြန်နှင်းဖြူကကန်းဆက်ကိုဆင်းသွားရခဏကြာတော့မတွေ့ရတော့ဘူးနောက်ထပ်ရောက်လာတဲ့မင်းလေးကထွန်းခမောင်းတဲ့မင်းလေးပဲမိမောင်တယောက်တည်းထိုင်ပြီးတော့ဘာတွေလုပ်နေရလဲအေးတာနဲ့ခဏထိုင်နေတာပါကွာထွန်းခကမယုံကြည်တဲ့မူရနဲ့ပုံဝန်းကျင်ကိုကြည့်တယ်ဘာမှမတွေ့ရဘူးမင်းကြည့်ရတာတရားရောက်ကိုလာမြှောက်နေတယ်လို့ပဲမဟုတ်ပါဘူးကွာကျွန်တော်မှမြှောက်စရာလည်းဘာမှမရှိဘူးခမားကရောဘာလဲလို့တာလဲဧည့်သည်၃ယောက်ကဒီဘက်ကိုလာခြင်းနဲ့ဆိုလို့လာပို့တာကွာမြေကမ်းဘက်ရောက်တော့မှပဲမင်းရဲ့မြင်းလေးကိုတွေ့လို့လာကြည့်တာဒါထက်ခမားလိုက်ပို့တဲ့ဧည့်သည်၃ယောက်ဆိုတာတယောက်ကအသက်ကြီးကြီးလားအေးဟုတ်တယ်ဟုတ်တယ်ကွာဆရာနဲ့တော့တူတယ်လွယ်တလုံးလွယ်ပြီးတော့တောင်မွေးတစ်ချောင်းလည်းပါတယ်အဲ့စကားကြောင့်သူပို့ပေးခဲ့တဲ့ဧည့်သည်၃ယောက်ဖြစ်လာမလားလို့တွေ့လိုက်မိတယ်။အဲ့ဒီ၃ယောက်ကကျွန်တော်မြင်လဲနဲ့လီလက်ကြီးဖျားကိုပို့ပေးခဲ့ရတဲ့ဧည့်သည်ဖြစ်ပုံရတယ်။လမ်းမှာတော့တိုက်တွေအကြောင်းမှမေးတယ်ဗျာ။ဟုတ်မထင်နဲ့ကွာ။ငါ့ကိုလည်းမေးတယ်။သူတို့ကြည့်ရတာတော့တိုက်တူးဖို့လိုက်ရှာနေတဲ့ဆရာတွေဖြစ်ပုံရတယ်။ဒီညမင်းနုအုပ်ချောင်းထဲမှာအိတ်မလို့တော့ပြောတမ်းကြတယ်။ဒီညကတော်ရုံပညာနဲ့ညာအိတ်လို့ရမှမရတာကွာ။နောက်တနေ့ရောက်တော့မှပါရင်ဖြစ်ပြီးတော့ဘာတနေကြားရမလဲဆိုတာစောင့်ကြည့်ရမယ်အချိန်မရှိတော့ဘူးကွာတို့လည်းပြန်ညာရအောင်နေမောင်ကတက်ပြင်းတစ်ချက်ချလိုက်ရင်နေရာကနေထားလိုက်တယ်မြေဘက်ကိုလှမ်းကြည့်လိုက်တော့အမောင်ရိပ်တွေကတန်းစားပြုတ်နေပြီ
လှေသွားလှေလာတွေမရှိတဲ့လောက်နေပါသွားပြီ။ကန်းစားမှရေချုံနေတဲ့မိမဖြိုတစုလည်းမရှိတော့ဘူး။အဲ့ဒီခါမှပဲနှစ်ယောက်သာမြင်းလဲကိုစီမောင်းပြီးတော့နေရာကနေပြန်ခဲ့ကြတယ်။အိမ်ဝမှာထင်ရှားတဲ့နေရာတွေအဆောက်အုံတွေထဲမှာနမ်မတော်မေတုရဲ့ကောင်းမှုတော်မဟာအောင်မြေပုံစံကြောင်းလဲတစ်ခုပါဝင်ဖြစ်တယ်။မဟာအောင်မြေပုံစံကြောင်းတော်ကြီးကိုနမ်မတော်မေတုအုပ်ချောင်းလို့လည်းခေါ်ကြတယ်။အုပ်ချောင်းတော်ကြီးကအိမ်ဝမြို့ဟောင်းအနောက်ဘက်ရုံရုံမှာတည်ရှိတယ်။မြို့ဟောင်းရဲ့အနောက်မြောက်တောင်ဘက်မှာတည်ရှိပြီးတော့ဒုထောက်ရီမင်းနဲ့အေယာဝီမြို့တို့ပေါင်းစုံရာမြို့ဝနဲ့လည်းနေတယ်။အဲ့ဒီမြို့ဝမှာမြို့တည်ထားတာကြောင့်အဝါမြို့လို့ခေါ်ရကနေအင်းဝါလို့ခေါ်ကြခြင်းဖြစ်တယ်။ကုံမောင်ခဲ့တဲ့ဘက်မှာထင်ရှားခဲ့တဲ့မြို့သူမိတွေမှာနမ်မတော်မင်းတို့တူဦးလဲအပါဝင်ဖြစ်တယ်။နမ်မတော်မင်းတို့ကဖလန်ခုံရွာသူတယောက်ဖြစ်ပေမဲ့နောက်ပိုင်းမှာတော့ကုံမောင်ခဲ့မှာထင်ရှားတဲ့မိဖုရားတစ်ပါးဖြစ်လာခဲ့တယ်။ဒါကြောင့်နမ်မတော်မင်းတို့မိဖုရားဘွားနဲ့အထွတ်ထက်ရောက်တော့ကဖလန်ခုံရွာမှာဖျားနဲ့ဆုံနဲ့အုတ်ကျောင်းတော်ကြီးတစ်ယောက်ကိုဆောက်လို့လူတန်းခဲ့တယ်။နမ်မတော်မင်းတို့နန်းကြားတဲ့အချိန်မှာတော့သူ့ပိုင်ဆိုင်တဲ့နန်းစင်ရတာတွေကိုရေကန်ကြီးတုံးကန်နဲ့အလဲရေကန်မှာမြှောက်နေကြအောင်သိရတယ်။အခုမှတော့နမယ်ကြီးလာတဲ့နေရာနှစ်ခုကမင်းတို့အုတ်ကျောင်းနဲ့လေးတက်ကြီးဖျားတို့ဖြစ်တယ်။တချို့ပရလောကကိုမယုံကြည်သူတွေရှိကြတယ်တချို့ကလည်းမိမိကိုယ်ကိုယုံကြည်မှုလိုကန်ပြီးတော့ဖြစ်ဖြစ်မိမိမှာရှိတဲ့အဆောင်လက်ဖွဲ့တွေကိုအားကိုးယုံကြည်ဝင်ဖြစ်ဖြစ်မတိမမင်ပြုကြသူတွေရှိတယ်လေးတက်ကြီးဖရားမှာတယောက်တည်းညာလုံးပေါက်နေရင်ကြိုက်တာအဝကျွေးပြီးတော့ပစိုးတစ်ထည်ဝယ်ပေးမယ်လို့စိန်ခေါ်သူကစိန်ခေါ်ရင်တော့အဲ့ဒီလူကအများရှိမှတတိကောင်းချောင်းပြလို့တာကြောင့်လက်ခံပြီးတော့တယောက်တည်းသွားနေတယ်တချို့လည်းတကောင်မတိုင်ခင်မှာပဲပြန်ပြီးထွက်ပြေးလာရတယ်တချို့ကမနက်လေးမိမယ်ဖျားဝင်းထဲကနေပြန်မထွက်လာတာကြောင့်ဝင်ကြည့်တဲ့အခါမှာတော့ရုပ်ပြက်ဆင်းတဲ့တေဆုံးနေရာကိုတွေ့ရတယ်။တချို့ကလည်းအသက်မသေးသေးပေမဲ့စိတ်မမှန်တော့လို့ယူကြောင်ကြောင်ဖြစ်သွားတာကိုလည်းတွေ့ရပြန်တယ်။ဒီနေရာမှာတာမန်နေမျိုးမှာအဲ့လောက်မကြမ်းပေမဲ့မယုံကြည်တာကြောင့်အလောင်းဝဆားလုပ်ပြီးမှတွားရောက်အရင်တော့နေမျိုးမျိုးနဲ့မခံနိုင်အောင်ခြောက်လန့်ကြတာကြောင့်အသက်တရာတဲ့ဒီဖြစ်ကြတယ်။တခါကအင်းဝမြောက်ပြင်ဘက်မှာနေကြတဲ့ထိုင်ရီတမတောင်ရောက်တော့ကထိုင်ရီတောင်ရင်မှာပဲမူလာပြီးတော့လောင်းစာလောက်ကြတယ်။ငါတို့တောင်ရောက်ထဲမှာဘယ်လိုတက်တည်အကောင်းဆုံးလဲ။သူ့အရှိဆုံးလဲဆိုတာရွေးကြရအောင်။ဘယ်လိုရွေးမှာလဲ။လူတက်ရမှာလား။ဓမြတက်ရမှာလား။ဒီလိုလောက်တာကတက်တည်ကောင်းလားမဟုတ်ဘူးကွာ။မိုက်တာ။ငါပြောတဲ့နေ့ကတက်တည်ကောင်းတဲ့လူတွေမှလုံဝင်တာ။ဘယ်လိုလုံမှာလဲ။မင်းတို့နှစ်ယောက်ထဲကဘယ်သူတက်တည်ဖို့ရှိလဲ။တက်တည်ရှိတဲ့သူကလာခွေညာမှာမင်းတို့အုပ်ချောင်းထဲမှာတညလုံးသွားနေရမယ်မနဲ့လေးလို့ဘာမှဖြစ်ပဲပြန်ထွက်လာရင်နာမီနိုင်ရင်ပါပေးမှာလဲငါအိမ်မှာစိတ်တွေမွေးထားလဲကွာစိတ်တကောင်ပေးမယ်တကယ်လို့မလုပ်နိုင်ရင်ကောကျန်တဲ့နှစ်ယောက်ကိုတပတ်လုံးကြက်ကြော်နဲ့ထိုင်ရင်တိုက်ရမယ်ဘလို့လဲဘာမှမလုပ်ရပဲနဲ့တညအိမ်ုံနဲ့စိတ်တကောင်အလက်ကားရမှာဆိုတော့စိတ်ဝင်စားစရာပဲငါသွားအိမ်မယ်အဲ့လိုပြောသူကဒါတိုင်ဖြစ်တယ်ဒါတိုင်ကဒီအရက်မှမဟုတ်ပဲနဲ့တခြားအရက်ကနေလာရောက်နေထိုင်လို့ဖြစ်တယ်။မင်းတကယ်အိမ်မှာလား။တကယ်အိမ်မှာ။အပြင်ထွက်လာရင်သာစိတ်တကောင်ပြေဖို့မငင်းနဲ့တော့။ငင်းရင်ငါကတော့တီးခံမှာမဟုတ်ဘူး။မငင်းပါဘူးကွာ။မင်းပြန်ထွက်လာတာနဲ့စိတ်တကောင်ပြေဖို့အတွက်အစင်းသိပြင်ထားမယ်။တခုတော့ရှိတယ်နော်။အလောင်းစားလုပ်တယ်ဆိုတာနှစ်ဦးသဘောတူကိုယ်သဘောနဲ့ကိုလောက်ကြတာ။ကိုဖြစ်ကိုခံမယ်နော်။တခုခုဖြစ်ခဲ့ရင်တော့ဘသူ့မှာမှအပြစ်မရှိဘူး။မလောက်ခင်ကတည်းကစဉ်းစား။အိုးဟဲ့ဘာမှစဉ်းစားစရာမလိုဘူးတေးတော့လေတေးပေါ့ကွာငါတည့်ရင်အမြတန်းတော့မဝင်နေကွာအဲ့ဒီမှာပဲတရေဘွားနဲ့ဆက်နေသွားလိုက်မယ်အပြောကြည်လာကြည်လာမင်းတို့အုပ်ကြောင်မှာရှိတဲ့ပရလောကသားတွေဘလောက်ကျန်းနေဆိုတာနည်းနည်းလေးမှမသိဘူးထင်တယ်တယောက်ကထပြောတော့တာတင်ကလည်းခက်ကြွကြွလေတန်းနဲ့ပြန်ပြောတယ်ငါကအောက်ဘက်မှာနေတဲ့ချိန်တုန်းကအင်းထဲမှာငါးရှာသွားရင်တရေနဲ့တော့မှနပတ်လုံးခဲ့တဲ့ကောင်ပါကွာမင်းမလျော်ရင်စောင့်တာကြည့်နေနောက်တဲ့နေ့မနက်ငါပြန်ထွက်လာတော့စိတ်တကောင်ပြေဖို့အတွက်အစင်းသိပြင်ထားအဲ့လိုပြောပြီးတော့လာခွေနေညအချိန်ရောက်တဲ့ခါမှာတော့မင်းတို့အုပ်ချောင်းရှိရာကိုသွားကြတယ်ညအချိန်မှာကြံနှစ်ယောက်ကအပြင်မှာကြံနေကြကြပြီးတာရင်တယောက်ထဲအုပ်ချောင်းတင်းကိုဝင်သွားတာလာခွေရေးဖြစ်တာကြောင့်မိုးချုပ်တာနဲ့ပဲအမောင်ရိတ်တကလွှမ်းခြုံလာတယ်တာရင်ကညအောင်ပိုင်းကလေးကပဲ
ရက်တွေမူအောင်တောက်ထားပြီးအတွင်းကိုဝင်သွားတဲ့အခါဓမြောင်တစ်လက်ကိုခါမှထိုးပြီးယူသွားတယ်တကယ်တော့တာတင်ကအောက်ကျောင်းပြင်မှာကနေဖြတ်သွားဖြတ်လာလောက်ပို့ပေးမယ်အတွင်းကိုတော့မဝင်ဘူးအခုတော့အလောင်းစားလောက်ပြီးမှရောက်ပို့ခြင်းဖြစ်တယ်ရောက်မရောက်တော့လဲညအချိန်မတော်မှရောက်ရခြင်းဖြစ်တယ်သူကဝင်ပေါက်ကနေအတွင်းကိုဝင်သွားတဲ့အခါကြောထဲမှာစိတ်ငြိမ်ဖြစ်သွားတယ်တာမန်မဟုတ်ပဲနဲ့ရေခဲတို့နဲ့ကလိုက်တယ်လို့စိတ်သွားခြင်းဖြစ်တယ်ဒါကြောင့်နောက်ဘက်ကိုလှည့်ကြည့်တယ်လဲဘာမှမတွေ့ရဘူးမတွေ့ရပေမဲ့စိတ်ထဲမှာတော့မိမိပတ်ဝန်းကျင်မှာတစုံတယောက်ရှိတယ်လို့စိတ်ထဲမှာထင်နေတယ်ဒါပေမဲ့ပြောမယ်သာပြောရတယ်ဒီเจ้าကြီးကအတော်ကိုကျေတာပဲအထဲမှာလည်းမဲမောင်နေတာပဲပြီးတော့ဒီထဲမှာတခုခုတော့ရှိတယ်လို့ပဲဒါကြောင့်သူတို့မလာဝန်းကျင်တာပဲဖြစ်မယ်ဘာပဲဖြစ်ဖြစ်ငါကတော့ပြန်ထွက်သွားလို့မဖြစ်ဘူးပြန်ထွက်သွားရင်ဟိုနှစ်ယောက်ကိုထမ်းရင်တိုက်ရမယ်ပြင်ပြောထားတဲ့စကားတွေကလည်းအလက်ကားဖြစ်သွားလိမ့်မယ်ဒီတော့တညလုံးဘာကောင်နေပဲလာလာမိုးနေတဲ့ထိတော့နေရမှာပဲအဲ့လိုစိတ်ကိုဆုံးဖြတ်ပြီးပစိုးတစ်ထည့်ကိုခေါင်းမှုချုပ်ပြီးတော့အိတ်မဲလို့ပြင်နေအပြင်ဘက်မနီးမွေးနေရမှာစောင့်ကြည့်နေကြတဲ့အဖေနှစ်ယောက်ကလည်းဘယ်အချိန်မှဘာတန်းကြားရမလဲလို့နားဆွေးနေကြတယ်တကောင်ရန်ချိန်ရောက်တော့အောက်ကျောင်းဘက်ကနေစူစူကွားအော်တန်ကိုကြားရတယ်။ဒါပေမဲ့လည်းမတော်ဝင်ကြတာကြောင့်ဒီတိုင်းပဲနေကြတယ်။နောက်တော့ဘာမှထပ်မကြားတော့ဘူး။မနက်မိုးလင်းလို့တာတင်တယောက်ပြန်ထွက်မလာတော့မှဝင်ကြည့်တဲ့အခါမှာတော့ဇက်ကျိုးပြီးခွေကလေးဆုံးနေတာကိုတွေ့ရတယ်။မတက်နိုင်တော့ဘူး။ဒါပေမဲ့နောက်ပိုင်းရက်ဒီမှာတော့မှောင်စာပြိုးတဲ့ချိန်ရောက်တာနဲ့အောက်ကျောင်းတွင်းကနေပစိုးချုံပြီးတော့ထွက်လာတဲ့တာတင်ကိုတွေ့ရတာကြောင့်မတော်ဝင်မလာအောင်ဖြစ်လာတယ်။တာရင်ကတော့သူပြောသွားခဲ့တဲ့အတိုင်းမင်းနုအုပ်ချောင်းတွင်ကနေသေးပွားနေပဲရှိနေတာဆိုတော့ပြောတတ်ဘူးတနေ့မှာတော့နေဝင်တရောချိန်ရောက်မှာပဲအဲ့ဒီနေရာကိုလူ၃ယောက်ရောက်လာတယ်အဲ့လူ၃ယောက်ကမင်းလက်တစ်စီးကိုငှားပြီးတော့လာကြချင်းဖြစ်ပြီးတော့နေဝင်တရောချိန်ရောက်မှာရောက်လာကြတာတခြားသူတွေတော့မဟုတ်ဘူးဆရာစာကရနဲ့တပည့်တွေဖြစ်ကြတယ်တမချိုင်နဲ့ညို့ထွန်းတို့၃ယောက်ဒီညတော့ငါတို့၃ယောက်ဒီအုပ်ချောင်းထဲမှာတဲကြမယ်ဖြစ်ပါမလားဆရာကြီးဒီအုပ်ချောင်းကြီးကအတော်ကလေးကိုနာမည်ကြီးတယ်လို့ပြောဆန်ကြတယ်ဘယ်လိုနာမည်ကြီးတာလဲအဆောင်လျှောက်တွေကကျန်းတာလို့ပြောတယ်မင်းတို့ကကြောက်လို့လားကြောက်တော့မကြောက်ပါဘူးဗျာငါနာမည်ကဇာကရာတဲ့နာမည်ကြီးလာတယ်ဆိုတဲ့နေရာတွေရောက်ခဲ့ပူပေါင်းများလာပြီဘယ်နေရာကမှလက်လျှော့ပေးခဲ့ရတယ်ဆိုတာမရှိဘူးဟုတ်ပါပြီကျွန်တော်တို့ကတော့ဆရာကြီးကြောက်ကုန်သိတယ်ဒါထက်တခြားနေရာတွေကိုမသွားဘဲနဲ့ဒီအုပ်ချောင်းထဲမှာမှဘာကြောင့်လာတဲတာလဲညှို့ထုံးကမေးလိုက်တော့ဒါကအကြောင်းရှိတယ်ကွာတခြားနေရာတွေမှာတဲတော့မလွတ်လပ်ဘူးငါတို့အကြောင်းနဲ့သိသွားရင်လောက်ရကန်ရခတ်တယ်ဒီမှာလာတဲတော့ဘယ်သူမှမသိတော့ပို့ကောင်းနေကွာနောက်ထပ်တစ်ခုကဘယ်သူမှမလာဝင်တဲ့နေရာမှာလာနေတော့ဘယ်သူမှမသိတော့ဘူးဒါတော့ဟုတ်ပါတယ်နောက်တစ်ခုကငါမှအကြံစီတစ်ခုရှိတယ်ဒီမှာရှိတဲ့အဆောင်တွေကိုခေါ်မေးရင်ငါသိကျင်တာတွေသိရနိုင်တယ်။အဲ့လိုပြောပြတော့မှနောက်မှပါလာတဲ့တပည့်နှစ်ယောက်လည်းထပ်မမေးကြတော့ဘူး။ညအချိန်ရောက်တော့ဆရာကြီးကတင့်တော်တဲ့နေရာတွေရွေးချယ်ပြီးတော့စီးအကရံနေတားဆီးတယ်။သူတို့နေရာယူတဲ့နေရာကဖျားခမ်းမဆောင်တဲ့နေတဲ့နေရာဖြစ်တယ်။မင်းတို့ဒီစီးတွင်းမှာပဲနေကြတော့ဘလို့အကြောင်းနဲ့မှအပြင်ကိုမထွက်မိကြစေနဲ့။ညနေပိုင်းရောက်တော့ပတိစိတ်ပြီးတော့ကာရာမန်နန်တွေရွတ်ဆုံနေတော့တရေတပတ်တွေမကြာခဏရောက်လာကြတယ်။ဒါပေမဲ့လည်းစီးအတွင်းကိုမဝင်နိုင်ပဲနဲ့အပြင်ဘက်ကနေသာခြောက်လှမ်းကြတယ်။အဲ့လိုရောက်လာတဲ့ပရလောကသားတွေကိုသူသိလို့တဲ့ချောင်းတွေမိတဲ့ခါမပြောကြဘူး။တကောင်ရန်ချင်းရောက်တော့တကိုယ်လုံးအမွှေးရှူတွေဖုံးလန်းပြီးကြောက်စရာပုံမှန်တန်ရှိတဲ့ဘလူးမျက်နှာနဲ့ပရလောကသားတကောင်ရောက်လာပြီးတော့လှမ်းအောင်ချင်ရန်နဲ့အပြင်ပြန်ထွက်ရန်ပြောတယ်။ဆရာကြီးကသူတိလို့တဲ့တိုက်ချောင်းတွေကိုမေးပြမယ်လေအဲ့ချောင်းကိုတော့လုံးဝမပြောဘူးအပြင်ပြန်ထွက်ရန်လမ်းအချီရနဲ့ပြောတယ်ပြောများတဲ့ခါမှာတော့စီးကိုဖြတ်ပြီးတော့အတွင်းကိုဝင်လာရန်ကြိုးစားတယ်ဆရာကြီးကိုယ်တိုင်ဒီအချင်းတွေကိုမြင်တော့မျက်စိမျက်နှာပြတ်သွားတယ်အဲ့ခိုင်မှာပဲအနောက်ဘက်ကအမျိုးသမီးတစ်ယောက်အတန်ပေါ်ထွက်လာတယ်အဲ့တန်ကြတော့မှစီးအတွင်းကိုဝင်လာရန်ကြိုးစားနေဘလို့မကြည်မနှက်နဲ့ပြန်လှည့်ထွက်သွားတယ်ခဏကြာတော့အမောင်ကြီးထဲမှာအမျိုးသမီးတစ်ယောက်ထွက်လာတယ်
အသက်30ကျော်ခန့်ရှိပြီးတော့ရှေးခေတ်နန်းလွင်သူတွေဝတ်ဆင်ထားတဲ့ဝတ်စားတွေဝတ်ဆင်ထားတယ်အဲ့ဒီမျိုးသမီးကမနီမွေးနေရာရောက်အောင်လို့ရှောက်လာတယ်နင်းဘသူလဲငါကဒီကြောင်ကိုစောင့်ရှောက်နေတဲ့သူပဲဒါဆိုရင်တော့ငါသိချင်တာတွေမေးမယ်ပြောမလားဘာမေးမှာလဲအင်းဝါမှာအထီးကရတိုက်တွေရှိတယ်ဘောကပလာတိုက်နဲ့ကညာစင်တိုက်ကဘယ်နေရာမှာရှိတာလဲငါမပြောနိုင်ဘူးနင်းတိုက်เสียဆိုရင်နင်းအစွမ်းစားနဲ့တွေ့အောင်ရှာပါအောက်မှာငါလို့ဆရာကြီးကိုများမလေးမခံပြောဝင်တယ်ဒုက္ခရောက်သွားခြင်းလားစာကရကအဲ့လိုကျိမောင်ပြောဆိုတဲ့အခါမှာတော့အမျိုးသမီးကကြောက်ရွံ့တဲ့အမူအရာမရှိတဲ့ဖြင့်ရဲနေတယ်နင်းကနင်းကိုနင်းအထင်ကြီးတာကိုနင်းပညာလောက်နဲ့ငါကမပြောနဲ့ငါတိုက်ကိုစောင့်နေတဲ့တိုက်ဆောင်တွေကိုတော့မှတားလို့မရနိုင်ဘူးသိရဲ့လားတိုက်ဆောင်တွေကငါစီးနှားတော့ကတ်နိုင်ကြလို့လားနင်းတားထားတဲ့စီကြောင်မဟုတ်ဘူးနော်နောက်ဘက်ကိုလှည့်ကြည့်လိုက်စမ်းအဲ့လိုပြောတာကြောင့်ဇာကရဘာဝင်၃ယောက်စလုံးနောက်ဘက်ကိုလှည့်ကြည့်ကြတယ်သူတို့ရောက်နေတဲ့နေရာကဖျားကန်တွင်းဖြစ်ပြီးနောက်ဘက်ပလင်ပေါ်မှာဗုဒ္ဓရုပ်ပွားတော်တစ်စုကိုဝေါ်တော်တွေ့ရတယ်။တွေ့ပြီလား။တိုက်ဆောင်တွေအနာမကတာနင့်အစွမ်းကြောင့်မဟုတ်ဘူး။နောက်မှာဗုဒ္ဓရုပ်ပွားတော်ရှိနေလို့မလာဝင်တာ။ဒါကြောင့်ကံကောင်းသွားတယ်မှတ်ပါ။တခြားနေရာမှာသာနေရင်တော့တေတာကြာလှပြီ။အဲ့လိုပြောပြီးတော့အမောင်ရီတွင်းကိုပြောင်းဝင်သွားတယ်။အဲ့စကားကြားတော့မှပဲဇာကရတယောက်ဘာမှမပြောတာတော့ပဲငြင်းကြသွားတယ်။ဒါပေမဲ့လည်းစိတ်ထဲမှာတော့တုန်လှုပ်နေတယ်သူကနေရာနှံ့ကိုသွားလာနေပြီမဲ့အခုလိုဖြစ်ပြမျိုးနဲ့မတွေ့ခဲ့ရသေးဘူးသူတူးဖော်ခဲ့တဲ့တိုက်တွေကလည်းတာမန်ဥစ္စာဆောင်တိုက်လေတာဖြစ်တယ်အခုတော့အဓိကနေရာအဓိကတိုက်နဲ့တွေ့ရတော့မယ်ဆရာကြီးဥပန်ကောင်းကအသက်50ကျော်အရွယ်ကရှိပြီးတော့နယ်လက်အဓိဋ္ဌာန်ဝင်နေသူဖြစ်တယ်သူကဗလဲပရက်မှာနေပြီးတော့ယောဂဖြစ်သူတွေကိုစေကူတာပေးတယ်တာမန်ယောဂတွေဖြင့်ပယောဂနဲ့သက်ဆိုင်တဲ့ယောဂတွေကိုလည်းကုပေးရမှာနာမည်ကြီးတယ်။ဆုံဆွဲနဲ့ဆွဲ၊ရွာသူဆွဲ၊တိုက်ဆွဲတွေကိုချွတ်ရမှာလဲကျွမ်းကျင်လိမ့်ပါလေဆရာကြီးဖြစ်တယ်။အင်းဝါမှာရှိတဲ့အထီးကရတိုက်ကြီးတွေကိုလည်းသူရောက်ဖူးတယ်။တိုက်တွေအတွင်းကိုရောက်ဖူးတဲ့ဆိုရမှာဥစ္စာပစ္စည်းတွေလိုချင်တာကြောင့်တွားရောက်ခြင်းတော့မဟုတ်ဘူး။ဥပန်ကောင်းထိုင်မှာတိုက်တွေကိုတွေ့မြင်ရတဲ့ဂါထာ၊တိုက်ဆောင်တွေကိုတွေ့မြင်ခွင့်ရတဲ့ဂါထာတိုက်ဆောင်တွေကချစ်ခင်နှစ်သက်တဲ့ခါတာတိုက်တွင်းကိုဝင်ရောက်ခွင့်ရတဲ့ခါတာတွေရှိတယ်။သူဝင်လို့တဲ့တိုက်တွေအတွင်းကိုအဲ့လိုခါတာတွေတုံးပြီးတော့အုံပြုတ်ဝင်ရောက်တယ်။သူဝင်ရောက်တဲ့ခါမှာလည်းတိုက်ဆောင်တွေကဧည့်သည်တယောက်ကိုပြူပြူငငကျိုးစိုးလက်ခံတယ်လို့ပဲအဲ့ခံကြွေးမှုတယ်။အဲ့လိုဝင်ရောက်ရမှာလဲမိမိဘက်ကလိုက်နိုင်ရမယ့်စီကံတွေတော်တော်များများရှိတယ်။အဲ့ဒီစီကံတွေကိုလည်းမကြိုးမပြတ်ရဘူး။ဥပမာတိုက်တွင်းကိုဝင်ရောက်ရင်ချောမောလှပါတယ်မိမဲ့ပြိုတွေကိုတွေ့ပါကစိတ်နဲ့တော့မပြတ်မရဘူးတကယ်လို့တစုံတစ်ခုကိုစိတ်နဲ့ပြတ်မရင်တော့မှစီးပေါက်ရရောက်တယ်တခါတည်းအန်တိုက်ဆောင်တွေကတီလာနဲ့တစ္ဆာကိုစမ်းလို့ရှိတယ်ဒါကိုလည်းသတိထားပြီးတော့စောင့်ကြည့်ရတယ်ဒီလိုမှသာနောက်တစ်ချိန်ထပ်မံဝင်လို့ရင်အချိန်မရွေးဝင်ဝင်ရမှဖြစ်တယ်ဥပန်ကောင်တော်တော်ရွှေငွေမလိုဘူးတိုက်တွေအတွင်းကိုဝင်ရောက်ခြင်းကပညာရည်တွေလိုရှိတာကြောင့်ဖြစ်တယ်ပြရိတ်တော်တိုက်ဖျားတိုက်တကြတိုက်ဇာကယုတိုက်နတ်ဆက်ရောင်တိုက်ဂုံပတိတိုက်ငမကန်တိုက်ရွှေတကုံတိုက်အင်းဝါတိုက်ဆိုပြီးတော့တိုက်စာတွေရှိကြတယ်တနေ့မှာတော့ဥပန်ကောင်တဲ့အိမ်ကိုနေမောင်ရောက်လာတယ်နေမောင်ကဥပန်ကောင်နဲ့တိတ်ကြမ်းခမင်နေသူဖြစ်တယ်နေမောင်ရောက်လာတဲ့အချိန်မှာတော့ဥပန်ကောင်ကနေအိမ်မှာရှိတဲ့အချိန်နဲ့တိုက်ဆိုင်နေတာကြောင့်အစင်နဲ့မတွေ့ရတယ်နေမောင်လာကွာဘယ်ကလာလာလဲဆရာကြီးနဲ့တွေ့ကျင်လို့လာခဲ့တာငါကလည်းမင်းတရုတ်နေကြလို့မင်းနဲ့တွေ့ကျင်နေတာကွာအတော်ပဲကွာလားနေမောင်ကအိမ်မကိုတက်သွားပြီးတော့အသင့်ပါလာတဲ့ကွန်ဆီလက်ဖက်နဲ့အစားအသောက်တွေကိုဥပန်ကောင်ကိုပေးတယ်ဆရာကြီးကကျွန်တော်အကြောင်းတွေကိုဘာတွေများကြားထားလို့လဲမင်းကလည်းကွာအင်းဝါမှာတူတူနေကြတဲ့သူချင်းပဲနောက်ပြီးတော့အင်းဝါဆိုတာဘလောက်ကျယ်ဝန်းတာမှတ်လို့လဲတယောက်ကြောင့်တယောက်တည်တာတိတ်မဆန်းဘူးနေမောင်ကဘာမှပြန်မပြောတော့ဘူး။ဒါပြင်မင်းတနေ့ကျရင်ငါစီလာမယ်ဆိုတာကြိုတင်သိပြီးသားပါ။ဟုတ်ပါတယ်။
ကျွန်တော်ဟိုရက်ခရေကဆရာကြီးစီကိုလာကြည့်နေတာအလုံးမအားလို့မလာဖြစ်တာကဲရောက်လာတော့မင်းကြုံတွေ့ခဲ့ရတဲ့အကြောင်းတွေကိုပြည့်စုံအောင်ပြောပြအောင်ညီမောင်ကဥတီပါနဲ့တွေ့ခဲ့ရတာစပြီးတော့မြန်နှင်းဖြူနဲ့တွေ့ရတဲ့အကြောင်းကိုပြန်ပြောပြတယ်သူစကားဆုံးတော့ဥပန်ကောင်ကကုန်းသွားတယ်တုံးသက်တဲ့ပုံမှာရှိနေကြသမျှတော့တက်နေရမှာမဟုတ်တက်နေရတစ်ချိန်မဟုတ်တစ်ချိန်မှာဒီလိုတွေ့ဆုံကြရတာတော့မဆန်းဘူးကွာတိုက်ဆောင်နေဆိုတာကလည်းဘဝချားနေပြီမယ်လူလောကနဲ့တဆက်လည်းရှိနေတော့တွေ့ချဆုံကြတယ်အဲ့လိုတွေ့ဆုံကြတော့လေအကြောင်းမဲ့တွေတွေ့ဆုံကြတာမဟုတ်ဘူးကွာအကြောင်းဆက်ပဋ္ဌာန်းဆက်ရှိမှတွေ့ရတာရှင်ဝါရဲ့အတုံဆက်လွတ်ခေါ်တဲ့ပဋ္ဌာန်းဆက်ကိုလူတွေကမသိပေမဲ့ပရလောကသားတွေကတော့သိကြတယ်ဒါကြောင့်ဘောဟောင်းကအဆက်ရှိတဲ့သူကိုအကူအညီပေးတဲ့နယ်ထင်ရင်တော့သူတို့ကပဲစပြီးတော့ဆက်သွယ်လာကြတယ်ဒါနဲ့မင်းအခုလာတာဘာအတွက်လဲကျွန်တော်တိုက်ထဲကိုသွားခြင်းနဲ့ဆရာကြီးအကူအညီပေးပါငါကအကူအညီပေးလို့ရတယ်ဒါမျိုးကလူတိုင်းကိုအကူအညီပေးလို့မရပေမဲ့မင်းအကြောင်းကငါကတည်ထားပြီးသားဆိုတော့ကိုကြီးပေးနိုင်တယ်။အဲဒီစကားကြတော့မိမောင်တယောက်စိတ်ထဲမှာဝမ်းသာသွားတယ်။ဘာတွေလိုက်နိုင်ရမလဲဆရာကြီး။တိုက်ဆောင်နေတဲ့တွေးဖို့ရယ်တိုက်ထဲဝင်ခွင့်ရဖို့ရယ်တစ္ဆာဆိုရမယ်။ဘယ်လိုတစ္ဆာမျိုးလဲဆရာကြီး။တိုက်ထဲမှာကိုနဲ့ပတ်သက်တဲ့လူကလွဲပြီးတော့တခြားသူတွေကိုစိတ်နဲ့မပြတ်မရဘူး။တိုက်ထဲမှာရှိတဲ့ရွှေငွေရတနာတွေကိုလိုချင်တတ်မှတ်တဲ့စိတ်မရှိရဘူး။ထိုင်နိုင်ပါမလား။ထိုင်နိုင်ပါလေဆရာကြီး။နောက်ပြီးတော့ခုနှစ်ရက်ပြည့်အောင်တက်တက်လို့စားပြီးတော့ဥပုပ်ဆောင်ရမယ်။ဥပုပ်ဆောင်တာကတော့ဟုတ်ပါပြီ။တက်တက်လို့စားတာဘာကြောင့်စားခိုင်းတာလဲဆရာကြီး။တက်တက်လို့စားမှသူတို့ခေါင်းတွေနဲ့တွေးဖို့အတွက်ပို့ပြီးလွှဲသွားမှာ။မေတ္တာပွားများလို့လည်းရတယ်။တက်တက်လို့မစားရင်မိမိကိုယ်ကထွက်တဲ့ကိုယ်အနှံ့တကြောင်သူတို့ခေါင်းတွေကအကူအညီပေးဖို့အတွက်အနားလာခြင်းပဲလာလို့မရဘူးကွယ်။သဘောပေါက်ပြီဆရာကြီး။တက်တက်လို့မစားဘဲနဲ့မေတ္တာဘာဝနာပွားရင်ရောမရဘူးလားလို့မေးစရာရှိတယ်။ရတော့ရတာပေါ့ဒါပေမဲ့ရတဲ့တလောက်အပြည့်ဝမရဘူးလို့ပြောရမှာပဲ။ဒါဆိုရင်တော့ကျွန်တော်ဆရာကြီးပြောတဲ့အတိုင်းတက်တက်လို့စားပြီးတော့ဥပုပ်ဆောင်ပါမယ်။ငါမင်းကိုတိုက်ဆောင်တွေမြင်ကွင်းရတဲ့ခါထားတိုက်ထဲကိုဝင်ကွင်းရစေတဲ့ခါထားကိုတင်ပေးရမှာဆိုတော့ဒီရတွင်းကိုငါနဲ့လာနေပါ။ကောင်းပါပြီဆရာကြီး။ကျွန်တော်လာနေပါမယ်။အဲ့လိုပြောဆိုပြီးတော့မိဘတွေကိုခွင်တောင်းပြီးဆရာကြီးဥပန်ကောင်ထမလာရောက်နေထိုင်နေမိဘတွေကလည်းကောင်းသောကိစ္စကိုပြုလုပ်ခြင်းဖြစ်တာကြောင့်ကြည်ကြည်ပြုံနဲ့ပဲခွင့်ပေးတယ်။ဥပန်ကောင်နေကိုရောက်တဲ့ခါမှာတော့တက်တက်လို့စားဥပုပ်ဆောင်ထိုင်နေပဲဆရာကြီးဥပန်ကောင်စိတ်ခိုင်းတဲ့မှတ်တမ်းတွေကိုကိုယ်ယူရေးသားခြင်းနဲ့တခြားလုပ်တွေကိုလုပ်ခိုင်းပေးတယ်။ဒီနေ့မှာတော့နေမောင်ကဆရာကြီးဒီရွှေပရပိုက်တွေကဘယ်ကရတာလဲ။ငါပိုင်ရတော့မဟုတ်ပါဘူးကွာ။တိုက်ထဲကနေခွင့်တောင်းပြီးတော့ခဏယူလာခဲ့တာ။အဲ့လိုယူရင်ကောရနိုင်လားတစ္ဆာပြုတ်ပြီးယူရတာပေါ့ကွာတစ္ဆာတည်ချင်ရင်ရတယ်တစ္ဆာပြိုင်ရင်တော့ဒုက္ခတွေ့မှာပဲစိတ်ဝင်စားစရာပဲဗျာမင်းလည်းအသက်ရွယ်ငယ်သေးတာပဲကွာဒီအကြောင်းတွေကိုတွေ့ရကြုံရဖို့ကမလွယ်ဘူးကွာဒီတော့အခုလိုကြုံကြိုက်တော့လေးလာမှတ်သားထားပါကွာနေမောင်တယောက်ကိုယ့်ရဲ့ရေးသားပေးရတဲ့မှတ်တမ်းတွေကရှင်းအခါကယတိစော်ကြီးတို့စီရင်ပြီးထားခဲ့တဲ့ငွေရအကြောင်းဖြစ်ပါတယ်အချိန်က1940ခုနှစ်နိုဝင်ဘာလ23ရက်1302ခုနှစ်တစောင်းမုန်းလပြည့်ဗုဒ္ဓဖူးနေ့ပဲဖြစ်ပါတယ်။အဲ့ဒီနေ့နောက်ပိုင်းနေမောင်နဲ့ဥပန်ကောင်တို့နှစ်ယောက်ကရုလေတစင်ကိုငှားရပြီးတော့ဒုဋ္ဌဝရီမြေအရှိပခံကိုကူးခဲ့ကြတယ်။တစ်ဖက်ကန်းကိုရောက်တဲ့အခါကရုလေကိုပြန်ထွက်လိုက်တယ်။နေမောင်ကတော့သူ့နဲ့အတူဥပန်ကောင်မှပါလာတာကြောင့်များစွာအားရှိသွားတယ်။နှစ်ယောက်သာစကားတပြေပြောနဲ့ရှောက်လာကြရအောင်မနော်ရမရောက်တော့ခဏဝင်လာကြတယ်။အဲ့ဒီရွာကနေလုံနေတဲ့ခါမှာတော့စိတ်မန်းကုန်းရွာကိုရောက်သွားတယ်။သူတို့ရောက်သွားတော့အဲ့ဒီရွာကလူတချို့ကမိမောင်းကိုမှတ်မိကြတယ်။စိတ်မန်းကုန်းရွာမှာသူနဲ့မြင်းလေးပေါ်ဘိုးရွှေရဲ့ဆွေမျိုးသားချင်းနဲ့ရှိကြတယ်။သူတို့ကဘိုးရွှေနဲ့တစ်ခေါက်လာဖို့တဲ့မိမောင်းကိုမှတ်မိနေကြခြင်းဖြစ်တယ်။ဖယ်သွားကြမှာလဲ။တွေ့ဘူးတဲ့လူတယောက်ကမေးတော့မဟာဘောရီဖျားဘက်ကိုသွားမလို့ပါအချိန်မှမရှိတော့တာဒီရွာမှာညအိပ်ပြီးတော့မနဲ့ဆော့ဆော့မှထားသွားကြပါလားရပါတယ်ဗျဖះမှတင်ညဒိတ်ထံဝင်เสียရှိလို့ဖြည်းဖြည်းပဲလျှောက်သွားပါတော့မယ်အဲ့လိုပြောပြီးတော့ရွာကနေထွက်ခဲ့ကြတယ်အချိန်ကညနေပိုင်းအချိန်ကိုရောက်နေပြီနှစ်ယောက်သာဝါခမကိုစီဆောင်းပြီးတော့လွယ်တလုံးစီကိုစီလွယ်ပြီးပေကင်းပြောင်းကင်းနေ
စိုက်ပျိုးတဲ့လေခွက်တွေကိုဖြတ်ကျော်ရင်းနဲ့ရှောက်လာကြတယ်သူတို့စိန်ပန်းကုန်းရွာကထွက်သွားပြီးမရှိမနှောင်းမှပဲအဲ့ရွာကလူနေအောင်ထွက်ပြေးလိုက်လာကြတယ်တန်းရွှေနဲ့မောင်ထွန်းဆိုတဲ့နှစ်ယောက်ဖြစ်တယ်သူတို့ကဘိုးရွှေနဲ့ဆွေမျိုးသားချင်းတွေ့ဆက်ကြသူတွေဖြစ်တယ်အဲ့နှစ်ယောက်ကကမောင်ဝိုင်းနဲ့ဆောင်းထားပြီးပစိုးကိုစီချုပ်ပြီးတော့မိမောင်တို့နောက်ကနေနောက်ရောက်ခံပြီးလိုက်လာခြင်းအကြောင်းရှိတယ်တနေ့ကတော့ကအင်းဝါကိုဈေးသွားဝယ်တော့ဘိုးရွှေနဲ့တွေ့ခဲ့ရတယ်ဘိုးရွှေကမိမောင်အကြောင်းကိုပြောပြပြီးတော့ဒီတစ်ခါသူရွာဘက်ကိုရောက်လာရင်ဘယ်နေရာသွားတယ်ဘာတွေလုပ်တယ်ဆိုတာလက်ကြည့်ထားပေးကြလို့မှာပြီးတော့အချင်းနေကောင်းရင်မင်းတို့ကတော့စင်ရတဲ့ကနေလုံမြောက်နိုင်တယ်အဲ့လိုမှားတာကြောင့်အခုလိုနောက်ကနေမရောက်မနဲ့လိုက်ပြီးတော့ချောင်းပြောင်းကြခြင်းဖြစ်တယ်ဘိုးရွှေကလည်းအကြောင်းတစ်ခုရှိတာကြောင့်အခုလိုတစ်ခုတည်းကမှားလိုက်ခြင်းဖြစ်တယ်ရှေ့ကသွားနေကြတဲ့မိမောင်နဲ့ဥပန်ကောင်တို့ကစကားတပြောပြောနဲ့သွားနေခြင်းဖြစ်တာကြောင့်နောက်ကလိုက်ချောင်းတာကိုမသိကြဘူးမဟာဘောဓိဇေနရောက်တော့ကိုင်းတော်တခုတွင်ဝင်သွားတာကိုလှမ်းမြင်ရတာကြောင့်တန်းရွှေနဲ့မောင်ထွန်းတို့ကခက်တုတ်တုတ်လိုက်လာကြတယ်သူတို့နှစ်ယောက်ကိုင်းတော်တွင်ကိုရောက်တဲ့အခါမှာတော့ရှေ့ကနေဝင်သွားတဲ့မိမောင်တို့နှစ်ယောက်ကိုတွေ့ရတာကိုဘယ်ရောက်သွားတာလဲဖះဘက်ကိုသွားတာပဲဖြစ်မှာသူတို့ဒီညမဟာဘောဓိဖះမှာဒိဋ္ဌံဝင်မယ်လို့ပြောသွားတယ်။ဒါနဲ့နေပါအောင်ကွာ။ဘိုးရွှေကဖားကြောင့်ငါတို့ကိုလက်ကြည့်ခိုင်းတာလေ။ဘိုးရွှေနဲ့ခင်တဲ့နေမောင်ကကညာစင်တိုက်ကဥ္စာဆောင်မတယောက်နဲ့ချစ်ကြိုက်နေတယ်။နေမောင်အတွက်မြင်းလဲဝယ်ဖို့အတွက်ရွှေတွေပေးဖို့တယ်ကွာ။ဟင်ဟုတ်လား။အခုဘိုးရွှေကတိုက်ဆရာ၃ယောက်နဲ့တွေ့ပြီးတော့ဒီအကြောင်းကိုပြောပြလိုက်တော့သူ့ကိုချမ်းသာအောင်လုပ်ပေးမယ်လို့ပြောထားတယ်တဲ့။ဒါကြောင့်ဒီတစ်ခါနေမောင်ဒီဘက်ကိုကူလာရင်ဖယ်သွားတယ်ဖယ်လာတယ်ဆိုတာတစည်းတဆောင်ကြည့်ထားဖို့မှားထားတာဒါကြောင့်မို့ကွာအောင်မြင်သွားရင်တော့ငါတို့နှစ်ယောက်ဟန်ကြပြီဒါပေါ့ကွာနှစ်ယောက်သာစကားတပြောပြောနဲ့ကိုင်းတော်တွင်ကိုဝင်ခဲ့ကြတယ်သူတို့နှစ်ယောက်မိမောင်တို့နှစ်ယောက်ကိုမတွေ့ရတာကြောင့်ခြေလှမ်းတွတ်တွတ်နဲ့လိုက်ရှာရင်ကနေကိုင်းတော်လေကိုရောက်သွားကြတယ်အဲ့ခါမှာတော့တဏျာကနေတဝီဝီနဲ့ပြန်တက်လာတဲ့အတန်ကိုကြားရတယ်ဟေးဝီဝီနဲ့အတန်တွေကြားနေရတယ်ဘာတန်တွေလဲပြားတွေပြန်လာတဲ့အတံမျိုးပဲကွာသူတို့ဖြတ်သွားတော့ကကိုင်းတော်ထဲမှာရှိတဲ့ဖျားအောင်ကိုထိမိသွားပုံရတယ်အဲ့လိုပြောနေတော့ကြီးမားတဲ့ပတံပြားကောင်ကြီးတွေကသူတို့နှစ်ဦးရဲ့ခေါင်းပေါ်ကိုယောက်လာတယ်အနက်ရောင်ဝါရောင်ကြားထားတဲ့ပြားကောင်ကြီးတွေကအတာမမဟုတ်ဘဲနဲ့အကောင်ရွယ်စားကြီးမားတယ်အစိတ်ပြင်းလာတာကြောင့်ကျွဲနှွားတွေအတုံခံရရင်တော့မှဘုံဘုံလဲကျနိုင်တယ်ပထမတော့သူတို့စီကိုလာတယ်လို့မထင်ပဲအဝေးကိုပြန်သွားမယ်လို့ထင်တယ်ဒါပေမဲ့လည်းထင်တယ်လို့မဟုတ်ဘူးတကောင်စနှစ်ကောင်စရောက်လာရကလည်းတဖြည်းဖြည်းနဲ့များလာပြီးတော့ပြားအုပ်ကြီးဖြစ်ပြီးသူတို့ခေါင်းပေါ်မှာပြန်ဝင်နေတယ်ဒါကြောင့်တန်းရွှေနဲ့မောင်ထွန်းတို့လည်းခမောက်ကြီးတွေစောင့်ထားရင်းနဲ့ပဲငြိမ်သက်နေကြရတယ်မကြခင်မှာပြားအုပ်ကြီးကသူတို့ရှိရာကိုပြန်ဆင်းလာပြီးတုတ်တယ်အော်မလေးပြကဲကြပါဦးနှစ်ယောက်သာနေရာမှာဆက်မနေဝင်ကြတော့ပဲထွက်ပြေးကြရတယ်ပြားအုပ်ကြီးကတဲကြီးမကြီးလိုက်တုတ်ရာပြင်းနဲ့မျက်စိလဲပြီးတော့ကိုင်းတော်တဲကနေမထွက်နိုင်ကြပဲရှိတယ်။နောက်ဆုံးမှာတော့နှစ်ယောက်စလုံးဆက်မပြေးနိုင်တော့ပဲနဲ့ကိုင်းတော်တဲမှာလဲကျသွားတယ်။အဲ့ဒီအချိန်ကိုတော့ကိုင်းတော်တဲကအပြင်ရောက်သွားရမကပဲနဲ့တတော်ဝေးဝေးကိုရောက်သွားကြတဲ့ဥပန်ကောင်းတဲ့နေမောင်တို့ကမတိကြတော့ပဲရှေ့ကိုဆက်လျှောက်သွားတယ်။နေဝင်ရင်ရောက်တော့မဟာဘောဓိဖះရှိရာကိုရောက်သွားတယ်။ခိုးပရောက်ဖို့အတွက်အတော်လိုသေးတာ။မဝေးတော့ဘူးဆရာကြီး။ခိုးဘက်မှာလှမ်းမြင်ရတဲ့တော့အုပ်ဆုံးရောက်ပြီနေမောင်ကစီးစာချိန်မှာမြူကုန်းငွေကလေးတွေရေးသားနေတဲ့တော်တန်တစ်ခုကိုလက်ညှိုးထုတ်ပြတယ်မင်းသွားမယ့်နေရာကကမ်းနဲ့နီးလာပလင်မော်ဝဲနဲ့နီးပါလေဥပန်ကောင်ကခေါင်းတစ်ချက်ညှိလိုက်တယ်တိတ်ဝေးတာတော့မဟုတ်တာသွားရင်အလွန်ဆုံးတနာကြီးဆိုရင်ရောက်ပြီဒီမှာခဏနားကြမယ်နားရင်နဲ့မင်းပညာဘလောက်ခီးရောက်နေပြီဆိုတာလေစံတက်ကြည့်ကြမယ်ဖះကုံနဲ့မနီးမွေးနေရရောက်တော့ဥပန်ကောင်ကပြောပြောဆိုဆိုနဲ့တက်နေရမှာဝန်ထိုင်ရမိမောင်ကစိတ်ထဲမှာလှုပ်ရှားသွားတယ်ဘလို့စမ်းပါလဲဆရာကြီးမင်းတက်တက်လို့စားပြီးတော့ဥပုပ်ဆောင်တာခုနှစ်ရက်ပြည့်ပြီမဟုတ်လားငါတင်ပေးတဲ့ကာရာမန်တန်တွေလည်းအလွတ်ရနေပြီမဟုတ်လားဟုတ်ကဲ့ရပါပြီဒီလိုဆိုကိုတက်ထားတဲ့ပညာတွေတကယ်နေရာကြမှာကြလက်တွေစမ်းကြည့်မကောင်းဘူးလားအခုရောက်နေတဲ့နေရာကအင်းဝခေတ်ကထင်ရှားခဲ့တဲ့တတိကြီးဘောကပလာတီးခဲ့တဲ့မဟာဘောဓိစေတီပဲဒီနေရာနဲ့မင်းမွေးမှာဘောကပလာတတ်ရှိတယ်ကဲစမ်းကြည့်ရအောင်
ဖြစ်ဖြစ်ပါမလားဆရာကြီးတော့ကြစိတ်မပူပါနဲ့ကွာငါဘေးမှာငါတယောက်လုံးရှိတယ်စိတ်အေးအေးသာလုပ်ပါအဲ့လိုပြောတာကြောင့်စတင်ရန်ကြိုးစားတယ်အမောင်ကြီးတွေတန်းလာပြီဖြစ်ပေမဲ့အရှိတ်ကလာရောက်ထပ်ပေါ်သာပြုတ်လာပြီဖြစ်တာကြောင့်အလင်းရောင်နေငယ်ရလာပြီမိမောင်လည်းထရေထူးထူးစဉ်းစားမနေတော့ဘဲနဲ့လွယ်ထဲမှာပါလာတဲ့ပိတ်စားတစားကိုထုတ်ယူပြီးတော့ခင်းလိုက်တယ်အဲ့ဒီပေါ်မှာထားပြီးတော့ဖျားခရော့တယ်ပြီးရခါမှာတော့အားလုံးကိုရည်စိုးပြီးတော့မြေတားဖို့အမြဝေတယ်အဲ့ချင်းနဲ့ဒီတော့ဘာမှမထူးကြရဘူးခဏကြာတော့စိတ်ထဲကနေမိမိကတိုက်ဆောင်နေကိုရံပြူရံလာသူမဟုတ်တိုက်ထဲမှာရှိတဲ့ဥစ္စာပစ္စည်းတွေကိုလည်းယူဆောင်လို့စိတ်မရှိပါကြောင်းဒါကြောင့်ဘောကပလတိုက်ကိုတွေ့တော့မြင်လို့ပါတယ်လို့တစ္ဆာတိုက်ထံပြုတ်ပြီးတော့ဂါရဏပုတ်ကိုစတင်ရွတ်ဆိုတယ်အဲ့ဒီဂါရဏပုတ်ကတပုတ်ကတိုက်ဆောင်နေတဲ့မိတ်ဆွေဖွဲ့ရမှာအတုံပြူတဲ့ဂါရဖြစ်ပြီးတော့ကြံတဘုတ်ကတော့တိုက်တွေကိုမြင်တွေ့ခွင့်ရတဲ့ဂါရတဘုတ်ပဲဖြစ်တယ်အတန်ကြာတော့မဟာဘောဓိဖရာဝန်ကျင်တဝိုက်ကမိခွန်းငွေလေးတွေတဆင်ဆင်ထွက်လာတယ်နောက်တော့တဖြည်းဖြည်းနဲ့များလာတယ်မိမောင်ကလည်းဂါရမန္တန်တွေကိုရွတ်နေရကနေချက်ပြီးချင်းတွေကိုကြည့်တယ်ဒီချင်းတွေမှာသူ့ဘဝအတွက်ပထမဦးဆုံးဆောင်ရွက်ရတဲ့ကိစ္စဖြစ်တာကြောင့်စိတ်ထဲမှာလှုပ်ရှားနေတယ်ပြီးတော့ကြောက်ရွံ့နေတယ်လို့ခံစားနေရတယ်ခဏကြာတော့မနီမွေတော်ထဲမှာရှိတဲ့ထွက်လာတဲ့တံကိုကြားရတယ်။မြေကြီးကတသိသိတုံလာပြီးတော့လေးလံတဲ့ရာဝတ္ထုနဲ့ဖိကျိတ်လာတဲ့တံမျိုးကိုကြားရတယ်။ဒါကြောင့်လှည့်ကြည့်လိုက်တဲ့အခါမှာတော့ကြီးမားတဲ့ဝင်ကြီးတစ်ကောင်သူ့ရှိရာကိုဥတီလာတာကိုတွေ့ရတယ်။ဆက်ဆရာကြီးဟုတ်မှာမွေကြီးထွက်လာပြီ။မိမောင်ကကြောက်လန့်နေတလောက်ဥပ္ပံကောင်ကတော့အေးအေးဆေးဆေးမူရနဲ့ပဲကုံဝါနေတယ်။မင်းကသူ့နဲ့တွေ့ချင်လို့ဂါရမန္တန်ရွတ်လိုက်တော့ထွက်လာတာပေါ့ကွာသူလည်းတိုက်ဆောင်မယ်လေဟာကျွန်တော်ကတိုက်ဆောင်မွေနဲ့တွေ့ချင်တာမဟုတ်ဘူးလေဗျာလူတိုက်ဆောင်နဲ့တွေ့ချင်တာဒါဆိုလေတစ္ဆာပြုတ်လိုက်ပေါ့ကွာအဲ့လိုပြောတာကြောင့်မျက်စိမဲ့ပြီးတစ္ဆာပြုတ်ရတယ်သူပြုတ်တဲ့တစ္ဆာကတော့တခြားမဟုတ်ဘူးတိုက်ဆောင်တွေကိုရံပြုတ်ရံလာခြင်းမဟုတ်ဘဲနဲ့မွေစေဖွဲ့ရံလာခြင်းဖြစ်ကြောင်းတစ္ဆာပြုတ်ခြင်းပဲမျက်စိမိတ်ထားပြီးတော့တစ္ဆာပြုတ်နေတော့မှပဲမွေကြီးလာနေတဲ့တန်ကိုကြားနေရတယ်အတန်ကြာတော့မှမွေတန်ကြီးပျောက်သွားပြီးတော့အမျိုးသမီးတယောက်ရဲ့တန်ထွက်ပေါ်လာတယ်။ဒီတော့မှပဲမျက်စိဖွင့်ကြည့်လိုက်ရသူ့နဲ့မနီမွေးမှာရက်နေတဲ့အမျိုးသမီးကိုတွေ့ရတယ်။ရင်မောအင်ကြီးဗလာထမင်ကိုဝတ်ဆင်ထားပြီးတော့ရှည်လျားတဲ့စပင်ကိုတပတ်ရှုံထုံပြီးကြောဘက်မှာချထားတယ်။မျက်နှာမူရကတည်တည်ငြိမ်ငြိမ်နဲ့ကြက်တည်ရှိတဲ့အလှပရှင်တူဖြစ်တယ်။ကျမနာမည်ကခင်ဆောင်းမှုဖြစ်ပါတယ်။တထေကြီးဘောကဗလာရဲ့သမီးဖြစ်ပါတယ်။အဲ့စကားကြတော့မိမောင်တယောက်ဝမ်းသာသွားတယ်မိမိပထမဦးဆုံးဆောင်ရွက်ရတဲ့ကိစ္စတစ်ခုအောင်မြင်ပြီးဖြစ်တာကြောင့်စိတ်ထဲကလည်းကြည်နက်သွားတယ်သူကအင်းဝါကိုရောက်နေတာကြားပြီးဖြစ်တာကြောင့်လည်းခင်ဆောမှုတို့ရဲ့ခြေကွဲဖွယ်ဇလံကိုသိရှိပြီးဖြစ်တယ်ကျမတို့နဲ့မိတ်ဆွေဖွယ်ရအောင်ရောက်လာတဲ့အတွက်ဝမ်းသာပါတယ်ဘာများကူညီလိုပါသလဲကြည်ဝင်ရရင်တော့ဘောဂဗလာယတနာတကြီးကိုကြည်ချင်ပါတယ်အပန်းမကြည့်ပါဘူးရှင်ကြည့်လို့ရပါတယ်ကျမလက်ညွှန်ပြရကိုသာကြည့်ပါတော့အဲ့လိုဖះနဲ့မနီမွေးမှာရှိတဲ့တောင်ပို့တနေရာကိုလက်ညှိုးထိုးပြတယ်ပထမတော့တောင်ကုန်းတောင်ပို့သာမြင်ရပြီမဲ့နောက်မှာတော့မြေကြီးတွေတဖြည်းဖြည်းကွက်ထွက်သွားပြီးနောက်အတွင်းကရေတနာတက်ကြီးပေါ်လာတယ်အဲ့လိုပေါ်လာတဲ့အခါမီးရောင်တထင်းနေနဲ့အတွင်းမှာရှိတဲ့အရာအလုံးကိုထုတ်ချင်းပေါက်မြင်တွေ့ရတယ်ရေတနာတက်တာတွေပြင်ရွှေတုံးတွေကိုအုတ်ချက်တွေတို့အထက်လိုက်ထပ်ပုံထားတာကိုတွေ့ရတယ်တိုက်တွဲမှာတော့ဗရံများရောင်တွေတောက်ပနေတဲ့ရုပ်ပွားတော်တစုရှိမှဖျားဝိပြုတ်နေတဲ့တထေးကြီးဘောကဗလာကိုပါမြင်တွေ့ခွင့်ရတယ်မောင်ကြီးဆန္ဒရှိရင်တိုက်တွင်းကိုဝင်ကြည့်လို့ရပါတယ်ခင်ဆောင်မှုကဖိတ်ခေါ်တယ်ကျွန်တော်တို့ရှေ့ကိုခီးဆက်ဆရာရှိတယ်လို့မဝင်တော့ဘူးဗျာအခုလို့ဖိတ်ခေါ်တဲ့အတွက်ကျေးဇူးတင်ပါတယ်မောင်ကြီးကိုမြင်ကလေးကစိတ်သဘောထားဖြူစင်နေဆိုတာရောတိုက်နှန်းရှင်တွေနဲ့အဆက်အသွယ်ရှိတဲ့သူမှန်သိပါတယ်ဒါကြောင့်ဖိတ်ခေါ်တာဟုတ်ကဲ့နောက်မှလာခဲ့ပါမယ်အခုလိုပြတ်တာပြတဲ့အတွက်ကျေးဇူးတင်ပါတယ်အဲ့လိုထိုက်ပြောလိုက်ရခင်စောမှုကချိုးတာတဲ့အပြုတ်နဲ့ကောင်းချင်းပြပြီးတော့နောက်ချောင်းကိုပြန်သွားတယ်သူမပြောက်သွားတာနဲ့ရွှေရောင်တဝင်းဝင်းမီးရောင်တထိုင်နေဖြစ်ပေါ်နေတဲ့ယတနာတိုက်ကြီးလည်းပြန်ပြောက်ပြီးတော့ပတ်ဝန်းကျင်တစ်ခုလုံးမူလအခြေအနေကိုပြန်ရောက်သွားတယ်အဲ့ခါမှာတော့ဥပန်ကောင်ကကြည်နေတဲ့မူရနဲ့ပြောတယ်မင်းအတွက်ပထမအဦးဆုံးရတဲ့ဆောင်းမွေးပွဲတော့အောင်မြင်သွားပြီဒီညမှာပဲကညာစင်တိုက်ထဲကိုဝင်ဝင်ရအောင်လို့ထပ်ပြီးတော့စူးစမ်းရမယ်
အလှပြောတာကြောင့်ပစ္စည်းတွေကိုတိမ်ပြီးတော့နေရာကနေထွက်လာကြတယ်။ကောင်းကင်ဘုံမှာတော့တစားမုံလာပြင်းနေရဲ့လမ်းရောင်ကဝင်းထိန်နေတာကြောင့်လမ်းခီးမှာနေအခါလိုပဲလင်းရောင်ရပြီးတော့ခက်ခဲမရှိဘဲနဲ့ခီးဆက်နိုင်ကြတယ်။အချိန်ကညအုပ်ပိုင်းချိန်ကိုကျွန်တော်လာခဲ့ပြီဖြစ်တယ်။ဒါပေမဲ့လာပြင်းကျရဲ့လမ်းရောင်ကပတ်ဝန်းကျင်တစ်ခုလုံးကိုလင်းထိန်နေတာကြောင့်နေအခါလိုမြင်နေရတယ်။ဒါကြောင့်ပဲနှစ်ယောက်သာစကားတပြောပြောနဲ့ခက်တက်တက်လေးလျှောက်လာကြတယ်။မိမောင်ကတော့သူစူးစမ်းလှုပ်ဆောင်ခဲ့တဲ့အရာတွေအောင်မြင်မှုရခဲ့တာကြောင့်စိတ်ထဲမှာတက်ကြွပြီးပျော်ရွှင်နေတယ်။မဟာဘောရီဖျားတည်ရှိတဲ့နေရာနဲ့မြရတော်မှရှိတဲ့နေရာကတိတ်မဝေးလာဘူး။နေ့ချင်းဆိုရင်တော့လှမ်းကြည့်မနေလောက်တဲ့အချိန်တွေ။ဒါကြောင့်ပဲခက်ပြပြသာစကားတပြောပြောနဲ့လျှောက်လာကြတယ်။မင်းအခုလိုလုပ်တော့အောင်မြင်သွားတော့စိတ်ထဲမှာဘလုံးနေလဲ။ပျော်တာပေါ့ဆရာကြီး။နောက်ပြီးတော့ကျွန်တော်ချစ်သူကိုကျွန်တော်ပညာနဲ့တွေ့ခွင့်ရအောင်လုပ်ရတော့မှာဆိုတော့ပို့ပြီးပြောတယ်။ဒါပေမဲ့ဖျားတရားယထနာသုံးပါနဲ့ဂုံတော်ရရဲ့ကျေးဇူးရဲ့တစ္ဆာမပြတ်မှုရောအရေးကြီးတယ်ကွာ။စိတ်ချပါဆရာကြီး။ကျွန်တော်စူးစမ်းပြီးတော့စောင့်ထိုင်ပါမယ်။အဲ့လိုပြောရင်လည်းလျှောက်လာကြရာမြရတော်ရရှိတဲ့နေရာကိုရောက်လာတယ်။ဒီနေရာမှာကုန်းကုန်းရှိတယ်လို့ကြားဘူးတယ်။မင်းသိလားနေမအောင်။တခါတုန်းကတော့ဘိုးရွှေပြောပြတာကိုကျွန်တော်မှတ်ထားတယ်။ဆရာကြီးကုန်းကုန်းဆိုတာကစိန်ပန်းကုန်းကလက်ကုန်းတောက်တာကုန်းညောင်ကျက်ကုန်းထမင်ကုန်းတပီကုန်းပလင်မော်ကုန်းမြရကုန်းတိုက်ကုန်းလို့ခေါ်တဲ့ကညာစင်ကုန်းတွေလည်းပါတယ်။ဒါဆိုဒီနေရာကမြရကုန်းပေါ့ဟုတ်လား။ဟုတ်တယ်ဆရာကြီးပလင်မော်ကုန်းကညာကင်ကုန်းနဲ့မြရကုန်းရှိတဲ့နေရာတွေကတစ်ဆက်တည်းရှိတယ်လို့ပြောဘူးတယ်။ဒါဆိုသူတို့ကဒီနေရာတစ်ပိုက်မှာပဲရှိကြမှာပေါ့။ဟုတ်ပါတယ်။ကညာစင်တိုက်ဆိုတာဘောကပလာတိုက်ပြီးရင်ဒီနေရာမှာတော့နာမည်အကြီးဆုံးပဲကွာဝင်ခွင့်ရရင်တော့ပိုကောင်းတာပေါ့ကွာရမယ်လို့တော့ထင်ပါတယ်ဒါပေမဲ့အရင်ကကျွန်တော်လာရင်သူတို့နဲ့တွေ့ရတယ်ထွက်လဲကြိုတယ်အခုမတွေ့ရတော့ထူးဆန်းနေတယ်လို့ပဲဘာများထူးဆန်းလို့လဲမောင်ရေဒီတစ်ခါလာရင်မင်းအစွမ်းစနဲ့သူတို့နဲ့တွေ့ရအောင်စူးစမ်းရမယ်လို့မင်းကိုတခါတည်းမှားလိုက်တယ်မဟုတ်လားဟုတ်ပါတယ်မှားလိုက်ပါတယ်ဒါဆိုရင်တော့သူတို့နဲ့တွေ့ချင်ရင်မင်းအစွမ်းနဲ့ရအောင်စူးစမ်းပြီးတော့ကွာအဲ့လိုပြောတာကြောင့်တင့်တော်တဲ့နေရာကိုရွေးချယ်ရနေရာထိုင်ခင်းပြင်ခြင်းစီးတုံးနံကာယံခြင်းအသင့်ပါလာတဲ့ဗုဒ္ဓရုပ်ဘွားတော်တစုကိုအပြင်တနေရာမှာတင်ပြီးတော့အမွှေးတိုင်ဖျောင်းနိုင်နေစိုက်ပြီးပူဇော်တယ်ဥပ္ပံကောင်းကတော့ဘာတခေါမှဝင်ရောက်ပြောဆိုခြင်းမပြုဘဲစီးဝိုင်းနဲ့ရောက်ကလေးကပရိစိတ်နေတာမိမောင်ကအားလုံးပြည့်စည်ပြီးတဲ့အခါမှာတော့ဖျားရှိကိုခြင်းတိလာဆောက်တည်ခြင်းနဲ့ပြုတော့ပြီးပတ်ဝန်းကျင်မှာရှိတဲ့မြင်းအပ်တဲ့ပုဂ္ဂိုလ်မမီးအပ်တဲ့ပုံကိုယ်တွေကိုမြင်တာပို့ခြင်းအမျှတမ်းပေးဝေခြင်းနဲ့ပြုလုပ်တယ်။သူကတပတ်လုံးတက်တက်လို့စားပြီးတော့ဥပုပ်တီလာဆောက်ထားခြင်းကြောင့်စိတ်အဆင်မှလည်းကြည်လင်းနေတယ်။အားလုံးပြီးတော့မှယရနာတုံးနဲ့မြင်တာတုတ်တော်ကိုရုပ်ဖက်ပူဆော်တယ်။ပီတာနဲ့တိုက်ဆောင်တွေနဲ့မိတ်ဆွေဖွဲ့တဲ့ခါတာနဲ့တိုက်တွေကိုမြင်တွေ့နေတဲ့ခါတာနှစ်ပုဂ္ဂိုလ်စတင်ရုပ်ဆော်တယ်။အတော်ကြာတဲ့အထိထူးခြားမှုတွေမတွေ့ရပေမဲ့မိမောင်စိတ်ထဲမှာမြန်နှင်းဖြူတို့နေရာတွေမှာဒီနေရာမှာဟုတ်ပါမလားလို့စိတ်ထဲမှာတန်တရားဝင်မိတယ်။အဲ့ဒါအချင်းကြလာတဲ့ခါမှာတော့ထူးခြားမှုတွေစတင်ကြရတယ်။ပတ်ဝန်းကျင်မှာရှိတဲ့တစ်တော်တစ်ချုံတွေတင်မှာထိုးထွက်လာတဲ့တန်တွေတစ်ဆက်ထဲမှာပဲအမောင်ရင်တင်းကနေထိုးထွက်လာတဲ့မဲမဲတန်တွေကိုတွေ့ရတယ်။တရေတပတ်ဘလူးကြက်မှင်စာစတဲ့ပရလောကသားတွေပဲ။ပရလောကရောက်နေသူတွေကလူလောကမှာရှိနေတဲ့လူကြီးတို့ထက်အစပေါင်းများစွာပုံမှန်များပြားကြတယ်။မြင်ွက်မရတာကြောင့်တော့မမြင်နိုင်ခင်ဖြစ်တယ်။အခွင့်အခါတိတ်နေကြအောင်အကြောင်းတိုက်ဆိုင်လာပါကမြင်တွေ့ခွင့်ရတဲ့အခါမှာတော့တနေရာထဲမှာပဲအဆုပ်လိုက်ပြုံလိုက်တွေ့ရတယ်။ဘလောက်တော်များတယ်လဲဆိုရင်တော့တနေရာနဲ့တနေရာသွားဖို့ခြေတန်းချလို့မရတော့အောင်များပြားလာတယ်။ဖျားချက်ထဲမှာနှမ်းတွေဖြန့်ထားသလိုရှိတယ်။အခုလေအမောင်လေးကနေထွက်လာတဲ့မိစ္ဆာကောင်တွေကမနေလာဘူး။ထမ်းမင်လို့မြန်မာတဲ့အရက်မောင်ရှိသူတွေမြေပေါ်မှာဘောလုံးလိုလိမ့်လာသူတွေတချို့ရဲ့ကိုခန္ဓာကပုတ်လုံးလောက်ကြည့်ပြီးတချို့ကျတော့လည်းတင်းငယ်လာတယ်။နှရဖပအမွှေးဆုပ်ဖွားနေရှိတဲ့တပတ်ကြီးတွေနဲ့အဆွဲပြပြဘလူးတွေကရှေ့ကနေဦးဆောင်ပြီးတော့ထွက်လာကြခြင်းဖြစ်တယ်။ပရလောကသားတွေကတင့်တယ်မှုမရှိကြဘူး။ရုပ်ဆင်းအိမ်ကမတင့်တယ်ကြတာကြောင့်မြင်ယုံနဲ့ယုံရှာပွဲကြောက်ရွံ့ပွဲကောင်းတယ်။မိမောင်သူတို့ကမင်းရဲ့တီလာခိုင်မခိုင်မမမကိုလာပြီးတော့စမ်းတက်ကြတာဘာမှကြောက်စရာမလိုဘူး
ဘာမှလည်းအရေးဆိုင်မနေနဲ့မျက်စိမှိတ်ပြီးတော့ကိုလိုရမယ့်လက်ကိုမှန်မှန်သာဆက်လုပ်ကွာဥပန်ကောင်ကခတ်တိုးတိုးလေးတရိပ်ပြေးတယ်မိမောင်တယောက်ပထမတော့အတန်တွေကြားတာကြောင့်တစ်ချက်ကြည့်လိုက်တယ်အဲ့လိုကြည့်လိုက်တဲ့အချိန်မှာပဲမကောင်းဆိုးရွားတွေကသူ့တားထားတဲ့စီစံတွေကိုရောက်လာတယ်ကြောက်စရာကောင်းတဲ့ပုံမှန်တရံတွေကိုအနီးကပ်တွေ့ရတာကြောင့်စိတ်ထဲမှာတမျိုးဖြစ်သွားတယ်နောက်တော့စိတ်ကိုထိမ်းပြီးတော့ရုပ်စုံတဲ့ကာရာနှစ်ပုဒ်ကိုရက်ပြီးမကောင်းဆိုးရွားတွေထွက်ပြေးစေတဲ့ယတနာတုံနဲ့မြေတားတုံပြင်တန်ဖို့တွေကာရာတွေကိုပါရုပ်ဆုပ်လိုက်တယ်အတန်ကြောင်ရုပ်တော့မှအတန်တွေပျောက်သွားတာဒါကြောင့်မဲမက်ဆီဖွင့်ကြည့်လိုက်ရာစီးနှမဝင်းနေတဲ့မိစ္ဆာကောင်တွေမတွေ့ရဘူးဒါကြောင့်စိတ်ထဲမှာအတန်အသင့်ကိုအားရှိသွားတယ်အနောက်ရက်တွေကင်းတော့တာကြောင့်မူလရုပ်နေတဲ့ကာရာနှစ်ပုဒ်ကိုပြန်ရုပ်ရန်စိတ်ကူးနေတော့မှပဲနောက်ထပ်အနောက်ရက်တစ်ခုကပေါ်လာပြန်တယ်အဲ့ဒါကတော့အမောင်ရီထဲကဘလူးတကောင်ထွက်လာပြီးတော့သူတို့ရှိတဲ့နေရာဘက်ကိုလာနေကြခြင်းပဲအရက်မောင်းကမြင်ပြီးတော့ကိုလုံးကြီးကတုတ်ခန့်ကြီးมาတယ်တကိုလုံးလည်းအမွှေးရှိကြီးတွေဖုံးအောင်နေတယ်နေရနေတဲ့မျက်လုံးနှကောင်းတူတူဖြင့်ဗစက်တွင်းကအဆွဲနှချောင်းကပြူထွက်နေတာကြီးမားတဲ့တင်ပုတ်ကိုပခုံးမှာထမ်းပြီးတော့ခြေလှမ်းကြခြင်းနဲ့ခြောက်လာခြင်းဖြစ်တယ်ဒါကြောင့်မူလရွတ်ဆုံနေတဲ့တိုက်ဆောင်နေတဲ့မိဖွဲ့တဲ့ကာရာနှစ်ပုဒ်ကိုမရွတ်ဖြစ်တော့ပဲယတနာတုံမေတ္တာတုံနဲ့တန်ဖို့တွေကာရာတွေကိုဆက်လက်ရွတ်ဆိုတယ်။ဒါပေမဲ့လည်းခြေနှမ်းကြမ်းကြမ်းနဲ့နိမ့်လာတဲ့ခြေတန်ကိုအတိုင်းသာကြားနေရတယ်။အန်ကျိတ်တန်တောက်ခေါက်တန်တို့ပြင်ရှူရှူရှရနဲ့ဒေါသဖြစ်နေတဲ့တန်တွေကိုအတိုင်းသာကြားနေရတယ်။မိမောင်ကတော့ဖြစ်လူရဖြစ်ဆိုတဲ့စိတ်ကိုတွင်းပြီးရွတ်ဆိုနေတဲ့ပရိတ်တော်တွေကိုဆက်ရွတ်တယ်။ပထမလာနေတဲ့အနောက်ရှက်တွေကတော့ပရိတ်တော်တွေရွတ်ဆိုလိုက်တာနဲ့ချက်ချင်းထွက်ပြေးသွားတယ်။နောက်ထပ်လာတဲ့ဘလူးကတော့တော်တော်နဲ့ပြန်မသွားဘဲနဲ့စီးဝိုင်းဆန်တိုင်းမှာရက်ပြီးတော့တင်းမုံနဲ့လှမ်းထုတ်ရန်တကယ်ကဲပြင်းနေ။ဒီလိုနဲ့အချိန်နှင်းငယ်ကြာတဲ့အခါမှာတော့နေမောင်စိတ်ထဲမှာအတွေးတွေဝင်လာတယ်။ငါရွတ်ဆိုနေရတွေမမှန်လို့များအခုထိပြန်မသွားသေးတာလား။နောက်တော့ပရိတ်ရွတ်ခြင်းကိုရက်ပြီးရှေ့မှာရောက်နေတဲ့ဘလူးရှိရာကိုအာယုံပြုတ်ပြီးတော့မြစ်တာပို့လိုက်တယ်။ပြီးတော့မှတစ္ဆာဆုလိုက်တယ်။ငါသည်တိုက်ဆောင်တွေကိုတွေ့လို့ချင်းက၎င်းတို့ကိုအန္တရာယ်ပြုလို့ချင်းမဟုတ်ပါ။တိုက်ထဲမှာရှိတဲ့ရဲနာပစ္စည်းတွေကိုလည်းဘာတစ်ခုမှယူရန်စိတ်မကူပါ။အီမန်တော်တစ္ဆာတကားကြောင့်ယခုကြုံတွေ့နေရတော့အန္တရာယ်နှောက်ယှက်တွေသည်ကင်းစင်ပပပြပါစေတာ။အဲ့လိုတစ္ဆာပြုလိုက်တော့မှနားထဲမှာကြားနေရတဲ့တန်တွေချက်ချင်းပျောက်သွားတယ်။မျက်စိဖွင့်ကြည့်လိုက်တော့ဘာမှမတွေ့ရဘူး။အဲ့ခါမှပဲစိတ်သက်သာရရသွားတယ်။မရှိမနောက်မှပဲအမောင်ရဲ့တွင်းကနေထွက်လာတဲ့လူ၃ယောက်တို့ရဲ့ပုံမှန်တန်ထန်တွေကိုလှမ်းမြင်လိုက်ရတယ်။မနီမွေကနေရောက်လာတော့မှထွက်လာတဲ့၃ယောက်ကတခြားမဟုတ်ဘဲနဲ့မြာနှင်းဖြူတို့ညီမ၃ယောက်ဖြစ်ကြောင်းသိရတော့မှပဲစိတ်သက်သာရရသွားတယ်။မကြခင်မှပဲမြာနှင်းဖြူတို့၃ယောက်ကစီနီးကိုရောက်လာတယ်။မြာနှင်းဖြူကအနားကိုရောက်တဲ့အခါအပြုံးနဲ့နှုတ်ဆက်တယ်။သူမရဲ့မူရကကြီးနဲ့ဝမ်းတာနေတဲ့မူရပဲ။အကိုရောက်လာတာကျမဖြင့်တိတ်ပြီးဝမ်းတာတာပဲ။အဖိုးကတိုက်ထဲမှာစောင့်နေတယ်။အပြင်ကိုထွက်လာကြပါ။အဲ့လိုပြောပြီးမဲ့နေမောင်ကစိတ်မချနိုင်သေးပဲရှိတယ်။သူ့စိတ်ထဲမှာတခြားတိုက်ဆောင်တွေကမြန်းနှင်းဖြူလို့အယောင်ဆောင်ပြီးတော့လာရောက်နှောက်ရှက်တာလို့ထင်နေ။ဒါကြောင့်ဥပန်ကောင်ဘက်ကိုတစ်ချက်လှည့်ကြည့်တယ်။ဥပန်ကောင်ကမျက်စိမှိတ်ပြီးတော့တံပိုးတွေခါတာကိုရွတ်ဆိုတယ်။ကာရာဆုံးသွားပြီမဲ့မြန်းနှင်းဖြူတို့ကနေရာမှာရက်မြက်ရက်နေတော့ဥပန်ကောင်ကခေါင်းတစ်ချက်ညှင့်ပြပြီးတော့လွယ်အိတ်ကိုမြင်တယ်။တွားကြရအောင်။အဲ့ခါမှပဲနေမောင်ကချထားတဲ့ပစ္စည်းတွေကိုတင်းဆက်ပြီးတော့လက်ရုပ်ထဲကိုထည့်တယ်။ပြီးရင်နောက်မှာတော့ဥပန်ကောင်နဲ့စီးပြင်ကိုထွက်ခဲ့တယ်။မြန်းနှင်းဖြူတို့နေရာကဘယ်နာမှာလဲ။မြရာတော်တွေရဲ့ဟိုဘက်နားမှာနေရှိပါတယ်။ကျမတို့နောက်ကသာလိုက်ခဲ့ပါအဲ့လိုပြောပြီးခေါ်သွားတာကြောင့်နေမောင်တို့လည်းနောက်ကနေလိုက်သွားကြတယ်။ညရတော်တွေလုံတဲ့ခါမှာတော့ရခင်တစ်ခေါက်လိုပဲမိအောင်တွေနဲ့လင်းထိန်နေတဲ့ရွာတန်းကြီးကိုလှမ်းမြင်ရတယ်။ဒီတစ်ခါရောက်တဲ့ခါမှာတော့ရခင်တစ်ခေါက်ကလိုမတူတော့ဘူး။ရခင်တစ်ခေါက်လာတော့ကသူ့ကိုအင်ကြီးတအိမ်ခေါ်သွားပြီးတော့အခန့်ကျွေးမှုတာ။အခုတစ်ခေါက်ရောက်တော့ရွာထိပ်ဘက်မှာမိအောင်တွေလင်းနေတဲ့တပ်အင်ကြီးတလုံးကိုမြင်ရပြီးတော့အဲ့ဒီနေရာကိုခေါ်သွားတယ်။ဒါမြန်းနှင်းဖြူတို့နေတဲ့နေရာလားဟုတ်တယ်အရင်တစ်ခေါက်ရောက်ခဲ့တော့ကလည်းမတူပါလားအကိုအရင်တစ်ခေါက်ရောက်တော့ကပထမတစ်ခေါက်ဆိုတော့
ရွာတွေကအိမ်တိုင်းမှာပဲအဲ့ခံပြီးကြတာဒီတစ်ခေါက်ကြတော့အကူကတတ်မှတ်ထားတဲ့စီတွေကိုကြော်ပြီးရောက်လာတာဆိုတော့ကျမတို့နေတဲ့နေရာအမှန်ကိုခေါ်ပြတာဒီတော့မှပဲနေမောင်ရဲ့စိတ်ထဲမှာမြန်နင်းဖြူတို့ကသူထင်တာတည်းပင်ပို့ပြီးချမ်းသာလာပါလားလို့တွေးမိတယ်တိုက်ပွားရောက်တော့ရက်ဆောင်နေတဲ့ဥဒိပါကိုတွေ့ရတယ်ဥဒိပါရက်နေတဲ့တကဘာဝါနဲ့မနီမိုးရဲ့ဘေးမှာတော့တိတ်မုတ်ထန်နေတဲ့ဘလုံးနှကောင်ကိုတွေ့ရတယ်ဘလုံးနှကောင်ကငြိမ်သက်ပြီးရက်နေကြတာငြိမ်သက်လို့နာကြောင့်ကြောက်ရွံ့ကြည်လို့ထင်တော့နေရဲနေတဲ့မျက်လုံးတွေနဲ့ဆွေကြည့်လာတော့မှပဲလန့်သွားတယ်ဥဒိပါကသူတို့ကိုတိုက်ကြည့်တွင်းကိုခေါ်သွားပြီးတော့ဧကန်းဆောင်မှာပဲဧကန်းချင်းမှုရင်ပြင်းတယ်ကျွန်တော်တို့ဥပုပ်မထွက်သေးလို့အစားတောက်တွေမစားပြရစေနဲ့ဥပုပ်ထွက်တော့မှပဲစားတောက်ပြရစေစိတ်မပူပါနဲ့မောင်အခု12နာရီမှောင်ကြော်ခဲ့ပြီနောက်နေ့ကိုကူသွားပြီဒါကြောင့်ကျွေးမွေးဧကန်းနာကိုစိတ်ချလက်ချတာစားတောက်ပါအဲ့လိုပြောတော့မှပဲကျွေးမွေးဧကန်းနဲ့စားတောက်တွေကိုစားတောက်ကြတယ်မြန်နင်းဖြူမြန်သိန်းကျူမြန်ဝင်းသူတို့တုံယောက်ကပဲလူရည်သိမ်းမရှိအောင်ဆောင်ရွက်ပေးကြတယ်။စားတော့ပြီးတော့မှဥတီပါကမေးတယ်။အခုလို့တကူတကလာရောက်ကြတာဝမ်းသာလှပါတယ်။ဘလို့အကြောင်းမှရှိလို့လဲဆိုတာသိပြစေ။အဲ့ခါမှာတော့ဥပန်ကောင်ကတောက်လက်ဆက်လက်ဖက်ရည်ပကံကိုပြန်ချပြီးပြောပြတယ်။တခြားတော့မဟုတ်ပါဘူးဗျာ။မောင်နေမောင်နဲ့မြန်နင်းဖြူတို့နှစ်ယောက်ကလူငယ်ချင်းမြေတားတက်ဝင်နေကြတော့အဘအနေနဲ့ခွင့်ပြုပေးမယ်ဆိုရင်တော့သူတို့နှစ်ယောက်ကိုလက်ဆက်ပေးဖို့အတွက်လာရောက်ခွင့်တောင်းတာပါဒီတငယ်ကစိတ်သဘောထားဖြူစင်တဲ့လူငယ်တယောက်ဆိုတာကြုတ်သိတယ်ဒါကြောင့်သူတို့နှစ်ယောက်ရဲ့မိတ္တရွေကိုခွင့်ပြုပေးခဲ့တာအဲဒီစကားကြောင့်နေမောင်းစိတ်ထဲမှာဝမ်းသာသွားမိတယ်ဥဒိပါကဆက်ပြောတယ်ကျုပ်မီးမလေးတောင်ယောက်ကဒီလိုဘဝမျိုးနဲ့နေခဲ့ရတာနှစ်ပေါင်းတော်ကြာခဲ့ပြီဒါကြောင့်တယောက်တစ်လက်စီလူပြေမှာနေခွင့်ရပြီးတော့ကောင်းမှုကုသိုလ်တွေလုပ်ခွင့်ရမှကျုပ်တို့လည်းဒီဘဝတွေကနေကျုပ်လုပ်ခွင့်ရကြမှာမှန်ပါလေဗျဒါပေမဲ့သူတို့ကိုလူပြေကိုပို့ဖို့ယုံကြည်စိတ်ချရတဲ့လူမျိုးနဲ့တွေ့မှဖြစ်မှာဆိုတော့အတော်ကြောင်ရှာဖွေခဲ့ရတယ်ဒီတဲ့ငယ်ကတော့ကျုပ်ကိုယ်တိုင်ရှာခဲ့တာဆိုတော့ယုံကြည်စိတ်ချရတယ်မိမောင်ကသူ့အကြောင်းကိုပြောနေတာကြောင့်မျက်နှာမထတတ်တဲ့မူရနဲ့ခေါင်းငုံထားတယ်ဒီတော့မြင်းမကြီးမြန်နေဖြူကိုကျုပ်တို့တက်ကုသိုလ်ကောင်းမှုတွေပြုတ်ပေးဖို့အတွက်လူပြေကိုတောင်းခွင့်ပေးလိုက်ပါမယ်ဝတ္တရားရှိတဲ့အတိုင်းသာဆောင်ရွက်ပါတော့လို့ခွင့်ပေးလိုက်တယ်။အဲဒီစကားကြားတဲ့အခါမှာနေမောင်ရောမြန်နေဖြူပါဝမ်းသာသွားကြတယ်။အနားမှာရှိနေကြတဲ့မြသိန်းကျူမြဝင်းသူတို့ကကံကောင်းလာတဲ့အမဖြစ်သူမြနေဖြူတို့ဝမ်းသာသွားကြတယ်။ဒါပေမဲ့လည်းနှစ်ယောက်စလုံးမျက်ရည်တွေဝဲနေကြတယ်။အဲဒီနောက်မှာတော့ဥပန်ကောင်ကမြနေဖြူရဲ့ဥကောင်းတနေရာကနေအစီရင်ပြုတ်ထားတဲ့ငွေရတစ်ချောင်းကိုသွင်းပေးလိုက်တယ်။အဲဒီအကူတော့မနှုတ်မချင်းမဖယ်မချင်းမြန်နင်းဖြူမှာအတိတ်ဟောင်းကအကြောင်းတွေကိုသတိမရတော့ပဲလူသားတယောက်လိုနေသွားနိုင်တော့မဖြစ်တယ်။အာယုံတက်လာတဲ့အချိန်မှာတော့သူတို့နှစ်ဦးကိုဥဒီပါကိုယ်တိုင်လက်ထပ်ပေးလိုက်တယ်။သူတို့တို့ကကုသိုလ်ကောင်းမှုတွေပြုလုပ်ပေးရတဲ့သူတို့အတွက်ရင်းနှီးစားသောက်ရန်ရွှေငွေတချို့ကိုပါပေးလိုက်တယ်။ကျုပ်မင်းမလေးကိုဘေးမတိရန်မခအောင်သာစောင့်ရှောက်ပေးပါဗျာ။အဲနောက်မှာတော့မိမောင်နဲ့မြန်နင်းဖြူတို့နှစ်ယောက်ကရိုသေစွာခတော့ပြီးတိုက်ကြီးတွင်းကနေပြန်ထွက်ခဲ့ကြတယ်။မြတ်တင်ကျုံနဲ့မြဝင်းသူတို့နှစ်ယောက်ကတော့တိုက်ပွားဝဝရက်ပြီးတော့လက်ပြနှုတ်ဆက်ရင်ချန်ခဲ့တယ်။အာယုံတက်ချင်ရောက်လာပြီးဖြစ်ပေမဲ့အလင်းရောင်ကရောက်မလာသေးဘူး။သူတို့သုံးယောက်ကိုတော့ဘိုးဆန်တို့ကိုယ်တိုင်လှေတစင်းနဲ့တစ်ဖက်ကန်ကိုလိုက်ပို့ပေးတယ်။မကြခင်မှာပဲအာယုံအလင်းရောင်တွေရောက်လာတယ်။အဲ့အလင်းရောင်တွေမှာနေမောင်နဲ့မြနေဖြူတို့နှစ်ယောက်အတွက်ဘဝအလင်းရောင်တွေဆိုပါကမမပါဘူး။မြနေဖြူကတော့လေပေါ်ရောက်ကလေးကနေမောင်ရဲ့လက်ကိုတင်းတင်းဆုပ်ကင်ထားတယ်။ချစ်သူတို့တို့အလှတရားဆိုတာတွေ့လက်ခံမှချင်းပဲ။ကဘာပေါ်မှာရှိတဲ့အကောင်းမှုဆုံးအလှပဆုံးဆိုတဲ့အရာတွေကိုမမြင်မတွေ့နိုင်ဘူး။ထိတွေ့ကင်တွေလို့လည်းမရနိုင်ဘူး။ဒါပေမဲ့ချစ်သူတွေအတွက်တော့နှလုံးသားနဲ့ခံစားကြည့်လို့ရနိုင်တယ်။အခုတော့နေမောင်နဲ့မြန်နင်းဖြူတို့နှစ်ယောက်စလုံးစိတ်မှန်တဲ့အလှတရားကိုထိတွေ့ခွင့်ရကြပြီဖြစ်ပါတယ်။အဲ့ဒီဖြစ်ပျက်တွေဖြစ်ပြီးနောက်တနေ့မှာတော့စိန်ပန်းကုန်းရွာကိုလူလေးယောက်ရောက်လာကြတယ်။ဦးဆောင်ခေါ်လာသူကဘိုးရွှေဖြစ်ပြီးတော့နောက်ကနေပါလာသူ၃ယောက်တို့ကတော့ဆရာစာကရာညို့ထုံးနဲ့တမချန်တို့ပဲ။သူတို့ကနေမောင်းနဲ့ဥပန်ကောင်းတို့နောက်ကိုကြည်ရခံပြီးတော့လိုက်လာကြခြင်းဖြစ်တယ်။
အဲ့လိုလိုက်လာခြင်းကလည်းဘိုးရှိကတစ္ဆာပြက်ပြီးနေမောင်ရဲ့အကြောင်းတွေကိုပြောပြခဲ့တာကြောင့်တိုက်ဆရာကသူ့ကိုမလောက်အောင်ပြောပြီးတော့ခေါ်လာခဲ့ခြင်းဖြစ်တယ်။ဘိုးရှိကသူ့တယောက်တည်းသာမကဘဲနဲ့ရွာမှာရှိတဲ့သူ့ရဲ့ဆွေမျိုးသားချင်းတွေကိုပါအကြောင်းကြားထားတာကြောင့်နေမောင်နဲ့ဥပန်ကောင်တို့ရောက်တဲ့အခါတန်းရွှေနဲ့မောင်ထွန်းတို့နှစ်ယောက်ကနောက်ကနေလိုက်ရောက်ခံပြီးတော့လိုက်တော့ခြင်းဖြစ်တယ်။ဘိုးရှိရောက်လာတော့ရွာကန်တွေကတင်းပေးကြတယ်သူတို့ရောက်လာကြတယ်ကွာမဟာဘောရီဖျားဘက်ကိုသွားမယ်ဆိုပြီးထွက်သွားတာမင်းမာထားတဲ့အတိုင်းကွာတန်းရွှေနဲ့မောင်ထွန်းတို့တော့နောက်ကလိုက်သွားကြတာပဲမနေ့ကတည်းကသွားတာကွာအခုထိပြန်မလာကြသေးဘူးအဲ့လိုပြောတာကြောင့်လေးယောက်သားမဟာဘောရီဖျားရှိရဘက်ကိုဆက်လိုက်သွားတယ်လမ်းတင်နဲ့ရောက်တဲ့အခါမှာတော့ထူထပ်စွာပေါက်နေတဲ့ကိုင်းတော်ကြီးတတော်ကိုတွေ့ရတယ်ကိုင်းတော်ကအတော်ကိုချေဝန်းတာအဲ့ဒီကိုင်းတော်နေရောက်တော့ကိုင်းတော်တွေကနေအတန်တဲ့ချုပ်ကိုကြားရတယ်။ဘိုးရွှေကြီးငါတို့နှစ်ယောက်ဒီကိုင်းတော်ထဲမှာရှိတယ်။လာကြလာကြ။ဟောတန်းရှိလို့တန်းချရတယ်။အဲ့လိုပြောပြီးတော့ကိုင်းတော်ထဲကိုဝင်သွားကြတယ်။အတန်ချရကိုမှန်ပြီးဝင်သွားရအောင်။အဲ့ဒီနေရာရောက်တော့နောက်တဲ့နေရာကနေခေါ်တန်းချရပြန်တယ်။ငါတို့ဒီဘက်မှာဟိလာခဲ့ကြ။ဒါကြောင့်အတန်ချရစီကိုထတ်သွားပြန်တယ်။တက်နေရပြီတက်နေရ။တောင်းရင်းနဲ့ပဲအချင်းကတော့ကုန်းနေပြီနောက်ဆုံးမှာတော့ကိုင်းတော်ထဲမှာတန်းရွှေနဲ့မောင်ထွန်းတို့ရှိအောင်ရောက်သွားကြတယ်သူတို့ရောက်သွားတော့နှစ်ယောက်စလုံးအသက်မရှိတော့ဘူးတကူလုံးအနီကွက်အမဲကွက်ကြီးတွေနဲ့အဖုပိတ်နေထပြီးတိတ်ဆုံးနေကြပြီအဲ့ဒီအချိန်လေးကိုမြင်တော့ဘိုးရွှေတယောက်မျက်လုံးပြွတ်သွားတယ်စိတ်ထဲမှာလည်းကြောက်ရွံ့ထိတ်လန့်သွားတယ်ဆရာကြီးသူတို့နှစ်ယောက်စလုံးတင်နေကြပြီဘယ်လိုလုပ်မလဲသူတို့တခုခုမှလို့ဖြစ်မယ်ကွာငါတို့သွားကြရအောင်သွားတော့မဖြစ်ဘူးထင်နေတော့သူတို့နှစ်ယောက်တိတ်သွားတာကိုရွာကလူတွေကိုပြန်ပြီးတော့အကြောင်းကြားမှဖြစ်မယ်မင်းပြန်လို့မရဘူးငါတို့လုပ်ငန်းကဒီလိုနောက်ပြန်လှရင်စီးပောက်တာပဲဒီတော့ဆက်တာလိုက်ခဲ့ပြီးတော့အဲ့လိုပြောရအောင်ဘိုးရွှေတယောက်မတက်တာတော့ကြောင့်ကြောက်ကြောက်ရွံ့ရွံ့နဲ့ပဲလိုက်ခဲ့ရတယ်ဒါပေမဲ့ကိုင်းတော်တွေကနေမထွက်နိုင်သေးခင်ပါပဲသူတို့တို့အန်ဒီရကရောက်လာခဲ့ပြီထမ်းမင်လုံးမြကြီးတဲ့မွေးကြီးတကောင်ကကိုင်းတော်တွေကိုဝင်ရောက်လာတာမိုးကြီးကကိုင်းတော်တွေကိုစောင့်ဝင်ကလေးကသူတို့ရှိရာကိုပပင်းထောင်ပြီးကြည့်ရပပင်းကဖြားတစ်ချက်ခန့်ရှိတယ်အမင်းကကိုင်းတော်ဘော်ကိုချော်တက်နေပြီတရှိရှိနဲ့မိနေတဲ့နှာမုတ်တန်ကြီးကလည်းတော်တော်ဝဝေးကတောင်ကြားနေရတယ်ဆရာကြီးတရှိရှိနဲ့ဘာတန်ကြီးလည်းမသိဘူးလားအနောက်ချက်တွေဖြစ်လာတာမှနေပါကွာဘာမှမကြောက်နဲ့ဆရာတယောက်လုံးရှိတယ်အရေးကြုံလာရင်ဆရာရှိကနေကာကွယ်ပေးမယ်အားကိုးပါစေဆရာကြီးအဲ့လိုပြောနေတော့မှပဲတရှိရှိနဲ့အတန်ကြားနေရတဲ့တန်ကတဖြည်းနဲ့နေလာပြီအဲ့ဒီတန်ကိုကြားလာကြတော့တခြားတစ်ဖက်ကထွက်ရန်ပြင်တဲ့ခါမှာတော့အခွင့်မသာတော့ဘူးကြီးမားတဲ့တတုံကြီးတတုံကသူတို့သွားမယ့်လမ်းပေါ်မှာပိတ်နေတာဆရာကြီးဒီမှာတတုံကြီးလားမသိဘူးပိတ်နေတယ်အသေးချာကြီးတော့မှတတုံမဟုတ်ဘဲနဲ့မိုးကြီးတကောင်ရဲ့ကိုယ်လုံးဖြစ်နေတာကိုတွေ့ရတယ်တတုံကြီးမဟုတ်ဘူးကွာမိုးကြီးထင်တယ်ဒီလိုဆိုခုဘက်ကနေပြန်လဲကြမယ်အဲ့လိုပြောပြီးတော့နောက်ကျောင်းပြန်လဲတယ်နောက်တနေရာရောက်တော့မှပို့ဆိုးတယ်မွေကိုနဲ့တွေ့တာကြောင့်ထွက်ပြေးတော့မှပဲမွေဦးကောင်းရှိအောင်ရောက်သွားတယ်မွေဦးကောင်းကဘလောက်တောင်ကြီးတယ်လဲဆိုရင်မျက်လုံးကပဲလင်းဝင်လောက်ရှိတယ်မျက်လုံးနှလုံးကဟင်းသာပြားထားလို့နေရင်းနေပြီးတော့နှာခေါင်းထဲကခုံမှုတွေထွက်နေတာကိုင်းတော်တွေကထွက်လိုက်တာနဲ့မွေဦးကောင်းရှိတဲ့တဲ့ကိုရောက်သွားတယ်စီအိုတွေကနေခုံချရာမိဘုံတွေကိုကြားတော်တယ်ဖြစ်မျိုးပဲ။မွေကခြေဆုံးကရှိနေတဲ့ဆရာကိုအရင်လှမ်းကြိုက်တယ်။ဆရာစကားကအောင်းဟင်းရင်နဲ့ပါသွားတယ်။အဲ့ကမှာတော့ကြံ၃ယောက်ကလည်းဘေးလူရအောင်ပြေးကြတယ်။ဒါပေမဲ့မွေရဲ့ကိုလုံးကြီးကနေရာမလက်အောင်ရှိနေတာကြောင့်ပြေးမလို့ပဲရှိကြတယ်။နောက်ဆုံးမှာတော့မတက်တာတော့ကြောင့်မွေရဲ့ကိုလုံးဘော်ကိုကြော်ခွားပြီးပြေးကြရာတယောက်ကတော့အပေါ်ကနေခြေချော်ပြီးတော့အောက်ကိုရောက်သွားတာကြောင့်ကိုလုံးနဲ့ပြိခဏရပြီးတေဆုံးသွားတယ်။အဲ့လူကတော့တစ္ဆာမဲတဲ့ဘိုးရှိပဲ။ကြံတစ်ယောက်ကတော့ဘီအန်နေကနေလုံယောက်ကောင်စိန်ပန်းကုန်းရွာကိုပြန်ရောက်သွားကြတယ်။အဲ့နေရာရောက်မှအကျိုးချောင်းပြပြရာတရွာလုံးဓာလန်လန်းနဲ့တွေကင်ဆောင်ပြီးကိုင်းတော်ရှိရာကိုသွားကြတယ်။ကိုင်းတော်နဲ့မင်းမွေးရောက်မှတော့ကိုင်းတော်တွေကနေဦးကောင်းကြီးထောင်ကြီးနေတဲ့မွေဦးကောင်းကြီးကိုတွေ့တဲ့သူကတွေ့မရတယ်။နောက်တော့
ိုင်းတော်လေးကိုပြောင်းဝင်သွားတယ်။လူတွေကကိုင်းတော်လေးကိုဝင်ကြည့်တဲ့အခါမှာတော့အဲ့ဒီမွေးကြီးကိုအစနာတော့မတွေ့ရတော့ဘူး။စိတ်မကျေနပ်တာကြောင့်နေရာနှံ့ကိုဝိုင်းဝန်းရှောက်ဖွေပေးမယ်။မွေးကလုံးနဲ့ဖိကျိတ်ထားတာကြောင့်ကိုင်းမင်ကိုင်းတော်တွေချိန်မွနေတာကိုသာတွေ့ရပြီးတော့ကြီးမွားတဲ့မွေးကြီးကတော့ထူးဆန်းစွာပျောက်ကွယ်သွားခဲ့ပြီ။ကိုင်းတော်ထဲမှာတော့ဇာကရာဖိုးရွှေမောင်ထုံးနဲ့တန်းရွှေတို့လောင်းတွေကိုတွေ့ရပြီးရွာကိုမပြောင်းတော့ဘဲနဲ့ကိုင်းတော်ထဲမှာပဲမြေမြုပ်တချို့လိုက်ရတယ်။နောက်ပိုင်းမှာတော့ကိုင်းတော်အတွင်းကိုယုံလိုက်ရန်ဝင်သွားကြသူတွေတရေချတာကြောင့်ပြန်ပြေးရတယ်။မနော်ရမှာဥယျာဉ်ဟောင်းနေရာရှိတဲ့နေရာတစ်ဝိုက်မှာကောမဟာဘောဓိစရီဟောင်းနေရာတစ်ဝိုက်မှာကောပလင်မော်ဝဲရှိတဲ့ကညာစင်တိုက်ရှိတဲ့နေရာတစ်ဝိုက်မှာရောနေရာကျန်းလာတာကြောင့်နေသူနေသားဒေသခံတွေပြောများတဲ့နေရာဖြစ်ကြကြတယ်။အင်းဝါမှာရှိနေကြတဲ့နေမောင်နဲ့မြန်နေဖြူတို့ကတော့ရခင်ကလည်းပဲမြဲလဲမောင်းတော့ပဲနဲ့အယောင်းဝင်လုပ်ငန်းတွေလုပ်ရင်းနဲ့အေးချမ်းစွာရှိနေကြပြီ။သူတို့ရရှိတဲ့ငွေကြေးတွေကိုလည်းတချို့ကသာတုံးဆက်ပြီးတော့တချို့ကတော့အလှူတန်းပြုတ်လုပ်ပြီးဘဝဟောင်းကဆွေမျိုးတွေကိုအမြတမ်းပိတ်ဝေရင်းနဲ့ပျော်ရွှင်ချမ်းမြေ့စွာနေထိုင်နေကြပါလေ။ဒီမှာနေမယ်။ကျွန်တော်တင်ဆက်ပေးခဲ့တဲ့စာရေးတို့တွေ့ဆက်ကရဲ့ကညာစင်တိုက်ဆွေဇလန်လေးဒီမှာနေပြီးဆုံးပါပြီ။နားထောင်တဲ့မိတ်ဆွေများလည်းကိုစိတ်နှပြချမ်းမှချမ်းသာတော်မူကြပါစေခင်ဗျာ။